มาสมีกงามจุดที่นิจจาสาชาวไทยปาติพยาเสียอีอาการจะอาใจจะป่วยจะจางกูตีลูปาติมโนอาอาการจะอาใจจะป่วยจะคุยชาชาปาตลาลิซาสาพยาแต่ก็เสียสุราก็อภิญญาปนะเสียสุราก็อภิญญาปะที่แต่เสียชิบาชูราพักการนิพยมิสุยอาการจะชอบไปเอไตจะชอบไปอภิญญาชอบไปสิบาร์อาการจะชอบไปก็จะรู้ที่อาจารย์พิมิสุยจิยุชอบมิวดูพิมิยาเลยปนะจิตจะชอบไปอาการจะชอบไปดวาระชอบไปไปรู้ไว้ตรงตรงดูดูว่าไว้เราพาเลยสุดเลยสิจีน่าจีนักข่าวจีชาจีโกจีมโนจีวะนะอาการจะจะก็ชอบภาษีเลยอะไรจะก้าจารออาเซนอะแตนอันเนอญาตาที่ด้วยเสียงเนตีเสียงอายุจับปอดมายุจับปอดนะอาการจะก็ชอบภาษีเลยอะไรจะก็ชอบภาษีเลยที่นักคุ้นด้วยส่งลาลุเฉพาะลาเลยอ่ะเพื่อนจะก็ชอบภาษีบ้างแต่โลกาโลงูชงจีไลเมสุยแต่จะเสียเฉพาะเวทเกี่ยชีเลยวะนะเสียหายกูได้เลยทราบอยู่เดี๋ยวอาทุเดเฉยมาดีแต่ถ้าเสียเฉพาะชูรางประกันในจีไรเด็กขาจาโรแค่เด็กชาวป่าได้เด็กชาวป่าอพยพเด็กชาวป่าสุดที่แต่ถ้าเสียเฉพาะเว้ยจะเกี่ยสิ่งงาตัวยาวจามีมาปกติตัวล้วงไม่ชิวสุดเลยมีมีเนดีปกติตัวงาตัวยาวจามีมาสุดเลยอยู่ในอารมณ์ใส่ตรงสิ่งเลยแต่พอใส่เด็กมีเนจีบีราวะนะแต่ก็เนี่ยจ้าเราไม่มีตัวปกติแต่ตัวอะไรงานอะไรตัวนี้เช่นนี้นี่อะไรไม่มีสิ่งเดียวที่นี่เลยไม่มีที่งานอะไรตัวนี้อันนี้เนี่ยแต่ที่วันนี้เดียวลูกอัตราที่พอสามนี้เดียวลูกที่นี่จะไปไหมแต่ที่เสียเฉพาะชุดอันประกาศนี่พี่โยต้องไปป้ายจีไรท้าวแค่ได้เช่าภาพเฉยยังสิ่งที่น่าจีนเขาที่ชาจีกูจีมโนจีอะไรถ้าง่ายังลุงอันน่ะงานอันเขาง่ายชาอากูง่ายสิมโหบุบเนาะแต่บอกเชื่อแต่บอกเชื่อแต่แต่เปรียบที่เทวีสาธนาแกตมุริยาจังเทพบุมูจ้าไม่ใช่การนี้อดีตศิลาวิชุบยาวนี่เลยแต่บอกเชื่อแต่บอกเชื่อแต่แต่เปรียบปกติตัวงาตุยาวจามีมาไม่ใช่เดลูใครมีนิจไม่ใช่เลยแต่บอกเชื่อแต่บอกเชื่อแต่แต่เปรียบสุดเลยมีเนี่ยแต่บอกว่าใส่เอาจริงจีไรเด็กขาจ้าโรที่แกนั่นเนี่ยเป็นแต่เด็กปกติตัวมีสิ่งตรงตัวอะไรบ้างนะอาดาเปียอะไรจะชอบไปเนี่ยปัตตาบิโอบิโอไม่สวยเนี่ยมีสิจีเนตุสุนายเดเซนนาจีเนตุสุนายเดอัตันอายุนักข่าวจีเนตุสุนายเนอันเนอายุชาจีเนตุสุนายเนยาตาอายุโกจีเนตุสุนายเดทิตุเสียอายุมโนจีเนตุสุนายเดทิโตเจนสีเสียตีเสียอายุธรรมอายุมโนที่อายุจะตุยมาเลยที่แค่นั้นจ้าโรโกฮาตาดาเมียนียาราประตูเปว่าเวจานียาราประตูอัตตาเมสุเรตพอมอยู่เนตินียาเรอายุถุยอปอมานั่นลงตัวมาหนีจาราแต่แค่นั้นจาโรตินียาเรอายุถุยอปอมาตินียาเรอายุถัดถุยมาปกุริตัดวารีมาริตุริเชนีนียาริแต่แค่นั้นจาโรเพื่อตินีเจนพามาเมชิวแต่แค่เอพยมกับอายุถัดเสมากุศิยูจาริอัตตาเอมิมิโตปกุริตัดวารีมาริตุริเชนีนียาริพามามาเปล่าบ่แต่บอกเช่นแต่บอกเช่นแต่แต่เป็นยินยาเรื่องเส้นอายุมาเก้าจีสูจีนุ่มมาเปล่าที่ยาวจารีไม่มาเรื่องมาเปล่าจานียาเรื่องอายุจะมาเก้าหน้าสุรารีมาเปล่าที่ประตูแต่เป็นว่าแต่สุรารีมาเปล่าบ่แต่อายุจะแต่แต่อันนี้ในตาลีจะเก็บสิบปีเนี่ยจะขาดเลยจ้าเองเสียลิลุเดียซาบิโออาดูเดชัยมาส่วนที่ลุมโยโฮเปลี่ยนปากการอปอดูรีไปว่าเรื่องนี้ในชีเดสิเทมาประตูเบวาชิมันดีบุลูเรสุเรตบอมยูกูเซกูเวอติกาเปลี่ยนทัดจารามยาเรบุเอริทักกูเปลี่ยนแปมาเลยกูเอชิเทนทาร์ตลุมยูประตูเบวาเรอันนี้เนตเก็บพิจิตรีรามชิบุสุเรตบอมยูเนเปลี่ยนอายุเอสเซมาเลยกูเอชิเทนทาร์ตลุปกุเรตตัวารีอันนี้เนพิจิตรีเจนลงว่าไม่ชิบุสุเรอันนี้เนอายุปอมมาบ้าอายุไม่เซนเจมูสอนนายาบ้าเลยอายุประมาณอายุไม่เซนเจมูไม่สนทาวุส่วนยิ่งที่ตีนี่อะไรอายุถือประมาณปกติแต่ตัวอะไรงานอะไรตัวนี้เป็นเช่นเป็นนี่อะไรอันนี้เนี่ยก้าวหน้าสุราอะไรอันนี้เนี่ยจะเกี่ยวสิ่งนี้เลยลูกอาจจะมาทำไม่ส่วนยิ่ง
အဲ့ဒါကိုအရှိယူထားတဲ့အာရုံတွေနောက်ကိုပဲမသိပဲအလိုလိုလိုက်မိနေတတ်တယ်။ဘာအစဲပါလိမ့်ဘာအတန်ပါလိမ့်အဲဘသူပါလိမ့်ဆိုတဲ့သဘောလိုမျိုးပေါ့နော်။ဘာပြောတာပါလိမ့်ဆိုတဲ့သဘောမျိုးသိနေရတဲ့အာရုံတွေနောက်ကိုမသိပဲနဲ့အလိုလိုလိုက်မိနေတတ်တယ်။အဲ့တော့သိနေရတဲ့အာရုံတွေမှာကကိုအရှိထင်ထားသလိုအမျိုးမျိုးသောပုံကိုယ်တွေတတ်တော်တွေကောင်းတာတွေဆိုတာတွေဘသူတွေပဲပါတယ်ပဲချင်းတွေပဲနေရာတွေအနေနဲ့ဘာမှရှိနေတာမဟုတ်ဘူး။သဘောဖြစ်သဘောပြတ်တတ်ပဲအာရုံတက်တတ်အနေနဲ့ဒါလေးတကယ်ဖြစ်ပြီးပြတ်နေတာပဲဆိုရင်အမြင်မျိုးနဲ့ကြည့်တတ်ရတယ်ပေါ့နော်အဲ့ဒီအမြင်မျိုးနဲ့ကြည့်တတ်ရတယ်အဲ့တော့အာယုန်တွေနဲ့ပတ်သက်ပြီးတော့အာယုန်တက်6ပါးနဲ့ပတ်သက်ပြီးတော့အယူမစင်ကြဲမှုတွေကိုစွန့်နာရတယ်ပေါ့နော်ဒီအခန်းတက်6ပါးနဲ့ပတ်သက်ပြီးလဲငါယုတ်ဆိုရဲအယူတွေကိုစွန့်နာရသလိုအခန်းတက်6ပါးနဲ့ပတ်သက်ပြီးတော့လဲအမျိုးသောအစင်းတန်နေရတာထိတွေ့စရာနဲ့သိစရာပါပဲညာပဲအာယုန်တွေအဖြစ်နဲ့အယူမစင်ကြဲမှုတွေကိုစွန့်လွတ်နာရတယ်အာယုန်တက်တတ်အနေနဲ့ဒါလေးတကယ်ဖြစ်ပြီးပြန်နေအမှန်ကိုအရှိတိုင်းသိပေးရတယ်ပေါ့ဒီနှစ်ခုတွေ့ဆုံလို့အခန်းတက်6ပါးနဲ့အတိုက်တက်6ပါးတွေ့ဆုံလို့ဖြစ်ပေါ်လာတဲ့အပွင့်တက်6ပါးကမြင်စိတ်ချစိတ်နားစိတ်စားစိတ်ထီစိတ်သီးစိတ်တွေးသောဉာဏ်စီစိတ်ပေါ့နော်မျက်စိကြည့်မှမိပြီးတော့မြင်စိတ်ပေါ်တယ်နားကြည့်မှမိပြီးတော့ကြားစိတ်ပေါ်တယ်နှာခေါင်းကြည့်မှမိပြီးနံစိတ်ပေါ်တယ်ခြားကြည့်မှမိပြီးစားစိတ်ပေါ်တယ်ကိုယ်ကြည့်မှမိပြီးထီစိတ်ပေါ်တယ်မနှောကြည့်မှမိပြီးတော့တွေးသောဉာဏ်စီစိတ်သီးစိတ်တွေပေါ်တယ်မနှောကြည့်မှမိပြီးတော့လောဘဒေါသမောဟအလိုဘအတ္တသာစိတ်တွေလည်းဖြစ်ရတယ်ပေါ့လေနော်ဒီအမြင်မျိုးနဲ့ကြည့်တဲ့အခါမှာအရင်ဦးဆုံးအခန့်တက်နဲ့အတိုက်တက်အပေါ်မှာသဘောဆိုင်တဲ့အမြင်နဲ့အယူမစင်ကြဲမှုတွေကိုဆွန့်လွတ်ထားနိုင်မယ်ဆိုရင်ဒီနှစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့မြေချနဲ့စာတိတိတွေ့တော့ချက်စီစိတ်ဆိုတဲ့အပွင့်တက်6ပါးအပေါ်မှာလည်းငါစိတ်ဆိုတဲ့အယူအလွေတကူဆွန့်နိုင်စေပါတယ်။တကယ်ကိုတကယ်တရားအထုတဲ့ခါမှာဒီတက်38ပါးရှူတော်ကတကယ်အသုံးချမယ်ဆိုရင်အရန်ကိုအသုံးဝင်နေပေါ့နော်။အရန်ဒီအစွဲတွေကိုတကယ်ပြုတ်စေတယ်ရှူတော်ဘောင်းဆောင်ဘက်ကနေကိလေသာကိုဘယ်ဘက်မှမှညှိတွဲမှုကြံမနေရစ်အောင်လို့ရှူတော်ဘောင်းဆောင်ဘက်ကနေဆွန့်လွတ်နိုင်စေပါတယ်။အဲ့တော့အခန့်တက်6ပါအတိုက်တက်6ပါဒီနှစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့အပွင့်တက်6ပါဆိုတဲ့ရှူထောင်ဘက်ကနေဒီရှူထောင်3ခုလုံးဘက်ကနေအယူမစင်ကြဲမှု3မျိုးလုံးကိုစွန့်နိုင်မယ်ဆိုရင်ငါဆိုတာဘယ်အနေအားမှာမှဖြစ်တည်နေခြင်းလုံးဝမရှိအောင်ကိုတုံညာဆိုင်တဲ့အမြင်နဲ့သဘောဆိုင်အောင်ကြည့်တတ်သွားလိမ့်မယ်တလောကလုံးစိတ်သုံးတဲ့ငါတို့ယောက်ျားမေမာလူနဲ့ပြမခွေးချောင်းတတိဆန်ဆိုရင်32ပုံလုံးစိတ်သုံးတဲ့သဘောဆိုင်တဲ့အမြင်နဲ့ပါကြည့်တတ်သွားရပါတော့တက်တ38ပါရှူထောင်ဘက်ကသာတကယ်သဘောဆိုင်အောင်အကန့်တက်6ပါမှာရောအတိုက်တက်6ပါမှာရောအပွင့်တက်6ပါမှာရောသဘောဆိုင်တဲ့အမြင်နဲ့သာတကယ်ကြည့်တတ်မယ်ဆိုရင်32ပုံလုံးတလောကလုံးထောင်မှာညံအောင်မှာစိတ်သုံးတဲ့အမြင်နဲ့တုံညာဆိုင်အောင်သဘောဆိုင်တဲ့အမြင်နဲ့ကြည့်တတ်သွားပါတယ်အဲ့တော့ဒီအမြင်မျိုးနဲ့သဘောဆိုင်အောင်ကြည့်လိုက်တဲ့အခါမှာကျတော့လုံးဝဒီ32ပုံလုံးမှာ32ပုံအနေနဲ့တောင်မှတလောကလုံးမှာငါတွေသူတွေအနေနဲ့ဖြစ်တည်နေတာဘာမှမရှိဘူးဆိုတော့တုံညာဆိုင်တဲ့အမြင်နဲ့သဘောဆိုင်အောင်တွေ့သွားတယ်ပေါ့နော်အဲ့တော့ဒီအခန့်အတိကားကဖြစ်ပေါ်လာတဲ့စိတ်အပေါ်မှာငါစိတ်မဟုတ်ဘူးဆိုတဲ့အမြင်နဲ့သဘောဆိုင်အောင်အကြောင်းကြောင့်ဖြစ်ရတဲ့အကျိုးအမြင်နဲ့အိုင်ကိုခံစားမေတ္တာပြုပြင်စေစောတည်တတ်တဲ့ပေါ့ပေါ့ပေါင်းပြတ်သဘောဆိုင်တဲ့အမြင်နဲ့ကြည့်တတ်ဖို့အတွက်ဆိုတာကဒီစိတ်ကိုဖြစ်ပေါ်စေတဲ့အခန့်တက်နဲ့အတိုက်တက်အပေါ်မှာအာယုန်နဲ့ဓာရအပေါ်မှာသဘောဆိုင်တဲ့အမြင်နဲ့အယူမစင်ကြဲမှုတွေကိုအရင်စွန့်ထားဖို့လိုတယ်ပေါ့နော်အဲ့တော့မှအခန့်တက်နဲ့အတိုက်ချက်အခန့်တက်6ပါးနဲ့အတိုက်တက်6ပါးအပေါ်မှာအယူမစင်ကြဲမှုတွေကိုစွန့်ပြီးတော့သဘောဆိုင်တဲ့အမြင်နဲ့တုံညာဆိုင်အောင်ကြည့်တတ်တာတော့မှဒီနှစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့အပွင့်တဲ့အပေါ်မှာဒီအကြောင်းကြောင့်ဖြစ်ရတဲ့အကျိုးအပေါ်မှာအယူမစင်ကြဲမှုတွေကိုငါးစိတ်ဆိုတဲ့အယူမစင်ကြဲမှုတွေကိုအလွယ်တကူစွန့်နိုင်စေမှာဘယ်အာယုံကိုတည်တဲ့ပါစိတ်ဆိုတဲ့သဘောမျိုးတွေနဲ့ပေါ့နော်အယူမစင်ကြဲမှုတွေကိုစွန့်နိုင်စေမှာပါအဲ့ဒီအမြင်မျိုးနဲ့သဘောဆိုင်အောင်ပေါ်စေစိတ်ကိုကြည့်တတ်ရတယ်ပေါ့နော်အဲ့တော့ဒီအခန့်တက်6ပါဆိုတာကခုနပြောတဲ့မျက်စိချင်းနားချင်းနှာခေါင်းချင်းရှားချင်းကိုယ်ချင်းမနှောအကြည့်ပေါ့ဒီအခန့်တက်6ပါမှာပုဂ္ဂိုလ်တ attva တွေစိတ်သုံးတယ်ငါးရီသူတွေစိတ်သုံးတယ်ပုံတံတန်တွေစိတ်သုံးတယ်အဲဒါဒီအကြည့်တက်6ပါဖြစ်တဲ့အခန့်တက်6ပါရဲ့လှူဆောင်ချက်က
တသယာအယုံနဲ့တွေ့ဆုံနိုင်တယ်တသယာစိတ်တွေမိပြီးတော့ဖြစ်နိုင်ပါတယ်ဥပမာမျက်စိအကြည့်ဆိုရင်အစင်းအယုံတန်းနဲ့တွေ့ဆုံနိုင်ပြီးတော့မျက်စိအကြည့်မှာမိပြီးမြင်စိတ်ပေါ်နိုင်ပါတယ်နားကြည့်ဆိုရင်အသံအယုံတန်းနဲ့တွေ့ဆုံနိုင်ပြီးတော့နားကြည့်မှာမိပြီးကြားစိတ်ဖြစ်နိုင်တယ်နှာခေါင်းကြည့်ဆိုရင်အနက်အယုံတန်းနဲ့တွေ့ဆုံနိုင်ပြီးတော့နှာခေါင်းကြည့်မှာမိပြီးနံစိတ်ပေါ်နိုင်ပါတယ်ရှားကြည့်ဆိုရင်အရသာအယုံတန်းနဲ့တွေ့ဆုံနိုင်ပြီးတော့ရှားကြည့်မှာမိပြီးစားစိတ်ပေါ်တယ်ကိုကြည့်ဆိုရင်ထိတွေ့စရာအယုံတန်းနဲ့တွေ့ဆုံပြီးတော့ထိတွေ့စရာအယုံတန်းနဲ့တွေ့ဆုံပြီးကိုကြည့်မှာထိတွေ့စိတ်ပေါ်နိုင်ပါတယ်မနှောကြည့်ဆိုရင်ဒါတွေးတော့ချက်စီစရာသိစရာအာယုံထက်နဲ့တွေးဆုံနိုင်ပြီးတော့ဒါမနှောကြည့်မှမိပြီးတွေးတော့ချက်စီစိတ်သိစိတ်တွေဖြစ်ပေါ်နိုင်ပါတယ်ဒီအမြင်မျိုးနဲ့ဒီအခန့်ထက်6ပါဖြစ်တဲ့ဒီအကြည့်ထက်6ပါအပေါ်မှာဒါအာယုံနဲ့တွေးဆုံပြီးသက်ဆိုင်ရာအာယုံနဲ့တွေးဆုံပြီးသက်ဆိုင်ရာစိတ်တွေမိပြီးဖြစ်သူတွေကိုသဘောဆိုင်တဲ့အမြင်နဲ့စွန့်နိုင်ရတယ်ပေါ့နော်ပြောအတူတူပဲပေါ့နော်ဒီအာရုံတဲ့6ပါဖြစ်တဲ့ဒီအတိုက်တဲ့6ပါနဲ့ပတ်သက်ပြီးတော့လေအယုံမစင်ခြင်းမှုတွေကိုစွန့်နိုင်ရတယ်တကယ်တမ်းကျတော့မျက်စိအကြည့်နဲ့တွေးဆောင်နိုင်တယ်ဆိုတာအစင်းအာရုံတက်နေပဲတွေးဆောင်နိုင်တာဘယ်သူပဲဘာနဲ့တွေးဆောင်တာမဟုတ်ဘူးနားကြည့်နဲ့တွေးဆောင်တယ်ဆိုတာအတန်အာရုံတက်နေပဲတွေးဆောင်တာဘယ်သူအတန်ဘယ်ဝအတန်လည်းမဟုတ်ဘူးအဲနှာခေါင်းကြည့်နဲ့တွေးဆောင်တယ်ဆိုတာလေဘာနဲ့ညာနဲ့လည်းမဟုတ်ဘူးအနက်အာရုံတက်နေပဲတွေးဆောင်နိုင်တာအာရှာကြီးနဲ့တွေ့ဆုံနေဆိုတာလေအရသာအာယုံတက်ပဲကိုကြီးနဲ့တွေ့ဆုံနိုင်နေဆိုတာလေထိတွေ့စရာအာယုံတက်ပဲဗာအရသာညာအရသာဘုသူဘယ်ဝါရဲ့အထိအတွေ့အဲ့ဒီလိုမျိုးမဟုတ်ဘူးကောင်းတာဆိုတာတွေလည်းမပါဘူးအဲ့လိုပဲမနှောကြီးနဲ့တွေ့ဆုံနိုင်တာလေဓမ္မအာယုံဆိုတဲ့ဓမ္မအာယုံတက်နေပဲတွေ့ဆုံနိုင်တာအဓိကကဓမ္မအာယုံဆိုတဲ့ဓမ္မအာယုံတက်မှာဓမ္မအယုံဆိုတဲ့ဓမ္မယုံတက်ကဘာလို့ဆိုလို့ချင်တာလဲဆိုတော့များသောအားဖြင့်ဓမ္မယုံတက်ဆိုတာကမရှိတဲ့ရှေးစိတ်တွေကမရှိတော့မှုချုပ်ပြောင်းမှုအာယုံအနေနဲ့ပြန်ပြီးကျေစုပြုတဲ့ဓမ္မယုံကအဓိကများတယ်ပေါ့နော်ဥပမာပြောမယ်ဆိုရင်ဒါဥပမာဒါပါတော့မနေ့ကတယောက်ယောက်နဲ့စကားပြောခဲ့တဲ့အကြောင်းကိုပြန်တွေးတဲ့အတွေးပေါ်တယ်ဒါပါတော့အဲ့အကြောင်းကိုပြန်တွေးတဲ့အတွေးပေါ်တယ်ဆိုရင်မနေ့ကဒီတယောက်ယောက်နဲ့စကားပြောခဲ့တုန်းကဖြစ်ခဲ့တဲ့သဘောခံတာတွေဟာအဲ့ဒီမနေ့မှာတွင်ချုပ်ပြောက်သွားခဲ့ပြီမရှိတော့ဘူးပေါ့နော်မရှိတော့ဘဲချုပ်ပြောက်သွားခဲ့ပြီဒါပေမဲ့အဲ့ဒီမရှိတော့ချုပ်ပြောက်သွားတဲ့သဘောခံတာတွေကမရှိတော့မှုချုပ်ပြောက်မှုအာယုံအနေနဲ့တနည်းဖြစ်ပြောရင်ဓမ္မယုံအနေနဲ့မနှောတော်တာကိုလာတွေးဆောင်ပြီးတော့မှမနေ့တုန်းကစကားပြောခဲ့တဲ့အဲတုံးကဖြစ်ခဲ့တဲ့စိတ်တွေကမရှိလို့မချုပ်ပြောင်းအာယုံအနေနဲ့ဓမ္မယုံအနေနဲ့မနှောတော်တာကိုလာတွေးဆုံပြီးတော့မှအဲတုံးကပြောခဲ့တဲ့အကြောင်းအရာတွေကိုတွေးတဲ့စိတ်တွေအစ်စ်အပွင့်တက်တွေအစ်စ်မနှောတော်တာမှမိပြီးတော့အစာထိုးပြီးချုပ်ပြောင်းလာရပါတယ်အဲတော့မနေ့တုံးကဒီတယောက်ယောက်နဲ့စကားပြောခဲ့တုံးကတရားရောက်နေစကားပြောခဲ့တော့ကအကြောင်းအရာတွေကိုပြန်တွေးတဲ့စိတ်တွေပြန်ဖြစ်တယ်ဆိုတာကအဲ့လိုကဖြစ်ခဲ့တဲ့သဘောခံတာတွေပြန်ပေါ်လာတာမဟုတ်ပါဘူးအဲ့လိုကဖြစ်ခဲ့တဲ့သဘောခံတာတွေသွားပြီအဲ့ဒီအချိန်မှအတွင်းပြတ်သွားပါပြီဒါပေမဲ့အဲ့ဒီအကြောင်းတွေပြန်တွေးတဲ့အတွေ့တွေဖြစ်တယ်ဆိုတာကအဲ့လိုကဖြစ်ခဲ့တဲ့သဘောခံတာတွေဟာမရှိတော့ဘဲချုပ်ပြောက်သွားပြီမင်းမရှိတော့မှုချုပ်ပြောက်မှုအာယုံအနေနဲ့ဓမ္မယုံအနေနဲ့ချုပ်ပြောင်းမှုအာယုံအနေနဲ့မနှောတော်တာအောင်လာတွေးဆုံပြီးအာယုံမှာဘယ်လိုမျိုးကြောင့်ပြည့်ညက်လို့ပြောတာလဲဘယ်လိုမျိုးကြောင့်ပရမတ်လို့ပြောတာလဲဘယ်လိုမျိုးကြောင့်နိဗ္ဗာန်လို့ပြောတာလဲဆိုတာလေးကိုနည်းနည်းထပ်ပြီးရရှင်းပြပေးမယ်ဆိုရင်တကယ်တော့ဒီခုနပြောတဲ့အတိုင်းဒီတယောက်ယောက်နဲ့မနေ့တုန်းကတွေးခဲ့တုန်းကအကြောင်းကိုပြန်တွေးရထားပါတော့တွေးရဆိုရင်တကယ်တော့တကယ်တမ်းကျတော့အဲ့ဒီတုန်းကမနေ့တုန်းကဖြစ်ခဲ့တဲ့တွေးတော့ကြံစီခဲ့တဲ့သဘောခံတာတွေဟာချုပ်ပြောက်သွားပြီးတော့ချုပ်ပြောက်မှုအာယုံအနေနဲ့ဓမ္မယုံအနေနဲ့မနှောတော်တာအောင်လာပြီးတွေးဆုံတဲ့အခါမှာစောင့်ကြည့်တဲ့စိတ်ကလည်းပြောရင်ဒီတွေးဆုံလို့တွေးဆုံတဲ့အခါမှာဖြစ်လာတဲ့တွေးတော့ကြံစီစိတ်ဒီစိတ်တွေပေါ်လာတယ်ပေါ့နော်ဒီလိုတွေးတော့ကြံစီဒီစိတ်တွေပေါ်လာတဲ့အခါမှာဒီတွေးတော့ကြံစီစိတ်ဒီစိတ်ဟာတကယ်တမ်းကျတော့မနှောထွာတာနဲ့တွေးဆုံတဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံဓမ္မယုံကိုပဲတည်တတ်တာဒါပြောရမယ်ဆိုရင်ပရမတ်တဘောရဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံကိုပဲတကယ်တမ်းတွေးတော့ကြံစီတဲ့စိတ်ကတည်လိုက်တာပေါ့နော်ပြောရရင်ပရမတ်တဘောရဲ့ချုပ်ပြောင်းမှုအာယုံကိုပဲတကယ်တမ်းတွေးတော့ကြံစီစိတ်ဒီစိတ်ကတည်လိုက်တာပါဒါကိုပဲပရမတ်အာယုံလို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီလိုမျိုးတည်လိုက်တဲ့အချိန်မှာ
ဒီတွေးတွန်းချက်စီတည်စိတ်မှာနှလုံးသွင်းမှမှုကပေါင်းဆက်လိုက်မယ်ဆိုရင်ကြတော့နှလုံးသွင်းမှမှုကပေါင်းဆက်လိုက်မယ်ဆိုရင်ကြတော့မနှက်တုံကဖြစ်ခဲ့တဲ့အဲဒီတွေးတွန်းချက်စီတည်စိတ်ကပြုတ်ခဲ့တဲ့ဘသူပဲပါပဲအဲဘာတွေပြောခဲ့တာပဲဆိုတော့ပြည့်ညက်အာယုံကိုညှို့လိုက်မယ်ဆိုရင်တကယ်တွေးဆုံတာကတော့မရှိတော့မှုချုပ်ပြောင်းမှုဟိုဒီမနှက်တုံကဖြစ်ခဲ့တဲ့သဘောခန္ဓာမရှိတော့ချုပ်ပြောင်းတဲ့သဘောခန္ဓာအာယုံနဲ့မနောဒွာရာနဲ့တွေ့ဆုံပြီးတော့တွေ့တွချက်စီတိစိတ်ဖြစ်တာပဲ။ဒါမင်းဒီတွေ့စိတ်ဒီတိစိတ်မှာနှလုံးသွင်းမှမှုနဲ့ပေါင်းဆက်လိုက်တဲ့အခါမှာကြတော့မနှက်တုံကဖြစ်ခဲ့တဲ့သဘောခန္ဓာတွေတိခဲ့တဲ့ဘသူပဲပါဆိုတဲ့အာယုံကိုတွားပြီးညှို့လိုက်တဲ့အခါမှာဒါပြည့်ညက်အနေနဲ့နှလုံးသွင်းမှပြီးညှို့လိုက်တဲ့အခါကြတော့ဒါမနောဒွာရာနဲ့တွေ့ဆုံတာကမရှိမှုချုပ်ပြောင်းမှုသဘောခန္ဓာအာယုံဖြစ်ပေမဲ့နှလုံးသွင်းမှမှုနဲ့ဒီအာယုံကိုကြည်လိုက်တဲ့အခါကျတော့ပြည့်ညက်အနေနဲ့ဘသူဘဲဝါအနေနဲ့ဘလူတွေပြောဆိုခဲ့တဲ့အနေနဲ့နှလုံးသွင်းမှမှုနဲ့ကြည်လိုက်တဲ့အခါကျတော့နှလုံးသွင်းမှပြီးទីလိုက်တဲ့စိတ်ရဲ့အာယုံကိုပြည့်ညက်အာယုံလို့ဘုရားရှင်ကဟောတော်မူတာပေါ့နော်။ပြောမယ်ဆိုတကယ်ကြီးပြည့်ညက်ကတကယ်ရှိနေတာတော့မဟုတ်ဘူး။ဒါပေမဲ့ပြည့်ညက်အနေနဲ့ဘသူဘဲဝါအနေနဲ့ဘသူဘဲဝါနဲ့ဘာတွေပြောခဲ့တယ်ဆိုတဲ့အဲဒီပြည့်ညက်တွေအနေနဲ့နှလုံးသွင်းမှပြီးကြည်လိုက်တဲ့အခါကျတော့ကြည်လိုက်တဲ့စိတ်ရဲ့အာယုံကိုပြည့်ညက်အာယုံလို့ပြောရတာ။ဒါပေမဲ့တကယ်အာယုံအစစ်မှာတကယ်ကြီးပြည့်ညက်ရှိနေတာတော့မဟုတ်ဘူးပေါ့နော်။ဒီတစ်ချက်ကိုတော့သဘောပေါက်တာလို့ပါတယ်။နောက်တစ်ခုကကျတော့နိဗ္ဗာန်အာယုံပေါ့။တကယ်တမ်းကျတော့နိဗ္ဗာန်ကနိဗ္ဗာန်ရဲ့သဘောတရားကအာယုံအနေနဲ့ဖြစ်တည်နေတာတော့မဟုတ်ဘူး။နိဗ္ဗာန်ကသဘောအနေနဲ့တည်ရှိနေတာပါ။မဖြစ်မပျက်တဲ့သဘောအနေနဲ့တည်ရှိနေတာပါနော်။မဖြစ်မပျက်တဲ့သဘောအနေနဲ့နေစာဒုက္ခအနတ္တလက္ခဏာတွေရှိတဲ့အကြောင်းအကျိုးကင်းတဲ့မဖြစ်မပျက်တဲ့အာတိကတသဘောအနေနဲ့တည်ရှိနေတာပါနော်။ဒီနိဗ္ဗာန်သဘောကိုကြတော့ဖြစ်ပြီးပျက်တဲ့စိတ်စိတ်တသိယုတ်အပေါ်မှာအနိစ္စဒုက္ခအနတ္တအမှန်ကိုအသိမွေ့ဆုံးအထိသိနိုင်တော်မှသာလျှင်ဒီဖြစ်ပြီးပျက်တဲ့စိတ်စိတ်တသိယုတ်သဘောကိုစွန့်ခွာတဲ့ဉာဏ်ဖြစ်မှမဖြစ်မပျက်တဲ့နိဗ္ဗာန်သဘောကိုလှည့်တဲ့မဉ္ဇဉ်ဖူဉ္ဇဉ်ပေါ်တာ။ဒါမြင့်မဉ္ဇဉ်ဖူဉ္ဇဉ်အတွက်ကကြတော့နိဗ္ဗာန်ကမဉ္ဇဉ်ဖူဉ္ဇဉ်ရဲ့အာယုံဖြစ်သွားတယ်ပေါ့နော်။အဲဒါကြောင့်ဒီဓမ္မယုံထဲမှာလည်းနိဗ္ဗာန်ကိုအာယုံအနေနဲ့ထည့်ထားတာဒါပေမဲ့နိဗ္ဗာန်ကအာယုံအနေနဲ့တည်ရှိနေတာတော့မဟုတ်ဘူးမဖြစ်မပျက်တဲ့သဘောအနေနဲ့တည်ရှိနေတယ်ဆိုတာကိုသဘောပေါက်ထားမယ်အခုဖြစ်ပြီးပျက်တဲ့အဲဒီသင်္ကတနေတွေကအာယုံမှာနိဗ္ဗာန်ကိုရှာလို့မရဘူးဖြစ်ပြီးပျက်တဲ့စိတ်စိတ်တည်ရှိသောဉာဏ်နဲ့စွန့်နိုင်မှသာလျှင်မဖြစ်မပျက်တဲ့နိဗ္ဗာန်သဘောဘက်ကိုလှည့်တဲ့မဉ္ဇဉ်ဖူဉ္ဇဉ်ပေါ်မှာဒါပေမဲ့မဉ္ဇဉ်ဖူဉ္ဇဉ်အတွက်ကကြတော့နိဗ္ဗာန်ကမဉ္ဇဉ်ဖူဉ္ဇဉ်အတွက်ကြတော့အာယုံဖြစ်သွားတယ်အဲ့ဒါကြောင့်မလို့နိဗ္ဗာန်ကိုလေဒီဓမ္မယုံထဲမှာထည့်သွင်းပြီးဘုရားရှင်ကဟောတော်မူခဲ့တာပေါ့နော်အဲ့တော့ဒီဓမ္မယုံနဲ့ပတ်သက်ပြီးတော့နောက်တစ်ခုပြောမယ်ဆိုရင်အမှန်တရားရှုထောင့်တသက်ဘက်ကပဲပြောမယ်ခုနလိုမျိုးဟောပြည့်ညက်အနေနဲ့နှလုံးသွင်းမှပြီးကြည်လိုက်လို့ဟောပြည့်ညက်လို့ထင်နေရတဲ့သဘောမျိုးတွေရှုထောင့်ဘက်ကနေမပြောတော့ဘဲတဘာဝတသက်ရှုထောင့်ဘက်ကပြောမယ်ဆိုရင်တကယ်တမ်းကျတော့ဓမ္မယုံဆိုတာကဒါမရှိတဲ့ရှိစိတ်တွေကချုပ်ပြောင်းမှုမရှိတော့မှုချုပ်ပြောင်းမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့မနှောတော်တာကိုလာတွေးဆုံပြီးတော့တွေးတော့ဉာဏ်စီစိတ်တွေတိစိတ်တွေဖြစ်ပေါ်လာရတယ်ပေါ့နော်ဖြစ်ပေါ်လာကြတယ်ပေါ့ဒီရှုထောင့်ဘက်ကနေကြည့်ပြီးပြောမယ်ဆိုရင်ဥပမာခုနဥပမာပေးတယ်လို့မျိုးပေါ့နော်မနက်ကတရားရောင်းနေတွေးခဲ့တဲ့ဇာတ်တွေပြောခဲ့တဲ့အကြောင်းကိုတွေးတဲ့အတွေ့အကြုံပြန်ပေါ်တယ်ဆိုတာကတကယ်တော့မနက်တုန်းကဖြစ်ခဲ့တဲ့သဘောခန္ဓာတွေပြန်ဖြစ်တာမဟုတ်ဘူးမနက်တုန်းကဖြစ်ခဲ့တဲ့သဘောခန္ဓာတွေဟာအဲ့ဒီမနက်တုန်းကအဲ့ဒီအချိန်မှတင်ချုပ်ပြောက်သွားခဲ့ပြီအဲ့ဒီချုပ်ပြောက်သွားတဲ့သဘောခန္ဓာတွေကချုပ်ပြောက်သွားတဲ့သဘောခန္ဓာရဲ့တတ္တိကမရှိတော့ဘဲဘယ်တော့မှပြန်မဖြစ်တော့မယ့်ပြည့်ချင်းမျိုးနဲ့အပြီးပြတ်သွားပြီဆိုပေမဲ့သူ့ရဲ့စွန့်ရင်တတ္တိကမရှိတော့မှချုပ်ပြောက်မှုအာယုံအနေနဲ့အဲဒီနောက်ထပ်ဖြစ်တဲ့စိတ်အသစ်တွေနောက်ထပ်ပေါ်တဲ့သဘောခန္ဓာအသစ်တွေအပေါ်မှာကျေစုပြုတ်တဲ့တတ္တိတော့ရှိပါတယ်ကျေစုပြုတ်တဲ့တတ္တိရှိတယ်ပေါ့အဲ့ဒီအတွက်ကြောင့်မနေ့တုန်းကဖြစ်ခဲ့တဲ့အဲဒီတရားနဲ့စကားပြောခဲ့တုန်းကဖြစ်ခဲ့တဲ့သဘောခန္ဓာတွေကမရှိတော့ဘဲချုပ်ပြောက်သွားရပြီဆိုပေမဲ့မရှိတော့မချုပ်ပြောက်မှုအာယုံအနေနဲ့ဓမ္မယုံအနေနဲ့မနောဒရာကိုလာတွေ့ဆုံပြီးတော့တွေ့တော့ချက်စီစိတ်တိစိတ်တွေဖြစ်ရတယ်။ဒါပေမဲ့ဒီတွေးတော့ဉာဏ်စီစိတ်တိစိတ်ကတိတ
ကယ်သိတာကမနှောဒွါနာနဲ့တွေ့ဆုံတဲ့မရှိတဲ့ချုပ်ပြောင်းသွားတဲ့သဘောခန္ဓာရဲ့မရှိမှုချုပ်ပြောင်းမှုအာယုံကိုပဲဓမ္မအယုံကိုပဲတကယ်သိတတ်တာဒါပေမဲ့ဒီတွေးတွန်းကြံစည်စိတ်သိစိတ်မှာနှလုံးသွင်းမှားမှုတွေအထင်မှားမှုတွေပေါင်းစပ်လိုက်တဲ့အခါကျတော့သိနေရတဲ့အာယုံကိုပဲဘယ်သူပဲပါလို့အထင်မှားသွားတယ်သိနေရတဲ့မရှိတဲ့ချုပ်ပြောင်းသွားတဲ့ဓမ္မအယုံမရှိတဲ့ချုပ်ပြောင်းသွားတဲ့သဘောခန္ဓာရဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံဓမ္မယုံကိုပဲဘယ်သူပဲဘာလို့အထင်မှားနေတယ်ဘယ်သူပဲဘာနဲ့ဘယ်လိုတွေပြောခဲ့တယ်ဆိုပြီးနှလုံးသွင်းမှားပြီးတော့အတိမာတွေဖြစ်နေရတယ်ပေါ့နော်တကယ်တမ်းဒီတွေးစိတ်ဒီသိစိတ်ကတကယ်လက်တွေ့မှာသိနေရတာကဘယ်သူပဲဘာကိုတကယ်သိနေရတာမဟုတ်ဘူးဘယ်သူပဲဘာဆိုတဲ့အာယုံကိုတကယ်သိနေရတာမဟုတ်ဘူးမရှိတဲ့ချုပ်ပြောင်းသွားတဲ့သဘောခန္ဓာရဲ့ချုပ်ပြောင်းမှုအာယုံကိုပဲဘယ်သူပဲပါအနေနဲ့နှလုံးသွင်းမှားပြီးသိနေတာ။ဘာတွေဘယ်လိုပြောခဲ့တယ်ဆိုတဲ့အဲဘာတွေဘယ်လိုဟိုပြောခဲ့တယ်ဆိုတဲ့အနေနဲ့နှလုံးသွင်းမှားပြီးအတိမာတွေဖြစ်နေတာပေါ့။ဟိုအမြဲတမ်းဆရာလေးဥပမာပေးတယ်လို့မျိုးပေါ့နော်အယူတရားလို့မျိုးပေါ့။အကိုရှိမှဘာမှမရှိဘဲနဲ့လေအရှိတယ်ထင်ပြီးစကားတွေပြောရင်ပြောနေမယ်။အကိုပါကိုဘယင်မဟုတ်ပဲနဲ့ဘယင်လုတ်ပြီးမူကြီးမက်ရာတွေကိုအမိတ်ပြင်ပေးနေမယ်ပေါ့ဒီသဘောလိုမျိုးပဲတကယ်တမ်းမနှောဒွါရာနဲ့တကယ်တွေးဆုံနိုင်တဲ့ဓမ္မယုံအစစ်မှာပုဂ္ဂိုလ်တွေတတ်တော်အရင်မပါဘူးကောင်းတာတွေဆိုတာတွေမပါဘူးမနှောဒွါရာနဲ့တကယ်တွေးဆုံနိုင်တာကမရှိတော့တဲ့ချုပ်ပြောက်သွားတဲ့အဲသဘောခန္ဓာတွေရေမရှိတော့မှချုပ်ပြောင်းမှုအာယုံဓမ္မယုံတွေပဲတကယ်တွေးဆုံနိုင်တာတကယ်တွေးဆုံပြီးရောဖြစ်ပေါ်လာတဲ့တွေးတော့ကြံစည်စိတ်သိစိတ်ကလည်းတကယ်သိနိုင်တာကမနှောဒွါရနဲ့တွေးဆုံတဲ့မရှိတော့မှချုပ်ပြောင်းမှုအာယုံကိုမရှိတော့ချုပ်ပြောင်းသွားတဲ့သဘောခန္ဓာတွေရေမရှိတော့မှချုပ်ပြောင်းမှုအာယုံဓမ္မယုံကိုပဲတကယ်သိနိုင်တာဒါပေမဲ့ဒီဖြစ်ပေါ်လာတဲ့အပွင့်တက်ဖြစ်တဲ့တွေးတော့ချက်ချင်းစိတ်ချင်းမှာနှလုံးသွင်းမှမှုအထင်မှားမှုတွေနဲ့ပေါင်းစပ်လိုက်တဲ့အခါတကြတော့သိနေရတဲ့မရှိတဲ့ချုပ်ပြောင်းသွားတဲ့သဘောခန္ဓာရဲ့ချုပ်ပြောင်းမှုအာယုံကိုပဲအဲဒါဘယ်သူပဲပါလို့အထင်မှားနေတယ်။ဘာတွေညာတွေလို့နှလုံးသွင်းမှားနေတယ်။ဘယ်သူပဲပါတွေအနေနဲ့အထင်မှားနေတယ်။ဘယ်လိုတွေပဲပါတွေပြောခဲ့တယ်၊ဒါဆိုခဲ့တယ်၊ကောင်းတာတွေဆိုတာတွေအနေနဲ့နှလုံးသွင်းမှားပြီးရောအတိမာတွေဖြစ်နေရတယ်။ဒါပေမဲ့တကယ်တမ်းသူတကယ်သိနေရတဲ့အာယုံကဘယ်သူပဲပါကိုသိနေရတာမဟုတ်ဘူး။မရှိတဲ့ချုပ်ပြောင်းသွားတဲ့သဘောခန္ဓာရဲ့မရှိတော့မှချုပ်ပြောင်းမှုအာယုံဓမ္မယုံကိုပဲဒီတွေးစိတ်ဒီသိစိတ်ကတကယ်သိနေတာဒါပေမဲ့သိနေရတဲ့သဘောခန္ဓာရဲ့ချုပ်ပြောင်းမှုအာယုံအပေါ်မှာအာဒါဘယ်သူပဲပါအနေနဲ့နှလုံးသွင်းမှားပြီးသိတယ်အာဒါဘယ်လိုကြီးပြောဆိုခဲ့တယ်ဘာဘာကြီးလုပ်ခဲ့တယ်အဲဆိုတဲ့သဘောမျိုးကောင်းနေဆိုတဲ့အခြေနဲ့ဆရာပဲမခြေနဲ့ဆရာပဲဆိုတဲ့အနေနဲ့နှလုံးသွင်းမှားတဲ့အတိမာတွေဖြစ်နေရပါပေမဲ့တကယ်သိနေနိုင်တာကအရှိတော်တဲ့ချုပ်ပြောက်သွားတဲ့သဘောခန္ဓာရဲ့ချုပ်ပြောက်မှုအာယုံကိုပဲတကယ်သိနေနိုင်တာအပေါ်မှာအရှိတော်ချုပ်ပြောက်သွားတဲ့သဘောခန္ဓာရဲ့ချုပ်ပြောက်မှုအာယုံကိုပဲဘယ်သူပဲပါလို့အထင်မှားပြီးသိနေတာပဲခြေပင်နေရလို့အထင်မှားပြီးသိနေတာကောင်းတာတွေဆိုတာတွေအနေနဲ့နှလုံးသွင်းမှားပြီးအထင်မှားပြီးသိနေတာပေါ့နော်ဒီသဘောတရားလေးကိုသဘောပေါက်လိုက်မယ်ဆိုရင်သိနေရတဲ့အာယုံမှာကိုယ်အရှိထင်ထားတယ်လို့ဘယ်သူပဲပါမပါဘူးကောင်းတာဆိုတာတွေမပါဘူးဘယ်လိုမျိုးဟိုဖြစ်ရက်တွေလုံရက်တွေအနေနဲ့မပါဝင်ဘူးမရှိတဲ့သဘောခန္ဓာကချုပ်ပြောင်းမှုအနေနဲ့ချုပ်ပြောင်းမှုမရှိတော့မှချုပ်ပြောင်းမှုအာယုံအနေနဲ့ဒါမနှောဒွါရာကိုလာတွေးဆုံလို့ဖြစ်ပေါ်လာတယ်တွေးစိတ်သိစိတ်ပဲဆိုတဲ့အမြင်လေးနဲ့ကြည်တက်မယ်ဆိုရင်ကြည်တက်မယ်ဆိုရင်ဒါဒီသိနေရတဲ့အာယုံပေါ်မှာအယူမစင်ကြယ်မှုကိုစွန့်လွတ်နိုင်တယ်လို့ဒီအာယုံကိုသိနေတဲ့တွေးတွန်းချင်စီစိတ်သိစိတ်အပေါ်မှာလည်းဖောက်ပြန်ခံစားမတာပြပြင်းသိတတ်တဲ့ပေါင်းပေါ်ပေါင်းပြက်သဘောဆိုင်တဲ့အမြင်နဲ့ဒီအပွင့်တက်အပေါ်မှာအခန့်တန်းနဲ့အတိုက်အတွေ့ဆုံလို့ဖြစ်ပေါ်လာတယ်။အပွင့်တက်အပေါ်မှာဖောက်ပြန်ခံစားမေတ္တာပြုပြင်တည်တက်တဲ့ပေါင်းပေါ်ပေါင်းပြက်သဘောခန္ဓာအမြင်နဲ့ထပ်မရှိတော့မယ်ထပ်ပြက်မယ်ထပ်တည်တဲ့ဉာဏ်ထပ်ဖြစ်စေပါလိမ့်မယ်။ချုပ်ပြီးပြောမယ်ဆိုရင်တော့မတည်တက်ပဲဖောက်ပြန်ဖြစ်စေတဲ့အကြည့်ရုံမှာမြည်ပြီးရောအာယံကိုတည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့မရှိမပြတ်မတည်တဲ့ဉာဏ်ဖြစ်စေပါလိမ့်မယ်။အဲ့တော့ဒီအခန့်တက်ပုံမှာရော
အတိုက်အထက်အပေါ်မှာရောအယူမစင်ကျဲမှုတွေကိုစွန့်နိုင်တော့မှာလားဒီနှစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့အပွင့်တက်မြေချနန်စားထီတီတွေ့တော့ချမ်းစီစိတ်တွေအပေါ်မှာငါမဟုတ်တဲ့ဖောက်ပြန်ခံစားမတာပြပြင်းတိတက်တဲ့သဘောဆိုင်တဲ့အမြင်နဲ့မရှိမှန်ပြတ်မဲ့သိနိုင်လာမှာပေါ့အခန့်တက်နဲ့အတိုက်အထက်အပေါ်မှာအယူမစင်ကျဲမှုတွေကိုမစွန့်လွတ်နိုင်တာဘူးဆိုရင်ဖြစ်ပေါ်လာတဲ့အပွင့်တက်အပေါ်မှာလေအပွင့်တက်ဖြစ်တဲ့စိတ်အပေါ်မှာလေအယူမစင်ကျဲမှုတွေကိုစွန့်လွတ်ဖို့မလွယ်ဘူးပေါ့နော်အဓိကကတော့ဒီအတိုက်အထက်အနေနဲ့ပြောမယ်ဆိုရင်အစင်းသက်အနေရတာထိတွေ့စရာအာယုံတွေကနားလည်ဖို့လွယ်ပြီမယ်အဲဒါဓမ္မယုံမှာကြတော့နည်းနည်းလေးယောဂီတော်တော်များများနားမလည်ကြတာများတယ်အလွယ်ကူဆုံးပြောမယ်ဆိုရင်တော့ဓမ္မယုံကများသောအားဖြင့်အဓိကကမရှိတဲ့ရှိစိတ်တွေကမရှိတော့မှုချုပ်ပြောင်းမှုအာယုံအနေနဲ့ကျေစုပြုတဲ့ဓမ္မယုံကအဓိကများတယ်ပေါ့နော်ခုနပြောတယ်လို့ပေါ့မနေ့တုန်းကပြောတရားဟောတဲ့စကားပြောကလေးအကြောင်းပြန်တွေးတယ်ဆိုရင်အဲ့တုန်းကဖြစ်ခဲ့တဲ့သဘောခံတာတွေဟာမရှိတော့မှုချုပ်ပြောင်းမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့မတော်တာတော့လာတွေးဆုံးပြီးတော့မှဒီအကြောင်းကိုတွေးတော့ကြံစီတဲ့တည်တဲ့စိတ်တွေဖြစ်ရတယ်။အဲ့တော့တည်နေရတဲ့အာယုံမှာတကယ်ကြီးဘယ်သူပဲပါမပါဘူးဆိုတာညံရှင်းဖို့လိုတယ်။တည်နေရတဲ့ဓမ္မယုံမှာတကယ်ကြီးဘယ်လိုမျိုးလုံရက်တွေဖြစ်ရက်တွေအနေနဲ့အသက်ဝင်နေခြင်းမရှိဘူးဆိုတာကိုညံရှင်းဖို့လိုပါတယ်။မရှိတဲ့ချုပ်ပြောက်သွားတဲ့အဲ့ဒီလူတစ်ယောက်နဲ့တွေ့ခဲ့တော့ကဖြစ်ခဲ့တဲ့သဘောခံတာတွေဟာချုပ်ပြောက်သွားပြီးတော့မရှိတော့ဘဲနဲ့ဒါရှိလို့မချုပ်ပြောင်းမအာယုံအနေနဲ့ပြန်ကျေစုပြုတဲ့အတွက်ကြောင့်အဲ့တုန်းကမှတ်သားခဲ့တဲ့အတိုင်းအဲ့တုန်းကခံစားခဲ့တဲ့အတိုင်းအဲ့တုန်းကပြပြစေစောပြီးအဲ့တုန်းကတိခဲ့တဲ့အတိုင်းအခုလက်ရှိမှာခံစားမှတ်သားပြပြစေစောတိတက်တဲ့သဘောတွေထပ်ပြီးဖြစ်လာတယ်ဆိုတာအဲ့တုန်းကသဘောခံတာတွေပြန်ပေါ်တာတော့မဟုတ်ဘူးအဲ့တုန်းကဖြစ်ခဲ့တဲ့သဘောခံတာတွေရဲ့မရှိတော့မချုပ်ပြောင်းမအာယုံအနေနဲ့ကျေစုပြူတာခံရတဲ့အတွက်ကြောင့်အဲ့ဒီအတိုင်းပြန်ပြီးရောခံစားတဲ့အဲ့ဒီအတိုင်းပြန်ပြီးမှတ်သားတဲ့အဲ့ဒီအတိုင်းပြန်ပြီးရောပြုပြင်စေစောပြီးအဲ့ဒီအတိုင်းပြန်ပြီးသိတဲ့သဘောခံတာအသစ်တွေထပ်ဖြစ်ရတာပါအဲ့ဒီသဘောမျိုးနဲ့ကြည့်မယ်ဆိုရင်တကယ်တမ်းသိနေရတဲ့အာယုံမှာတကယ်ကြီးဘယ်သူပဲပါရင်မပါဘူးမနေ့တုန်းကတွေ့ခဲ့တဲ့ဘယ်သူပဲပါကြီးတကယ်ပါလာတာမဟုတ်ဘူးမနေ့တုန်းကဖြစ်ခဲ့တဲ့ဖြစ်ရက်တွေလုံရက်တွေတကယ်ကြီးဒီသိနေရတဲ့အာယုံမှာအသက်ဝင်နေခြင်းမရှိဘူးပေါ့နော်အဲ့တော့ကမနေ့တုန်းကတွေ့ခဲ့တဲ့စကားပြောခဲ့တဲ့တုန်းကဖြစ်ခဲ့တဲ့ဖောက်ပြန်ခံစားမတာပြပြင်းတည်တက်တဲ့သဘောခံတာတွေဟာမရှိတော့မှုချုပ်ပြောင်းမှုအာယုံအနေနဲ့မနှောတော်တာကိုလာတွေးဆုံးပြီးတော့မှအာဒါဒီအကြောင်းတွေးတဲ့မနေ့တုန်းကခံစားမတာပြပြင်းစီဆိုပြီးတည်ခဲ့တဲ့အတိုင်းနောက်ထပ်တစ်ဖက်အစ်စ်ခံစားမတာပြပြင်းစီဆိုပြီးတည်တက်တဲ့သဘောအစ်စ်တွေမနှောတော်တာမှာမိပြီးတော့တွေးတော့ချက်စီတဲ့တည်တဲ့စိတ်အစ်စ်တွေသဘောခံတာအစ်စ်တွေထပ်ပြီးတော့ဖြစ်လာကြရတာပါအဲ့တော့ဒီအခန့်တက်မှလေပုဂ္ဂိုလ်သတ္တဝါမရှိတဲ့လို့ခန္ဓာနဲ့တွေ့ဆုံတဲ့အတိုက်တက်အာယုံဓမ္မယုံတက်မှလေတကယ်ကြီးဘယ်သူပဲပါအနေနဲ့အသက်ဝင်နေခြင်းမရှိဘူးတကယ်ကြီးအမိမိသောဖြစ်ရွတ်တွေလောရွတ်တွေအနေနဲ့တကယ်အသက်ဝင်နေခြင်းမပါဘူးဘာမှမပါဘူးဘာမှမရှိဘူးဆိုတဲ့သဘောမျိုးနဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံအနေနဲ့သာမရှိတဲ့ချုပ်ပြောင်းသွားတဲ့သဘောခံတာတွေကမရှိမှုချုပ်ပြောင်းမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့ကျေစုပြုလိုက်တဲ့အတွက်ကြောင့်သာမနှောတာတာနဲ့အတင်းနဲ့တွေ့ဆုံပြီးရောတွေ့တော့ချက်စီတဲ့တည်တဲ့စိတ်အသစ်တွေဖြစ်ပေါ်ရတဲ့ဆိုတဲ့အမြင်နဲ့ကြည့်တတ်မယ်ဆိုရင်တည်နေရတဲ့အာယုံတည်နေရတဲ့အာယုံဓမ္မယုံမှာကိုယ်အရှိထင်ထားတဲ့အတိုင်းပုဂ္ဂိုလ်တ attva ဘသူပဲပါ၏မပါတယ်လို့အမျိုးသောဖြစ်ရက်တွေလုံရက်တွေအနေနဲ့တကယ်အသက်ဝင်နေခြင်းလုံးဝမရှိဘူးဆိုတဲ့အမြင်နဲ့အတည်နေရတဲ့အာယုံပေါ်မှာအယူမစင်ခြင်းမှုကိုစွန့်နိုင်မယ်ဆိုရင်ဒီနေ့အာယုံနေ့ဒီအတိုက်တက်နဲ့အခန့်တက်ပေါ်မှာအယူမစင်ခြင်းမှုတွေကိုစွန့်နိုင်ထားမယ်ဆိုရင်ဒီနှစ်ခုတွေ့ဆုံလို့အခန့်တက်နဲ့အတိုက်တက်ဒီနှစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့တွေ့တော့ချက်စီစိတ်သိစိတ်ဆိုတဲ့အပွင့်တက်အပေါ်မှာလည်းငါမဟုတ်တဲ့ဖောက်ပြန်ခံစားမှတ်တာပြပြင်းသိတတ်တဲ့တဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့မရှိတော့မှပြတ်မဲ့တည်တဲ့ဉာဏ်ဖြစ်ဖို့လွယ်ကူပါလိမ့်မယ်အဲ့တော့ဒီအပွင့်တက်အပေါ်မှာညံရှင်းဖို့အတွက်ဆိုတာကအပွင့်တက်အပေါ်မှာအယူမစင်ကျဲမှုတွေကိုစွန့်လွတ်နိုင်ဖို့အတွက်ဆိုတာကအခက်တက်နဲ့အတိုက်တက်အပေါ်မှာအယူမစင်ကျဲမှုတွေကိုအရင်စွန့်လွတ်ထားမှသာဒီနှစ်ခုတွေ့ဆုံလို့ဖြစ်ပေါ်လာတဲ့အပွင့်တက်အပေါ်မှာလည်းအမြင်မစင်ကျဲမှုတွေကိုစွန့်နိုင်ပြီးတော့ဖောက်ပြန်ခံစားမှတ်တာပြပြင်းတည်တက်တဲ့သဘောဆိုင်တဲ့အမြင်နဲ့မရှိမပြတ်မှန်တည်တဲ့ဉာဏ်ကိုဖြစ်စေနိုင်မှာပါ
အဲ့ခါကျတော့ဒီအဓိကကဓမ္မယုံပေါ့နော်ဓမ္မယုံပေါ်မှာအယူမဆင်ခြင်မှုကိုစွန့်နိုင်ပါတာဒီဓမ္မယုံနဲ့မနှောထားတာတွေ့ဆုံလို့ဖြစ်ပေါ်လာတယ်တွေ့တော့ချက်စီစိတ်သီးစိတ်တွေအပေါ်မှာလည်းအမြင်မဆင်ခြင်မှုတွေကိုစွန့်လွတ်နိုင်ပါပါအဲ့တော့ဒီနေရာမှာနောက်ထပ်ဥပမာတစ်ခုထပ်ပြီးရပေးမယ်ဆိုရင်ဥပမာတရားထုတ်တဲ့ခါကျတော့ဖြစ်တဲ့စိတ်ကိုစောင့်ကြည့်ရတာပေါ့ဖြစ်တဲ့စိတ်ကိုစောင့်ကြည့်ရတဲ့ခါကျတော့ဥပမာကြားတဲ့စိတ်ပေါ်လာတယ်နားကြည့်တဲ့အတန်တော်ကနားကြည့်တဲ့အတန်အာယုံနှစ်ခုတွေ့ဆုံလို့နားကြည့်မှာပြီးပြီးတော့ကြားသဘောလေးဖြစ်လာတယ်ပေါ့နော်ဖြစ်ပြီးပြတ်သွားတယ်ပေါ့အဲခါကျတော့ကြားမှန်းကိုတည်တဲ့စိတ်ကဘယ်လိုဖြစ်လာရလဲဆိုရင်မရှိတဲ့ကြားစိတ်လေးကမရှိတော့မှုချုပ်ပြမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့မနှောထားတာအတ္တကိုတွေ့ဆုံလာပြီးရောကြာမန်းကိုတည်တဲ့စိတ်အတ္တကမနှောထားတာမှမှီပြီးရောဖြစ်ပေါ်လာရပါတယ်အဲ့တော့ဒီကြားတဲ့စိတ်ကနာအကြည့်ရဲ့အတ္တအာယုံရဲ့နှစ်ခုတွေ့ဆုံလို့နာကြည့်မှမှီပြီးကြားစိတ်ဖြစ်ပေါ်တယ်ပေါ့ကြာမန်းကိုတည်တဲ့စိတ်ကကြတော့မရှိရတဲ့ကြားစိတ်လေးဟာမရှိတော့ပဲချုပ်ပြောင်းသွားပြီးတော့မှမရှိတော့မှချုပ်ပြောင်းမှုအာယုံဓမ္မယုံအနေနဲ့မနှောထားတာကိုလာတွေ့ဆုံပြီးတော့ဈာမန်းကိုတည်တဲ့စိတ်အတ္တကမနှောထားတာမှမှီပြီးရောဖြစ်ပေါ်လာရပါတယ်အဲ့တော့ဈာမန်းကိုတည်တဲ့စိတ်ရဲ့အာယုံဟာမရှိတဲ့ဈာစိတ်ရဲ့ချုပ်ပြောင်းသွားတဲ့အာယုံမှာမရှိတဲ့ဈာစိတ်ရဲ့ချုပ်ပြောင်းသွားတဲ့မရှိတော့တဲ့ချုပ်ပြောင်းသွားတဲ့အာယုံမှာအဲ့တော့ဈာမန်းကိုတည်တဲ့စိတ်ဖြစ်ကတဲ့ကတည်နေရတဲ့ဈာစိတ်ကငကိုရီကပြတ်ပြီးသွားပြီပေါ့နော်အဲ့လိုပဲတိမန်းကိုထပ်တည်တဲ့စိတ်ဖြစ်တယ်ဆိုတာကလည်းဘလို့ဖြစ်လာကြလဲဆိုရင်ခုနကဖြစ်စဉ်ကိုပဲထပ်ပြီးပြောမယ်ဆိုရင်အဲ့ဒါဈာတဲ့စိတ်ကနာကြည့်နေအတန်အာယုံနှစ်ခုတွေ့ဆုံပြီးတော့နာကြည့်မှာမြည်ပြီးဈာစိတ်ပေါ်တယ်ဈာမန်းကိုတည်တဲ့စိတ်ကတော့မရှိတော့တဲ့ဈာစိတ်အာယုံကနေမရှိတဲ့ဈာစိတ်အာယုံဆိုတာကြားစိတ်ကမရှိတော့ပဲချုပ်ပြောက်သွားပြီးတော့မရှိတော့မှချုပ်ပြောက်မှုအာယုံအနေနဲ့ဓမ္မယုံအနေနဲ့မနှောထားတာကိုလာတွေးဆုံပြီးကြာမန်းကိုတည်တဲ့စိတ်ကမနှောထားတာမှမှီပြီးဖြစ်ပေါ်လာရတယ်ပေါ့နော်ဖြစ်ပေါ်လာတဲ့အခါမှာတည်နေရတဲ့ကြားစိတ်ကမရှိတော့ဘူးပေါ့အဲ့တော့တည်နေမန်းကိုထပ်တည်တဲ့စိတ်အတ္တကကြာပြန်တော့လေမရှိတော့ဒီတည်စိတ်လေးဟာချက်ချင်းပဲဒီနေရာမှာတင်ဖြစ်ပြီးဒီနေရာမှာတင်ချုပ်သွားပြီးတဲ့အခါမှာတည်နေရတဲ့ဒီအတိလေးဟာတိနေမှန်တိနေရတဲ့ဒီအတိလေးဟာမရှိတော့မှချုပ်ပြောင်းမှုအာယုံအနေနဲ့မနှောထားတာအတ္တကိုထပ်ပြီးတွေးဆုံပြီးတော့တိမှန်ကိုထပ်တည်တဲ့စိတ်အတ္တကိုထပ်ပြီးဖြစ်စေပါတယ်အဲ့တော့တိမှန်ကိုတည်တဲ့စိတ်အတ္တထပ်ဖြစ်ကတဲ့ကတိနေရတဲ့အတိကငကိုရီယာပြတ်ပြီးသွားပါပြီအဲ့တော့တိမှန်ကိုထပ်တည်တဲ့စိတ်ရဲ့အာယုံကမရှိတော့တဲ့ချုပ်ပြောင်းသွားတဲ့ရှေးရာတိစိတ်လေးရဲ့မရှိတော့မှချုပ်ပြောင်းမှုအာယုံပါပဲအဲ့ဒါကိုထပ်တည်တဲ့စိတ်ထပ်ဖြစ်တဲ့ဆိုရင်လေတိနေရတဲ့အတ္တလေးကထပ်မရှိပဲထပ်ပြတ်သွားပြီးတော့မှမရှိတော့မှချုပ်ပြောင်းမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့မနှောထားတာအတ္တကိုထပ်မှန်တွေ့ဆုံပြီးတော့တိမှန်ကိုထပ်တည်တဲ့စိတ်အတ္တကိုထပ်ပြီးဖြစ်စေပါတယ်ပြောရမယ်ဆိုရင်နောက်အတ္တဖြစ်တဲ့ဆိုကြတဲ့ကတကယ်လို့ရှိအတ္တရချုပ်ပြီးသားပဲနောက်တိပေါ်တဲ့ဆိုကြတဲ့ကတကယ်လို့ရှိအတ္တရငကိုရီယာပြတ်ပြီးသားပါပဲတိမှန်ကိုတည်တယ်ဆိုကြတဲ့ကမရှိရရှိအတ္တကမရှိတော့မှချုပ်ပြောင်းမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့မနှောထားတာကိုလာတွေးဆုံလိုက်လို့သာဖြစ်ပေါ်လာတဲ့တိမှန်ကိုထပ်တည်တဲ့အတ္တပါပဲအဲ့တော့တိမှန်ကိုထပ်တည်တဲ့အတ္တရဲ့အာယုံကဘာလဲလို့မေးမယ်ဆိုရင်မရှိရတဲ့ရှိအတ္တရဲ့ချုပ်ပြောင်းမှုအာယုံပါပဲဒီနေရာမှာဒီဓမ္မယုံဆိုတာကရှေးစရဲ့မရှိတော့တဲ့ရှေးစရဲ့ချုပ်ပြောက်သွားတဲ့အာယုံရှေးစရဲ့မရှိတော့မှချုပ်ပြောက်မှုအာယုံဆိုတာကိုနားလည်ထားမယ်ဆိုရင်နောက်ထပ်ဥပမာတစ်ခုနောက်ထပ်ရှုထောင့်အတ္တကိုနောက်ထပ်ရှုထောင့်တစ်ခုကိုထပ်တိုးပြီးရပြောမယ်ဆိုရင်ဥပမာကြားတဲ့စိတ်ဖြစ်မှန်ကိုသိကြတဲ့ကသိနေရတဲ့ကြားစိတ်မရှိတော့ဘူးလို့သိတယ်တိမံကိုတည်တဲ့စိတ်ဖြစ်ကြတဲ့ကတည်နေရတဲ့အတ္တမရှိတော့မှန်တည်တယ်ဒါအမှန်ကိုအရှိတန်တည်တာပေါ့လေနော်တကယ်တမ်းအမှန်တရားမှလည်းနောက်စိတ်ဖြစ်တဲ့ဆိုရယာရှိစိတ်ကငကိုရီယာပြတ်ပြီးသားပဲနောက်တိပေါ်တဲ့ဆိုရယာရှိသေးရငကိုရီယာချုပ်ပြီးသားပဲချုပ်ပြီးသားပဲပြတ်ပြီးသားပဲလို့တည်တဲ့နေရာမှာချုပ်ပြောက်သွားတယ်ပြတ်သွားတယ်အာယုံကိုပြန်အရှိမယူဘဲနဲ့ထပ်ဖြစ်တဲ့စိတ်အတ္တ
ထပ်ပေါ်တဲ့အတိအသက်ကိုနိုင်ရဲ့ထပ်မရှိတော့မှုထပ်ပြတ်မှုအမှန်ကိုထပ်တည်တဲ့ဉာဏ်ထပ်ဖြစ်ဖို့ဦးတည်နိုင်ရပါတယ်။ဘာကြောင့်လဲဆိုရင်တရားအားထုတ်တဲ့အခါမှာအာယုံဆွဲနဲ့စိတ်ဆွဲကိုတွဲပြီးစွန့်နိုင်ဖို့လိုတယ်ပေါ့နော်။ဥပမာပြောရမယ်ဆိုရင်တကယ်တမ်းကအချိန်တိုင်းမှာအာယုံအသက်စိတ်အသက်နဲ့တန်တရားလဲနေတာ။အာယုံအသက်ကိုတည်တဲ့စိတ်အသက်နဲ့တန်တရားလဲနေတာပေါ့နော်။ဒီအတိတ်ကပြုလုပ်ခဲ့တဲ့အဝိဇ္ဇာတဏ္ဍာကအကြောင်းအသက်ပတ်မှုမှကြောင့်ရှေးစိတ်ချုပ်သွားပြီးမြောက်စိတ်အသက်ထပ်ပြီးအစာထိုးနေတယ်။ရှေးသဘောချုပ်သွားပြီးမြောက်သဘောအသက်ထပ်ပြီးအစာထိုးနေပါတယ်။စိတ်ဆိုတာကတစ်ချိန်မှာတစ်စိတ်တည်းဖြစ်တယ်လို့တစ်စိတ်ကလည်းတစ်ချိန်မှာတအားယုံကိုပဲတည်တတ်တာပါ။ဥပမာပြောရမယ်ဆိုရင်အစင်းအာယုံကိုတည်တဲ့မြင်စိတ်ဖြစ်နေတဲ့အချိန်မှာတခြားအာယုံကိုတည်တဲ့တခြားစိတ်တွေဘာမှမရှိဘူး။တအာယုံကိုတည်တဲ့ကြားစိတ်ပေါ်နေတဲ့အချိန်မှာတခြားအာယုံတွေကိုတည်တဲ့တခြားစိတ်တွေဘာမှမပေါ်ဘူး။အနက်အာယုံကိုတည်တဲ့နံစိတ်ပေါ်နေတဲ့အချိန်မှာတခြားအာယုံကိုတည်တဲ့တခြားဘာစိတ်မှမပေါ်ဘူးပေါ့။ဒီတွေးတော့ချမ်းစီစီအာယုံကိုဓမ္မအာယုံကိုတည်နေတဲ့တွေးတော့ချမ်းစီစိတ်ဖြစ်နေတဲ့အချိန်မှာတခြားအာယုံကိုတည်တဲ့တခြားစိတ်တွေဘာမှမရှိဘူးပေါ့နော်။တစ်ချိန်မှာတစိတ်တည်းဖြစ်နိုင်တယ်လို့တစိတ်ကလည်းတစ်ချိန်မှာတအာယုံကိုပဲတည်ပြီးချုပ်နေတာပါ။ဒီအမျိုးမျိုးနဲ့ကြည့်တတ်မယ်ဆိုရင်စိတ်တွေအများကြီးပြိုင်ဖြစ်နေတာမဟုတ်တယ်လို့စိတ်ကသိနေရတဲ့အာယုံတွေကလည်းအများကြီးပြိုင်ပြီးပေါ်နေတာမဟုတ်ဘူးဆိုတာကိုသဘောပေါက်သွားလိမ့်မယ်ပေါ့နော်အဲ့လိုသဘောပေါက်သွားပြီဆိုရင်တကယ်လက်တွေအကျဉ်းနဲ့ဖြစ်တဲ့စိတ်ကိုစောင့်ကြည့်တဲ့နေရာမှာနောက်ဆက်ဖြစ်ရင်ရှေ့စိတ်ပြတ်သွားမယ်နောက်ဒီပုံရှေ့သည်ချုပ်သွားမယ်တည်တဲ့နေရာမှာသိနေရတဲ့အာယုံပါတွဲပြီးပြတ်သွားတာတည်နေရတဲ့အာယုံပါတွဲပြီးချုပ်သွားတာကိုသိပါလိမ့်မယ်။အဲ့တော့နောက်ဆက်ဖြစ်ရင်ရှေ့စိတ်ပြတ်မဲ့တည်တဲ့နေရာမှာရှေ့စိတ်ကတည်ခဲ့တဲ့အာယုံပါတွဲပြီးချုပ်သွားတာ။ဘာကြောင့်လဲဆိုရင်နောက်ထပ်အာယုံအတစ်ကိုတည်တဲ့နောက်ထပ်စိတ်အတစ်ဖြစ်တဲ့အခါမှာရှေ့ရစိတ်ခေါ်စိတ်ရှေ့ရစိတ်ရောရှေ့ရစိတ်ကတည်ခဲ့တဲ့အာယုံပါတွဲပြီးရောချုပ်သွားပါပြီ။ဒီနေရာမှာဒီအာယုံဆွဲနဲ့စိတ်ဆွဲကိုတွဲစွန့်နေဆိုတဲ့နေရာမှာများသောအားဖြင့်ယောဂီတွေကအာယုံဆွဲဆိုရင်လည်းအာယုံဆွဲတသက်ပဲဖြုတ်တယ်စိတ်ဆွဲဆိုရင်လည်းစိတ်ဆွဲတသက်ပဲစွန့်နေပါတော့အဲ့လိုမျိုးဖြစ်တာများတယ်ဥပမာအာယုံရဲ့အပြက်ကိုရှူတယ်ဆိုရင်အာယုံရဲ့အပြက်ပဲရှူတယ်စိတ်အပြက်ကိုမရှူဘူးပေါ့အတန်လေးတွေတတန်ပြီးတတန်အစားထိုးပြီးချုပ်ပြောင်းနေတယ်ဆိုတဲ့သဘောမျိုးပေါ့နော်တအာယုံပြီးတအာယုံပြောင်းလဲဖြစ်ပြနေတယ်ဆိုတဲ့သဘောမျိုးနဲ့အာယုံအပြက်ကိုပဲရှူတာရှိတယ်စိတ်အပြက်ကိုမရှူဘူးပေါ့တချို့ကြပြန်တော့လဲစိတ်အပြက်ကိုပဲရှူတယ်အာယုံအပြက်ကိုမရှူဘူးဒီအာယုံတွေကိုကြာတော့မြဲတယ်အဲဥပမာအမျိုးသောအာယုံတွေအနည်းနဲ့မြဲတယ်လို့ယူတာရှိတယ်နောက်တစ်ခုကပိုပြီးနှက်နေတာကနောက်ဆက်ဖြစ်ရင်ရှေ့စိတ်ပြတ်မဲ့သိရင်ပြတ်သွားတဲ့အာယုံကိုပြန်မြဲတယ်လို့ယူပြီးဆွဲတဲ့အဆွဲကအယံတိမ်မွေပါတယ်။နောက်ဆက်ဖြစ်ရင်ရှေ့စိတ်မရှိတော့ဘူးဆိုတာဓမ္မယုံလို့ပြောရမှာပေါ့နော်ခုနဆရာလေးရှင်းပြခဲ့တဲ့အတိုင်းပဲဓမ္မယုံဆိုတာကရှေ့စိတ်ဟာမရှိတော့မှုချုပ်ပြောင်းမှုအာယုံအနေနဲ့ကျေးဇူးပြုလာတာကိုဓမ္မယုံလို့ပြောတာပါနော်။ဒါပေမဲ့အဲ့ဒီဓမ္မယုံကလည်းတကယ်တမ်းကြတော့မြဲနေတာမဟုတ်ဘူးအမြဲတမ်းပြောင်းလဲနေတယ်အတိတ်တပြောင်းလဲပြီးအစာထိုးချုပ်ပြောင်းနေတာပဲဥပမာခုနကကြားတဲ့စိတ်ရဲ့ကြားမန်းကိုတည်တဲ့စိတ်ရဲ့တိမန်းကိုတည်တဲ့စိတ်ရဲ့ဆိုတဲ့သဘောမျိုးလေးနဲ့ဥပမာပေးပြောမယ်ဆိုရင်ပထမဦးဆုံးဖြစ်တဲ့ကြားစိတ်ပေါ့နော်ကြားစိတ်ရဲ့အာယုံကအတန်အာယုံပေါ့ကြားမန်းကိုတည်တဲ့စိတ်ရဲ့အာယုံကြတော့မရှိတော့တဲ့ကြားစိတ်ကမရှိတော့မှချုပ်ပြောင်းမှုအနေနဲ့အာယုံအနေနဲ့ကျေစုပြူတာဆိုတော့ကြားမန်းကိုတည်တဲ့စိတ်ရဲ့အာယုံဟာမရှိတော့တဲ့ချုပ်ပြောင်းသွားတဲ့ကြားစိတ်ရဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံပေါ့နော်ကြားမန်းကိုတည်တဲ့စိတ်ရဲ့အာယုံဟာမရှိတော့တဲ့ကြားစိတ်ရဲ့ချုပ်ပြောင်းမှုအာယုံပေါ့တိမန်းကိုထပ်တည်ရင်ကြတော့တိမန်းကိုထပ်တည်တဲ့စိတ်ရဲ့အာယုံဟာမရှိတော့တဲ့တိစိတ်ရဲ့ချုပ်ပြောင်းမှုအာယုံမှာပြောရမယ်ဆိုရင်ခုနကအာယုံမဟုတ်တော့ဘူးအာယုံအစ်စ်ဖြစ်သွားတယ်လို့ခုနကစိတ်လည်းမဟုတ်တော့ဘူးစိတ်အစ်စ်ဖြစ်သွားပြီအာယုံဆွေးနဲ့စိတ်ဆွေးကိုတွဲစွန့်နေဆိုတာကနောက်ထပ်အာယုံအတစ်ကိုတည်တဲ့နောက်ထပ်စိတ်အတစ်ဖြစ်တဲ့အခါမှာခုနကဖြစ်ခဲ့တဲ့စိတ်ရောခုနကဖြစ်ခဲ့တဲ့စိတ်ကတည်ခဲ့တဲ့အာယုံရောတွဲပြီးမရှိတော့မှန်းတွဲပြီးချုပ်သွားမှန်းကိုတွဲပြီးသိနိုင်ရတယ်။အဲ့လိုမျိုးမှမဟုတ်ဘဲနဲ့စိတ်ရဲ့အပြက်ကိုရှူတဲ့နေရာမှာစိတ်ကတည်နေရတဲ့အာယုံကိုပြန်အရှိယူတာတွေရှိတယ်။ဥပမာလေးတစ်ခုပြောရမယ်ဆိုရင်စိတ်ကတည်နေရတဲ့အာယုံကိုပြင်းညက်အနေနဲ့ယူလာလေးရှိတယ်။ဥပမာထားပါတော့တယောက်ယောက်ကြောင့်ဒေါသထွက်တည်တာပါတော့နော်။တကယ်တမ်းကျတော့တကယ်တမ်းကျတော့တကယ်တ
တိနေရတဲ့အာယုံမှာဒေါသ stress ရတယောက်ယောက်တကယ်မပါဘူးမရှိုးရချုပ်ပြောက်သွားတဲ့စိတ်တွေဟာချုပ်ပြောက်မှုအာယုံအနေနဲ့ကျေစုပြုလိုက်တဲ့အတွက်ကြောင့်သာတွေးတော့ချန်စီစိတ်တွေတိစိတ်တွေဖြစ်လာရပါမယ်ဒီတိစိတ်တွေတွေးစိတ်တွေကနှလုံးသွင်းမှားမှုနဲ့ပေါင်းစပ်လိုက်တဲ့ခါကျတော့တိနေရတဲ့အာယုံအပေါ်မှာဘာလို့ပဲပါပဲမချိနှက်စရာပဲဒေါသထွက်စရာပဲဆိုတဲ့အထင်မှားနဲ့တိနေတဲ့စိတ်တွေဖြစ်တဲ့ခါကျတော့ဒါဒေါသတွေထွက်တာပေါ့နော်အဲ့တော့ဒီတည်နေရတဲ့အာယုံကိုဒေါတာထွက်စရာဘယ်သူကတော့ကိုယ်ကိုဘယ်လိုပြောလိုက်တာပဲဆိုပြီးနှလုံးသွင်းမှာပြီးတော့ဒေါတာထွက်စရာအာယုံအနေနဲ့အရှိယူပြီးတည်နေတာပေါ့အဲ့တော့ဒေါသတွေဖြစ်နေတာပေါ့ဒေါသတွေဖြစ်တဲ့အခါမှာဖြစ်တဲ့ဒေါသအပေါ်မှာပြတ်မှန်တည်ပေးတယ်ဖြစ်လာတဲ့ဒေါသလေးတွေစိတ်လေးတွေတစ်စိတ်ပြီးတစ်စိတ်ဖြစ်ပြီးပြတ်မှန်တည်ပေးပြီးမြင်တည်နေရတဲ့ဒေါသဖြစ်စရာအာယုံကိုကြားတော့မြဲတယ်လို့ပြန်အရှိယူထားတယ်ဒါတရားရောက်အနေနဲ့ဒေါသထွက်စရာအာယုံကိုတကယ်ရှိရလို့ယူပြီးတော့တိနေရတဲ့ဒေါသစိတ်ကိုပဲအပြည့်ရှုတယ်တိနေရတဲ့ဒေါသဖြစ်စရာအာယုံကိုကြာတော့မြဲတယ်လို့ပြန်ယူထားမယ်ဆိုရင်ဖြစ်တဲ့ဒေါသစိတ်ရဲ့ဖြစ်ပေါ်လာတဲ့ဒေါသစိတ်ရဲ့အပြည့်ကိုဘလောက်ပဲတိတိတိနေရတဲ့ဒေါသဖြစ်စရာအာယုံကိုအရှိပြန်ယူထားတဲ့အတွက်ကြောင့်ဒေါသကထထပြီးထွက်နေတယ်ဒေါသကထထပြီးဖြစ်နေတယ်ဥပမာနောက်တစ်ခုပြောမယ်ဆိုရင်ခုနပြောတယ်လို့ပဲမနက်ကတရားရောက်နေတွေ့ခဲ့တုန်းကအကြောင်းကိုစကားပြောခဲ့တဲ့အကြောင်းပြန်ပြီးတွေ့တဲ့အတွေ့ပေါ်ရထားပါတော့နော်တကယ်တမ်းကျတော့တကယ်မနောဒါရနဲ့တကယ်တွေ့ဆုံတာကအဲ့တုန်းကဖြစ်ခဲ့တဲ့သဘောခံတာတွေကမရှိတော့မှုချုပ်ပြမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့ဒါလင်းမနောဒါရကိုလာတွေ့ဆုံပြီးတော့တွေ့တော့ချင်စီစိတ်တိစိတ်တွေဖြစ်ပေါ်လာရတာသဘောခံတာအတ္တတွေအစားထိုးလာရတာပေါ့နော်ဒါပေမဲ့ဒါဖြစ်ပေါ်လာတဲ့တွေးတော့ကျန်စီစိတ်တွေတီးစိတ်တွေမှာနှလုံးသွင်းမှမှုနဲ့ပေါင်းစပ်လိုက်တဲ့အခါကျတော့တိနေရတဲ့အာယုံအပေါ်မှာတိနေရတဲ့မရှိုးရချုပ်ပြောက်သွားတဲ့သဘောခံတာရဲ့ချုပ်ပြောက်မှုအာယုံပေါ်မှာနှလုံးသွင်းမှပြီးတော့မနဲ့တုန်းကဖြစ်ခဲ့တဲ့စိတ်တွေရဲ့ပြုတ်ခဲ့တဲ့ပြည့်ညက်အာယုံတွေအပေါ်မှာဘယ်သူကတော့ဘလို့ဟိုဘလို့ပဲဘယ်သူနဲ့ဘလို့ပါတဲ့စကားတွေပြောခဲ့တာပဲဆိုပြီးနှလုံးသွင်းမှပြီးတော့တိတဲ့အတိမာတွေဖြစ်နေတဲ့ဆိုရင်ဒီအာယုံပေါ်မှာအယုံမစင်ကြဲမှုတွေနဲ့မြဲတယ်လို့ယူပြီးတော့မှဖြစ်ပေါ်လာတဲ့တွေးတော့ကြံစီစိတ်တွေဖြစ်ပေါ်လာတဲ့တီးစိတ်တွေကိုပဲအပြတ်ရှုနေမယ်ဆိုရင်ဘလောက်ပဲဒီဖြစ်ပေါ်လာတဲ့စိတ်ရဲ့အပြတ်ကိုဘလို့ပဲရှုရှုတည်နေရတဲ့အာယုံပေါ်မှာအယုံမစင်ကြဲတဲ့အတွက်ကြောင့်ဒီတွေးစိတ်တွေဒီတီးစိတ်တွေဟာထပ်ထပ်ပြီးဖြစ်လာတယ်တည်နေရတဲ့အာယုံပေါ်မှာမြဲတယ်လို့ယူထားတဲ့အတွက်ကြောင့်ဒီအာယုံကိုပဲထပ်ထပ်ပြီးတွေးမိတဲ့ဒီအာယုံကိုပဲဒီဘဲပါအနေနဲ့ဗာဒီပြောခဲ့တယ်ဆိုတာအမျိုးသောဖြစ်ရက်တွေလောရက်တွေအနေနဲ့နှလုံးသွင်းမှာပြီးအာယံပေါ်မှာနှလုံးသွင်းမှာပြီးအရှိယူထားတဲ့အတိုင်းတည်နေရတဲ့အာယံတွေကိုပဲပြန်ပြန်ပြီးရောအလိုလိုညွတ်နေမိတတ်တယ်အဲ့ဒါကြောင့်လဲတွေးတဲ့စိတ်ရဲ့အပြက်ကိုဘလောက်ပဲရှူရှူတွေးစိတ်ကတည်နေရတဲ့အာယံပေါ်မှာပြန်ပြီးရောအရှိယူထားတဲ့အစွဲကိန်းနေမယ်ဆိုရင်ဒီတွေးတဲ့စိတ်ကိုဘလောက်ပဲပြတ်မှန်းတည်တည်ဒီအတွေ့အထက်ထပ်ပြီးပေါ်နေတာပဲ။ဘာကြောင့်လဲဆိုအာယုံပေါ်မှာအယုံမစင်ကြဲမှုနဲ့ညှိတွင်မှုတွေပြန်ကိန်းနေလို့ပေါ့နော်။အာယုံဆွဲပြန်ကိန်းနေလို့ပေါ့။အဲ့ခါကျတော့အဆွဲဖြုတ်တယ်ဆိုတဲ့နေရာမှာအာယုံဆွဲပဲတသက်ဖြုတ်လို့မရတယ်လို့စိတ်ဆွဲပဲတသက်လည်းဖြုတ်လို့မရအောင်အာယုံဆွဲနဲ့စိတ်ဆွဲကိုတွဲပြီးစွန့်နိုင်မှသာ။ဘယ်အကိလေသာကိုဘယ်မှာမှညှိတွဲခွင့်မပေးဘဲနဲ့အကြောင်းရင်းအနေပေးတတ်နိုင်တဲ့ဉာဏ်ဖြစ်တဲ့အထိဦးတည်နိုင်မှာပါအဲ့တော့ဘယ်လိုမျိုးတွဲပြီးအာယုံဆွဲနဲ့စိတ်ဆွဲကိုဘယ်လိုတွဲပြီးစွန့်ရမလဲဆိုတဲ့အကောင်းဆုံးရှုထောင့်ကကြတော့ခုနပြောတယ်လို့ပဲစိတ်ဆိုတာကစိတ်တွေအများကြီးတပြိုင်တည်းပေါ်နေတာမဟုတ်ဘူးတစ်ချိန်မှာတစ်စိတ်တည်းဖြစ်ပြီးပြန်နေတာစိတ်ကတည်နေရတဲ့အာယုံတွေကလည်းအများကြီးပြိုင်ပြီးပေါ်နေတာမဟုတ်ဘူးတစ်ချိန်မှာတစိတ်တည်းဖြစ်နေတယ်ဖြစ်နိုင်တယ်လို့တစိတ်ကလည်းတစ်ချိန်မှာတအာယုံကိုပဲတည်နိုင်တာတစ်ချိန်တအာယုံတတိအနေနဲ့ပဲတစ်ချိန်တစိတ်အနေနဲ့တအာယုံတတိအနေနဲ့ပဲအစာထိုးပြီးချုပ်နေတာဆိုတဲ့အမြင်မျိုးနဲ့အာယုံနဲ့စိတ်ကိုအတွဲလိုက်ဖြစ်ပြီးပြတ်မယ်တည်ထားမယ်ဆိုရင်နောက်စိတ်ဖြစ်ရင်ရှေ့စိတ်ပြတ်သွားမယ်နောက်ဒီပုံရှေ့စိတ်ချုပ်သွားမယ်တည်တဲ့နေရာမှာရှေ့စိတ်ကတည်ခဲ့တဲ့အာယုံပါတွဲပြီးပြတ်သွားတာရှိတရားတိခဲ့တဲ့အာယံမှာတွဲပြီးချုပ်သွားတာဆိုတာကိုတွဲပြီးတည်နိုင်စေတယ်ပေါ့နော်
ဒီနေရာမှာနောက်ဆက်ဖြစ်ရင်ရှေးစိတ်ပြတ်မဲ့တည်တဲ့နေရာမှာရှေးစိတ်ကတည်ခဲ့တဲ့အာယုံပါတွဲပြီးချုပ်သွားမယ်ရှေးတရားတည်ခဲ့တဲ့အာယုံပါတွဲပြီးပြတ်သွားမယ်တွဲပြီးတည်နိုင်မှသာအာယုံဆွဲနဲ့စိတ်ဆွဲကိုတွဲပြီးစွန့်နိုင်စေမယ်ပေါ့နော်ဒီနေရာမှာတိမ်မွေးတဲ့ရှူထောင်ဘက်ကကြည့်ပြောမယ်ဆိုရင်ကြတော့ခုနပြောတယ်လို့ပဲဒီအခုဆရာလေးပြောတဲ့အပိုင်းကိုများသောအားဖြင့်ယောဂီတွေကဒီသဘောမပေါက်ကြတာမသိကြတာများတယ်နားမလည်ကြတာများတယ်ဘာကြောင့်လဲဆိုတော့ဒီရှူထောင်ကနက်နေတယ်ပေါ့နော်အဲ့ဒါဘာလေးလဲဆိုရင်ခုနပြောတဲ့အတိုင်းပဲဓမ္မယုံနဲ့ပတ်သက်ပြီးတော့ပေါ့နော်အာဒါနောက်ဆက်ဖြစ်ရင်ရှေးသေးမရှိတော့မယ်နောက်ဒီပုံရှေးသေးမရှိတော့မယ်တည်တယ်ဆိုတာအမှန်တရားကိုအရှိအတိုင်းတည်တာဒါပေမဲ့မရှိရချုပ်ပြောက်သွားတဲ့အာယုံဟာပြန်ရှိနေတာမဟုတ်ဘူးမရှိရချုပ်ပြောက်သွားတဲ့အာယုံဟာပြန်ရှိပြီးပြန်ရှိနေတာမဟုတ်တယ်လို့သူကိုယ်၌ကလည်းမြဲမနေဘူးနောက်ထပ်အာယုံအတစ်ကိုထပ်တည်တဲ့စိတ်အတစ်ဖြစ်တဲ့ချိန်မှာတည်နေရတဲ့ရှေးစိတ်ဟာမရှိတော့တယ်လို့ရှေးစိတ်ကတည်ခဲရတဲ့အာယုံကလည်းတွဲပြီးချုပ်သွားရတယ်ပေါ့နော်တွဲပြီးပြတ်သွားရတယ်ပေါ့ပြောချင်တာကနောက်ဆက်ဖြစ်ရင်ရှေးစိတ်ပြတ်မဲ့တည်ရင်များသောအားဖြင့်ကမရှိတာပြတ်တာကြီးကိုပြန်ရှိနေတယ်လို့အထင်မှားတတ်တယ်မရှိတော့တဲ့ချုပ်ပြောက်သွားတဲ့အာယုံကြီးကိုပြန်မြဲနေတယ်လို့အတည်ယူမိတတ်တယ်အဲ့ဒါဆိုရင်ဓမ္မယုံအပေါ်မှာအယူမစင်ကြယ်မှုနဲ့အာယုံဆွေးပြန်ဖြစ်သွားပါတယ်ဒီကနေ့ကျတော့ရှေးစိတ်မရှိမှရှေးစိတ်ပြတ်မဲ့တည်ရင်တည်တဲ့နောက်စိတ်ဖြစ်နေပြီတိမှန်ကိုထပ်တည်ရင်ထပ်တည်တဲ့အတိထပ်ဖြစ်နေပြီနောက်ထပ်အာယုံအတိကိုနောက်တည်တဲ့နောက်ထပ်စိတ်အတိဖြစ်တဲ့ချိန်မှာတည်နေရတဲ့ရှေးစိတ်နဲ့တကွရှေးစိတ်ကတည်ခဲ့တဲ့အာယုံပါတွဲပြီးပြတ်သွားတယ်ခုနဥပမာနဲ့ထပ်ပြီးပြောပြမယ်ဆိုရင်ကြားမန်းကိုတည်တယ်ဆိုရင်တည်နေရတဲ့ကြားစိတ်ကငကိုရေပြတ်ပြီးသွားပြီငကိုကလေးကဒီကြားစိတ်လေးဟာမရှိတော့မှုချုပ်ပြမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့မနောဒေါရကိုလာတွေးဆုံပြီးတော့ကြာမန်းကိုတည်တဲ့စိတ်အသည့်ဖြစ်ပေါ်လာရတယ်ပေါ့နော်ဒါကတတွေ့တိမန်းကိုထပ်တည်တဲ့စိတ်အသည့်ထပ်ဖြစ်တဲ့အချိန်မှာကြာတော့မရှိတဲ့တိစိတ်လေးဟာမရှိတော့မှုချုပ်ပြမှုအာယုံအနေနဲ့ဓမ္မယုံအနေနဲ့မနောဒေါရအသည့်ကိုထပ်မံတွေးဆုံပြီးတော့မှတိမန်းကိုတည်တဲ့စိတ်အသည့်ဖြစ်တဲ့အခါမှာခုနာကဖြစ်ခဲ့တဲ့တည်တဲ့စိတ်ရောခုနာကဖြစ်ခဲ့တဲ့တည်တဲ့စိတ်ရဲ့မလျှော်တဲ့ကြားစိတ်အာယုံရောတွဲပြီးရောချုပ်သွားပါတယ်မလျှော်တဲ့ကြားစိတ်အာယုံကြီးကပြန်မြဲနေတာမဟုတ်ဘူးပေါ့နော်အဲ့ဒါကိုအတိအကပြောပြချင်တာပါမလျှော်တဲ့ချုပ်ပြောက်သွားတဲ့အာယုံကြီးကပြန်ရှိနေတာမဟုတ်ဘူးပြန်မြဲနေတာမဟုတ်ဘူးနောက်ထပ်အာယုံအတိတ်ကိုတည်တယ်နောက်ထပ်စိတ်အတိတ်ဖြစ်တဲ့ချိန်မှာရှေးကစိတ်ကမရှိတော့တယ်လို့ရှေးရစိတ်ကတည်ခဲ့တဲ့အာယုံကလည်းမရှိတော့ပဲချုပ်သွားပါပြီ။အဲတော့ချုပ်သွားပြီဆိုတဲ့အာယုံမှာဒီအာယုံဆွဲနဲ့စိတ်ဆွဲကိုတွဲပြီးစွန့်နေဆိုတဲ့နေရာမှာအစင်းအတန်အနှံ့အရသာထိတွေ့စရာဆိုတဲ့အာယုံတွေကိုတော့တွဲပြီးစွန့်တာကိုသဘောပေါက်ကြပြီမယ်။နောက်ဆက်ဖြစ်ရင်ရှေးစိတ်ပြတ်မှန်းသိတဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံကိုကြတော့အရှိပြန်ယူတဲ့အစွဲကိုမတိကြတာများတယ်။တချို့ဆိုရင်မရှိတော့တာပဲရှိတယ်ပြတ်တာပဲရှိတယ်မရှိတော့ပြတ်တာကိုပဲအရှိပြန်ယူပြီးညွတ်နေတာကိုနိဗ္ဗာန်ကိုမျက်မှောက်ပြုနေတယ်လို့ထင်တာရှိတယ်ပေါ့နော်။တကယ်ကြောင့်မရှိတော့ပြတ်တာကြီးကတကယ်တော့ရှေးစေးရဲ့ချုပ်ပြောင်းမှုရှေးစေးရဲ့မရှိတော့မှုရှေးစေးရဲ့ချုပ်ပြောင်းမှုအာယုံပဲရှိသေးတယ်။တကယ်တမ်းဒီအာယုံကိုပြန်ပြီးအရှိယူမယ်ဒီအာယုံကိုပြန်ပြီးမြဲတယ်လို့နှလုံးသွင်းမှာပြီးအရှိယူထားမယ်ဆိုရင်အာယုံဆွဲပြန်ဖြစ်နေပါတယ်။ဘာကြောင့်လဲဆိုရင်ဒီအာယုံကဒီနေရာမှာရပ်တန့်နေတာမဟုတ်ဘူး။နောက်ထပ်အာယုံအတိတ်ကိုသိတယ်နောက်ထပ်စိတ်အတိတ်တွေထပ်ပေါ်နေပါလျက်နဲ့ဒီမရှိတဲ့ချုပ်ပြောက်သွားတဲ့အာယုံကိုပြန်ရှိနေသေးတယ်လို့ထင်ပြီးကြည့်နေမယ်ဆိုရင်ဒါအာယုံဆွဲပြန်ဖြစ်နေလိမ့်မယ်။အဲ့တော့တရားထုတ်တဲ့အခါမှာရှေးစိတ်မရှိမှရှေးစိတ်ပြတ်မှသိရင်သိတဲ့နောက်စိတ်ကိုနာရဲ့ထပ်မရှိမှုထပ်ချုပ်ပြောင်းအမှန်ကိုထပ်သိတဲ့ဉာဏ်ထပ်ဖြစ်ဖို့အတွက်ဦးတည်ရတယ်။ဘာကြောင့်လဲဆိုရင်မရှိတဲ့ချုပ်ပြောင်းသွားတဲ့ရှေးစိတ်ရဲ့မရှိတော့မှုရှေးစိတ်ရဲ့ချုပ်ပြောင်းမှုအာယုံကြီးကိုပြန်အရှိယူပြီးပဲညှိတွင်နေမယ်ပြန်အရှိယူပြီးပဲဒါကြီးကိုရပ်တန့်ပြီးကြည့်နေမယ်ဆိုရင်ဒါအာယုံဆွဲပြန်ဖြစ်သွားမှာပါ။ဘယ်အာယုံကမှရက်တက်နေခြင်းမရှိဘူး။သင်္ခတနယ်မှာဖြစ်ပြီးပြတ်သွားတဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံကို၌ကရက်တက်နေခြင်းတည်မြဲနေခြင်းမရှိဘူး။နောက်ထပ်အာယုံအတိတ်ကိုသိတယ်။နောက်ထပ်စိတ်အတိတ်ဖြစ်နေပြီ။နောက်ထပ်အာယုံအတိတ်ကိုသိတယ်။နောက်ထပ်စိတ်အတိတ်ဖြစ်တဲ့အခါမှာရှေးရဖြစ်ခဲ့တဲ့စိတ်ရောရှေးရစိတ်ကသိခဲ့တဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံရော
တွဲပြီးချုပ်သွားပြီပေါ့နော်အာယုံဆွဲနဲ့စိတ်ဆွဲကိုတွဲပြီးစွန့်နေဆိုတဲ့နေရာမှာများသောအားဖြင့်ကအစင်းအတန်အနှံ့အယားသာထိတွေ့စရာအာယုံတွေနောက်ကိုပဲတွဲပြီးပြတ်သွားမယ်သိကြတာများပါမယ်မရှိတဲ့ချုပ်ပြောက်မရှိတဲ့ပြတ်မယ်သိတဲ့အချိန်မှာကြတော့မရှိတဲ့ချုပ်ပြောက်သွားတဲ့ရှိစေရဲ့မရှိတော့မှုချုပ်ပြောင်းမှုအာယုံကိုကြတော့မရှိပြန်အရှိယူပြီးတော့ညှိတွင်နေတတ်တယ်မရှိတဲ့ချုပ်ပြောင်းသွားတဲ့အာယုံကြီးကိုပြန်ရှိနေတယ်လို့ထင်သွားတတ်တယ်တကယ်တမ်းကျတော့ဖြစ်ပြီးပြတ်တယ်ဆိုတာကစက်ကိုအန်နဲ့ပေါက်လိုက်တယ်လို့ပဲဖြစ်တဲ့သက်တမ်းနဲ့ပြတ်တဲ့သက်တမ်းကအတူတူပဲမရှိတဲ့ချုပ်ပြောင်းသွားတဲ့ရှိစေကကျေးဇူးပြုတယ်ဆိုတဲ့သက်တမ်းကလည်းချုပ်ပြောင်းသွားတဲ့စိတ်သက်တမ်းနဲ့အတူတူပဲချုပ်ပြသွားတဲ့စေရသက်တမ်းကမျက်စိတမိကာလာရဲ့ဂတိသသိမ့်မုံတပုံလောက်လေးပဲရှိတယ်ဆိုရင်သူ့ရဲ့ချုပ်ပြသွားတဲ့အဲချုပ်ပြမှုနဲ့ကျေစုပြုတဲ့အာယုံကလည်းမျက်စိတမိမှာဂတိသသိမ့်မုံတပုံလောက်ကလေးပဲကြားတယ်ဒီချုပ်ပြမှုအနေနဲ့ကျေစုပြုတဲ့အာယုံကိုနိုင်ကသက်တမ်းကအရန်တူတောင်းတယ်လို့ပြောချင်တာဥပမာကြားစိတ်ကမျက်စိတမိကာလာရဲ့ဂတိသသိမ့်မုံတပုံလေးပဲကြားတယ်ဆိုရင်ချုပ်ပြောက်သွားချုပ်ပြောက်မှုအနေနဲ့ဒီကြားစိတ်ကပြန်ပြီးကျေစုပြုတဲ့အခါမှာလေကြားစိတ်ရဲ့ချုပ်ပြောက်မှုမရှိတော့မှုအာယုံရဲ့တတ်တန်ကလည်းမျက်စိတမိကာလာရဲ့ဂတိတသိမ့်ပုံတပုံလောက်ကလေးပဲကြားပါတယ်ကြားရတဲ့စိတ်ကမျက်စိတွေမှာဂတိတသိမ့်ပုံတပုံလောက်လေးပဲကြားပြီးတော့သူ့ရဲ့ချုပ်ပြောက်မှုအာယုံကအမြဲတမ်းကြီးရှိပြီးမြဲနေမယ်လို့တော့မထင်နဲ့ပေါ့နော်ဖြစ်တဲ့လောက်ကလေးပဲပြတ်တာဖြစ်တဲ့သက်တမ်းနဲ့ပြတ်တဲ့သက်တမ်းကအတူတူပဲပြတ်တဲ့သက်တမ်းနဲ့အတူတူပဲဆိုတာဘာကိုပြောချင်တာလဲဆိုချုပ်ပြောင်းမှုအနေနဲ့ပြန်ကျေးဇူးပြုတဲ့မရှိတော့တဲ့ချုပ်ပြောင်းမှုအနေနဲ့ပြန်ကျေးဇူးပြုတဲ့သက်တမ်းကိုနိုင်ကကြားသလောက်ကလေးပဲကျေးဇူးပြုတာရှေ့စိတ်ကမရှိတော့မှချုပ်ပြောင်းမှုအာယုံအနေနဲ့နောက်စိတ်ဖြစ်ဖို့ကျေးဇူးပြုတယ်ဆိုတာဖြစ်တဲ့လောက်ကလေးပဲချုပ်ပြောင်းမှုအနေနဲ့အာယုံကလည်းဖြစ်တဲ့သက်တမ်းလောက်ကလေးပဲအာယုံအနည်းနဲ့ကျေစုပြုတဲ့တတ်တန်ကလည်းခဏလေးပဲကျေစုပြုတာဒါလေးကိုဆိုချင်တာပါစက်ကူကိုအနဲ့ဖောက်လိုက်တဲ့ဆိုရင်အဲ့လောက်လေးပဲစက်ကူကပေါက်သွားတယ်လို့ပဲပေါ့နော်နောက်ဆက်ပြင်းရှေ့စိတ်တွေပြတ်သွားပြီဆိုတဲ့အခါမှာလည်းမရှိတဲ့ရှေ့စိတ်တွေဟာဒီလိုပြတ်သွားမယ်သိဖို့အတွက်ချုပ်ပြောင်းမှုအနည်းနဲ့ကျေစုပြုနေရတယ်ချုပ်ပြောင်းမှုအနည်းနဲ့ဒါကျေစုမပြုဘူးဆိုရင်ပြတ်သွားမှန်လေသိတဲ့စိတ်တောင်အစာထိုးနိုင်မှာမဟုတ်ဘူးဒါပေမဲ့ချုပ်ပြောင်းမှုအနည်းနဲ့ကျေစုပြုတဲ့အခါမှာကျေစုပြုတဲ့ချုပ်ပြောင်းမှုအာယုံကလည်းမြဲနေတာမဟုတ်ဘူးဖြစ်တဲ့လောက်ကလေးပဲဥပမာကြားတဲ့စိတ်ကမျက်စိတမိမှာခရီးတဲ့သိန်းပုံတပုံလောက်ကလေးပဲကြားတယ်ဆိုရင်ဒီကြားတဲ့စိတ်လေးချုပ်ပြောင်းမှုချုပ်သွားတဲ့အခါမှာချုပ်ပြောင်းမှုအာယုံအနည်းနဲ့မရှိတော့မှချုပ်ပြောင်းမှုအာယုံအနည်းနဲ့မနှုတ်တော်တာကိုလာတွေးဆမိကျေစုပြုတဲ့အခါမှာလေဒီကြားတဲ့စိတ်ကမစ္စတမိကာနာရဲ့ဂရေတသိမ့်မုံတပုံလောက်ကလေးပဲတတန်းကြားသွားတယ်လို့ဒီကြားတဲ့စိတ်ရဲ့ချုပ်ပြောင်းမှုအနေနဲ့ကျေစုပြုတဲ့အာယုံကလည်းမျက်စိတမိမှာဂရေတသိမ့်မုံတပုံလောက်ကလေးပဲကြားပါတယ်သူကိုယ်လိုက်ကလည်းမမြဲဘူးလို့ပြောချင်တာပါနော်အဲ့ဒါကြောင့်နောက်ဆက်ဖြစ်ရှေ့စိတ်ပြတ်မဲ့တည်တဲ့နေရာမှာရှေ့စိတ်ကတည်ခဲ့တဲ့အာယုံမှာတွဲပြီးပြတ်သွားမယ်တီးဖို့လိုတယ်အဲ့ဒါမှအာယုံဆွေးနဲ့စိတ်ဆွေးကိုတွဲပြီးစွန့်နိုင်တဲ့ညံဖြစ်မှာဒီနေရာမှာနှက်နေတဲ့အပိုင်းကမရှိတာပြတ်တာကြီးကိုမရှိတဲ့ချုပ်ပြောက်သွားတယ်ရှေ့စည်ရဲ့ချုပ်ပြောက်မှုရှေ့စည်ရဲ့မရှိတော့မှုအာယုံကြီးကိုပြန်အရှိယူပြီးမြဲနေတယ်လို့မထင်ရဘူးဖြစ်တဲ့လောက်ကလေးပဲပြတ်တာဖြစ်တဲ့လောက်ကလေးပဲပြတ်တာတည်တဲ့လောက်ကလေးပဲမရှိတာဆိုလိုချင်တာကဖြစ်တဲ့လောက်ကလေးပဲမရှိတော့မှုချုပ်ပြောက်မှုအာယုံအနေနဲ့ကျေစုပြူတာဖြစ်တာလည်းမမြဲတယ်လို့ချုပ်ပြောက်မှုအနေနဲ့ကျေစုပြူတဲ့အာယုံကလည်းမမြဲပါဘူးအဲ့တော့ဒီမမြဲတဲ့ချုပ်ပြောင်းမှုအာယုံကိုပြန်အရှိယူပြီးညွတ်မနေပဲထပ်ဖြစ်တဲ့စိတ်အတိတ်ထပ်ပေါ်တဲ့အတိတ်အတိတ်ကိုနိုင်ရဲ့ထပ်မရှိတော့မှုထပ်ပြတ်မှုအမှန်ကိုထပ်သိခြင်းအပြင်အာယုံဆွဲနဲ့စိတ်ဆွဲကိုတရဆက်ထပ်ဆင်ပြီးအတိတ်ချင်းညဉ့်ညံ့ကိုတရဆက်ထပ်ဆင်ပြီးရောဆွလွတ်တဲ့ညံတရဆက်ဖြစ်စေနိုင်ရပါတယ်ဒါကအာယုံဆွဲနဲ့စိတ်ဆွဲတွဲစွန်းနေဆိုတဲ့အပိုင်းကအရေးကြီးတယ်လို့ဒီတွဲစွန့်နေဆိုတဲ့နေရာမှာအာယုံဆွဲကအစင်းအတန်နဲ့ရတာထိတွေ့စရာအာယုံတွေ့တယ်မကပဲနဲ့ရှေးစည်ရဲ့ချုပ်ပြမှုမရှိတော့မှုချုပ်ပြမှုအာယုံပါပါတယ်ပေါ့နော်ဒါကိုပါတွဲပြီးတော့စွန့်နိုင်ရမယ်ဖြစ်တဲ့တက်တန်နဲ့ပြတ်တဲ့တက်တန်ကအတူတူပဲဖြစ်တဲ့လောက်လေးပဲအဲပြတ်တာပြောချင်တာကဖြစ်တဲ့စိတ်လေးချုပ်သွားတဲ့ခါမှာမရှိတော့တဲ့ချုပ်ပြမှုအာယုံအနေနဲ့ပြန်ကျေစုပြုတဲ့တတ်တန်ကလည်းဖြစ်တဲ့စိတ်ရဲ့တတ်တန်နဲ့အတူတူပဲချုပ်ပြောက်သွားတဲ့အာယုံကြီးကပြန်မြဲနေတာမဟုတ်ဘူးဒါအောင်သဘောပေါက်ထားမယ်ဆိုရင်အာယုံဆွဲနဲ့စိတ်ဆွဲကိုအတိအကျဉာဏ်ဉာဏ်ချင်းမှမကျန်ရက်ဆက်ထက်ဆင်းပြီး
တွေးစွန်းနိုင်တဲ့ဉာဏ်ကိုတရားစက်ဖြစ်စေနိုင်ပါလိမ့်မယ်ဒီနေ့ရတရားမျှဝေတဲ့အစီအစဉ်ရှိတဲ့အတွက်ကြောင့်အမေးဖြေကိုဒီမှာပဲရပ်ပါမယ်အမေးစရာမေးခွန်းတွေရှိနေသေးတယ်ဆိုရင်စာရွက်နဲ့စာပွဲပေါ်မှာရေးပြီးတော့တင်ထားပေးလို့ရပါတယ်။မနေ့ပိုင်း6နာရီနဲ့7နာရီအတွင်းမှာဆက်ပြီးတော့ထပ်ပြီးဖြည့်ပေးပါမယ်။အခုကတရားဓာတ်ရိုက်မိတာဖြစ်ဖြစ်ပေါ့နော်။တရားမျှဝေတာဖြစ်ဖြစ်ဒီအစဉ်စဉ်စားပါမယ်။ဒီလိုတရားမျှဝေတဲ့အခါမှာတကယ်လို့ယောဂီအနေနဲ့နားလည်မှုလွဲစရာလေးတွေအဲ့လိုမျိုးဟိုအယူမှားစရာလေးတွေပါရင်စရာလေးကပြင်ပေးပါမယ်။ဒီရောရဲ့နာမည်ကရင်မင်းထွေးဖြစ်ပါရဲ့ခင်ဗျာ။တပည့်ရောဒီနေရာနေပြီးတော့မြတ်စွာဘုရားကတရားတော်မြတ်အောင်တန်ခါးတော်ရှင်သူမြတ်အပေါင်းမိဘတို့ဟာဆရာသမားအပေါင်းတို့ဟာယုံကြည်စွာဖြင့်ရှိခိုးလိုက်ရပါသည်ရှင်ခင်ဗျာ။တပည့်တော်ဒီဆရာလေးဖျားကိုဦးထိပ်ထားပြီးတော့တပည့်တော်တည်သလောက်ဟိုတရားဓမ္မတွေကိုဝိမာခွင့်ပြုပါဗျာအဲ့လိုပြီးတော့ဒီတော့ဝိမာရဲ့အခါမှာအမှားတွေပါခင်လဲခွင့်လို့ပါဗျာတပည့်တော်ဆရာလေးဖျားနဲ့တရားရင်နဲ့မတွေ့ခင်မှာပေါ့နော်တပည့်တော်ဟိုတပင်းဟိုရင်လုံးဝပေါ့နော်အရင်လုံးဝပေါ့တပည့်တော်မဟာစီးကြီးနဲ့လည်းတရားထိုင်အားထုတ်ပူပါတယ်နောက်သိရင်တရားရင်နဲ့လည်းတပည့်တော်အားထုတ်ခဲ့ပါတယ်ဗျာအဲ့လိုမျိုးတွေတပည့်တော်အားထုတ်ပြီးတဲ့အချိန်မှာကိုဗစ်တွေဖြစ်တဲ့အခါကျတော့ဟိုတပည့်တော်အွန်လိုင်းတရားစခန်းတွေမှာလည်းဟိုရသလောက်ပေါ့နော်တပည့်တော်တရားအားထုတ်ပါအဖြစ်အဲ့မှာဆရာလေးဖေဟာကိုဒီ Facebook ပေါ်မှာဆရာလေးဖေဟာရဲ့ဒီတရားဗီဒီယိုဖိုင်လေးကိုစပြီးတော့တွေ့ပါတယ်ဖေဟာအဲ့လိုတွေ့တဲ့အခါမှာတပည့်တော်ဆရာလေးဖေဟာရဲ့တရားကိုစတင်ပြီးတော့ဟိုတို့ထောင်းလုံးလုတ်လိုက်ပြီးတော့ဘောနော်ထောင်းလုံးလုတ်ပြီးတော့ဟိုတရားကိုစနာလိုက်တော့ဆရာလေးဖျားကိုရှီမာဟိုစဆရာလေးဖျားတရားကိုနာမည်လို့တပည့်တော်လိုက်ရှာလဲမဟုတ်ဖျားတစုံတယောက်ကပြောလို့လဲမဟုတ်ဒီလိုပဲ Facebook မှာလို့တွေ့လိုက်ခါမှာဆရာလေးဖျားစိတ်ကိုရှော့ထားပြီးပါလို့ခံစားပြီးတော့တပည့်တော်အဲ့မှာထောင်းလုံးလုတ်ပြီးတော့တရားကိုစထိုင်ဖြစ်ပါတယ်ဖျားအဲ့ချိန်မှာတပည့်တော်အိမ်မှာပဲဆရာလေးဖျားတရားတွေကိုထောင်းလုံးလုတ်တယ် like share တယ်အမ page ကိုတပီရော like လုပ်ပြီးရောအဲတရားတွေနဲ့တပီရောအိမ်မှာထိုင်တဲ့ဒီ
တရားတွေနဲ့တပြီးတော့တပြီးပြီးထိုင်လာတဲ့အချိန်မှာအဲ့လိုမျိုးဆရာလေးဖရာရဲ့ဟိုသုံးဆရာလေးဖရာအသုံးပြုပြီးတော့ပြောလိုက်တဲ့ဒီစကားလုံးနေစကားလုံးတွေကတပြီးတော့ဟိုအားထုတ်တဲ့အချိန်မှာအဲ့ဒီဟာလေးတွေကိုဟိုထည့်ထည့်ပြီးအားထုတ်လိုက်တဲ့အချိန်ကြာလို့ရှိရင်အရန်ဟိုဉာဏ်ကြီးကရှင်းလာတာကိုဟိုတိလာတာပေါ့နော်ဖရာအဲ့မှာတပြီးတော့နောက်ပြီးတော့ဆရာလေးဖရာရဲ့ဟိုတရားတွေထဲမှာပါတာဆရာလေးဖရာပြောတယ်ဟိုရုပ်ဆိုရင်လည်းပေါ့နော်ဒီခေါင်းခါခြေလက်ဆိုရင်ဟိုတပည့်တော်တို့အရင်တော့ဆိုရင်တည့်ရခေါင်းခါခြေလက်ဟာခေါင်းခါခြေလက်မဟုတ်ဘူးဓာတ်ကြီးလေးပါပဲဒါပေမဲ့ဆရာလေးဘုရားကဘယ်လိုပြောလဲဆိုတော့ခေါင်းခါခြေလက်ကိုဓာတ်ကြီးလေးပါမဟုတ်ဘူးဆိုရတဲ့ကြောင်းမြန်ပြန်ကြည့်မယ်ဓာတ်ကြီးလေးပါဟိုဒါလည်းခေါင်းခါခြေလက်ဆိုပြီးတော့အယူမှနည်းဟိုဆွဲထားတာပေါ့နော်အယူမှဆွဲထားတယ်အဲ့လိုမျိုးလေးပေါ့ကြောင်းမြန်ပြန်ပြန်ပြီးတော့သုံးလုံးနဲ့အဲ့စကလုံးလေးပါမှာဟိုအတုံးဟိုအတိတ်ပဲကတော့တူတယ်လို့ထင်ရပေမဲ့အဲ့လိုဖြောင်းမြင်ပြန်ပြန်ပြီးတော့ယူလိုက်တဲ့အာမှာဒီညံမှာရှင်းထွက်ရှင်းထွက်သွားပြီးတော့ရှင်းရှင်းသွားတာတွေကတော့မတူဘူးဆိုတာကိုသိလာပါတယ်ဖခင်တပည့်တော်မှာတော့လေနောက်ပြီးတော့ဒီအရင်တော့ကဆိုလို့ရှိရင်တပည့်တော်ကဟိုအာထုတ်တော့ကဟိုဟိုကာယဝေဒနာစိတ်ဓာတ်ဓမ္မအဲ့လိုတော့တေချာမသိမှာတပည့်တော်အဲ့လိုမျိုးဟိုတီးရဲ့အာပေါ်မှာအဲ့လိုဟိုတတိယဟိုကတ်တဲ့အဟာကတပည့်တော်အဲ့လိုများတယ်ဗျာသမက်စိတ်လားယုတ်လားတော့တပည့်တော်အရင်တော့သေးချာဟိုယုတ်ရဲ့ပင်ကိုမစိတ်ရဲ့မင်္ဂနောက်ပြီးတော့ဒီဖောက်ပြန်ခံစားမှတ်သားပြီးပြင်တိတက်တယ်ဖောက်ပြန်ခံစားမှတ်သားပြီးပြင်တိတက်တယ်ဆိုကြတဲ့ဟာငါမဟုတ်ဘူးဩတပည့်တော်ကြတော့ဩဒီဟာငါလောက်လို့တယ်အဲ့လိုမဖြစ်ဘူးဆိုလို့ရှင်လဲစိတ်ကအဲ့လိုဒေါသကြီးပြီးတော့ဟိုဆိုက်ချမ်းနေပေါ့နော်ဖြာတပည့်တော်စိတ်တက်အဲ့လိုမျိုးဖြစ်တဲ့အခါကျတော့ဆရာလေးဖေကအဲ့မှာတရားထဲမှာအဲ့လိုဖြစ်နေတယ်အော်ဒါငါအဲ့လိုဖြစ်နေအဲ့လိုဖြစ်နေရဆိုလို့နောက်ကထပ်ဖြစ်တယ်ဆိုလို့ရှင်ထပ်ပြီးတော့ဥပါဒံဥပါဒံထပ်ထပ်ဖြစ်တော့ခါကြောင့်အဲ့ဖြစ်တဲ့စိတ်ကလည်းအတ္တလို့ဖြစ်တဲ့စိတ်ကို၌ကိုကငါလို့ထင်တဲ့စိတ်ကို၌ကိုကငါမဟုတ်ပါဘူးဆိုမှလို့ပြောတာခါကြောင့်အဲ့လိုမျိုးထင်တဲ့စိတ်ကငါမဟုတ်ဆိုအဲ့လိုစိတ်တွေဟာအဲ့လိုဟောဘာဖြစ်လို့တရားကြီးအာထုံနေတာဒီလိုစိတ်တွေဖြစ်တယ်ဒီလိုစိတ်တွေဖြစ်တယ်ဆိုထပ်ထပ်ပြီးတော့ဖြစ်နေဖြစ်နေစိတ်တွေဆရာလေးဘုရားရဲ့အဲ့ဒီတရားဟိုတိဟိုတရားကိုနာယူလိုက်ပြီးတော့အဲ့ဒီနာတဲ့အတိုင်းပဲဟိုတပည့်တော်ဟိုလိုက်ပြီးတော့ဟိုရှုကြည့်ရဲ့အခါမှာဒီထပ်ထပ်ပြီးတော့ဖြစ်လာမယ့်စိတ်တွေကမဖြစ်တော့ဘဲနဲ့ဟိုစွန့်အားစွန့်စွန့်လာနိုင်ပြီးတော့တဖြည်းဖြည်းဒီအားအရှိန်တွေကယော့ယော့လာတယ်ဆိုတော့တဖြည်းဖြည်းသိလာပါတယ်ခင်ဗျာနောက်ပြီးတော့အရင်တော့ဆိုလို့ရှင်တပည့်တော်ကစိတ်ထဲမှာအဲ့လိုမျိုးဟိုတခုခုဆိုလို့ရှင်ပြန်ပြန်ပြီးတော့အာယုံအနေနဲ့ပြန်ပြန်ပြီးပေါ်လာတဲ့အခါမှာဟိုထက်ထက်ပြီးတော့အဲ့ဒီအပေါ်မှာဟိုခံစားမှုတွေဟာပေါ်လာတာပဲရှိရဲ့ဖေဟာဒါတွေကမျောတော့အခုနောက်ပိုင်းမှာဆိုလို့ရှင်ဟိုဖြစ်ပြီးခဲ့တဲ့ဟိုတွေ့ကြုံတဲ့ဒီအာယုံနေဆွမ်းလာဆရာလေးဖေဟာဟောတယ်လို့မျိုးဓမ္မယုံကနေပြီးတော့ပြန်ပြီးတော့ဒီဟာအာယုံအနေနဲ့ပြန်ပြီးတော့ပေါ်လာတဲ့အခါမှာဆိုလို့ရှင်လည်းအရင်တော့အဲ့လိုမျိုးဒီအပေါ်မှာဟိုဝေနာတွေကဟိုသူ့အပေါ်မှာဒီခံစားမှုတွေပေါ်လာတာနဲ့ဆရာလေးဖေကတိရဲ့ဟိုတိခိုင်းနေဆိုတာတဲ့တိခိုင်းနေဆိုတာဘာလို့တိခိုင်းတာလဲဆိုတော့တဲ့တိရဲ့ဆိုတာစွန့်ဖို့တိရတာဆိုတော့အဲ့တိလိုက်တာနဲ့စွန့်မှုဆိုရွယ်ချက်နဲ့တိလိုက်တာနဲ့တိလိုက်တာနဲ့အဲ့ဒီအတိလေးနဲ့နေုံမဲ့ဒီဟိုရှင်းပြီးတော့ပေါ့နော်အဲ့လိုမျိုးပြန်ပြန်ပြီးတော့မဖြစ်တော့တာတွေပေါ့နော်အဲ့လိုမျိုးတွေလည်းဟိုဖြစ်တယ်ဖေ။နောက်ပြီးတော့ဆရာလေးဖေစီမှာအားထုတ်ပြီးတော့မှဟိုအတိပေါ်မှာပေါ့နော်ဟိုအတိပေါ်မှာအဲ့လိုမျိုးဟိုအတိဟိုညံညံချင်းအတိချင်းညံညံချင်းဆင်းဆင်းပြီးတော့ဟိုအားထုတ်နိုင်မှာအာယုံနဲ့စိတ်တစ်ထက်တည်းကြပြီးတော့အဲဒီမညံပုံညာကိုရနိုင်နေဆိုတော့အဲ့လိုမျိုးဟာလေတပည့်တော်အခုကြောင်းမှာပဲရှင်းရှင်းလင်းလင်းဟိုတပည့်တော်တည်လာရဲ့အတွက်ဆရာလေးဖေကိုရန်ဟိုတပည့်တော်ကြည်ညိုပြီးတော့လေတပည့်တော်ပြောအရန်ကိုကြည်ညိုပြီးတော့လေးစားမိပါတယ်ဖေ။ဆရာလေးဖေကိုလည်းမြင်းနဲ့တပြီးတော့ဥထိတ်ထားပါတယ်ဖေ။နောက်ပြီးတော့ဒီအတိကိုစွန့်တဲ့နေရာမှာလည်းတပြီးတော့တခုခုဆိုရင်တိတိကျကျတိကျမှဖြစ်တယ်ဆိုတော့ဒီအတိပေါ်မှာသူ့လိုလိုပေါ့နော်သူ့လိုလိုဖြစ်ပြီးတော့သူ့လိုလိုဖြစ်ပြီးတော့သူ့ဘာနဲ့သူ့ပဲပြက်သွားတာကိုသိလိုက်ပြီမဲ့အဲ့အနောက်ကနေအားလေးတွေကတော့တွားပြီးတော့ဖြစ်တယ်ပါတယ်ဖေ။ပြီးခဲ့တဲ့2-3လလောက်ဆိုရင်တပည့်တော်အဲ့ဒါကိုတော်တော်ဆူဆူဟိုဖြစ်ပါတယ်ဖေ။သူကနဲ့သူပဲအဲ့စိတ်လေးတွေကအဲ့တီတီလေးတွေက
ตัวนี้ตัวพี่พี่ตัวนี้ตัวเปลี่ยนเนี่ยตัวนี้อารมณ์อยู่ที่นี่ไหมไอ้น้องกันกูเลยลูกดาวมาเป็นเนี่ยอาลีเดียตัวตัวพี่ก็เกิดเปลี่ยนอันนี้สาลีเปลี่ยนงานนี้พี่ก็เสกุโอ้ทัชโชทัชโชสุพี่ก็โชว์นั่งซงโชว์สุแล้วเสกุโชว์โชว์พี่ก็อาทุกเด็กขาจ้ารอตัวโอ้อันนี้อาพี่ตัวอะไรอาตรงไรเดออะไรเดองามามาด่างามามาหูด่าลูกปัตมามาเราตั้งสักงานเรานั้นสักงานตรงสักงานเราต้องชิมอะไรเนี่ยพี่งามาหูเดอมีเนี่ยไม่ชิมจะมันตีบีสวยเสียลีพี่เบี้ยวเดอแต่ไม่ได้เบี้ยวงามาหูเดอมีเนี่ยไม่ชิมไอ้อาเลยงามามาหูด่าพี่พี่ตัวอะไรสุดอ่ะไอ้อาลีเดอที่พี่พี่โยตัวเราเลยเดี๋ยวแบบอะคุณเอาไปสูตรชิมที่ลูมีน่าจ้าเนี่ยน่าซาละลูเอลูมาหูตัวเนี่ยอาลีเยอาลีเดียตัวนั้นตัวไอ้ลูกโอ้จงอาลีลูกปงเซมิวลีเดียเปียไอ้ลูกมิวหูโอ้เปียตัววิโอโอ้ไอ้ลูกมิวลีเลยเปียเดียเปียโอ้นับวิโอลีจะวิโอค่ะอีที่ลูกมิวลีจะข้ามมาไม่พิโอเกะข้าจะเอาเลยลีอามาเลยปามาสูรุลีอามาไปในขั้นรอบอาลูนับวิโอโอ้เดียอาทูพอเรียวเลยพอเนาะเดี๋ยวพี่รอเดี๋ยวแม่เวชนาลีเสียรอสักหาลูกไปชาติเราลูกบ้านเลยลูกแต่เราอย่าลาบาลินแม่เลยเดี๋ยวก็พอเนาะหูเดี๋ยวชูเดี๋ยวพี่รอมีเลยพอเนาะลุงมีเวตจีเลยลุงเราเดี๋ยวพี่รอเนี่ยตีเดี๋ยวชูลูกเลยเสียลีพี่ไอ้เดี๋ยวกูหูเดี๋ยวชูกาลีเดี๋ยวชูจารอไอ้ลุงมีวันน้ำเลยหูลุงมีว่าพี่ว่าเลยลูกเลยชีบาร์เลยพี่อะไรมีจ้ารอโหจะพี่รอเปล่าเช่นน้าบอกเลยเตียกูโหน้าเลยรามเลยร้าอะไรมีเถอะก่อนเนาะเตียกูอะไรมีสูงเช่นเตียกูโหเมียนมาหนาบีก่อนเนาะเมียนมาหนาลายข้าใจเนี่ยเตียกูหนาลายเนี่ยหนาลายเตียกูเมียนมาหนาบีซาลิพยาโหโหขอเลยก่อนเนาะซาลิพยาสูงเช่นอัดตัวมาสิตอนนี้กูนั่งเชียวโหติดติดชะชาลีกูเตียนาเลยบ่เนาะเตียนาข้าจะไอ้เตียนาเลยเตียเลยนาเลยพี่ไอ้ท่านนี่โอ้ไล่ลูกจีอาบ่เนาะเดี๋ยวพี่เอาสูตรเช่นเลยเตียลีนาบีรอเสียลีพี่อาบยงเนี่ยนับขนาดงาบะอาเบเชียงามหัวหูอะกูอาท้องนี่พี่สูตรเลยว่าอะกูตีนี่อะตีนี่ว่างามหัวหูลุตมาไล่สูตรเช่นโอ้อแมนเตียเบกันนี่บ่เนาะอแมนเตียเบกันนี่จะตีไล่เดี๋ยวอแมนเตียเบกันนี่จะตีไล่ลูกเช่นตุลูลูบ่เนาะตีเสียลีเนี่ยกูว่าโอ้สักเรื่องว่าที่ตีจะได้ตัวว่างามาหูได้ด้วยจำรู้ป่ะเนาะที่ตีลาราตีลาราเลยตัวนี้ตัวโอ้มาตาเสียลีเดียเลยที่เป็นการเดียร์ลาลายมาตาลาบีโรตีมาเดียร์เป็นกูโอ้ยาวลาเมลูจะพี่โรตีจะลาวเนาะจะพี่โรโอ้ตีจะลาวเคลียร์เราลุงโยเตียวเมียโอ้นาบีโรป่ะเนาะไอเดียนาเรนานี่เด็กเชิงด้วยมาไปบ่เนาะไอ้โอ้เปลี่ยวเด็กทั้งเดียวไล่ลูกจีเชียเป็นตะพี่พี่บ่เนาะโอ้ลูกจะเมย์ลูกจะลาเมย์ลูกจะพี่รอเราชงจีว่าอะไรพี่น้าพี่รอบ่เนาะแต่ยายแต่บ่เดียแต่พี่รอคือส่วนใหญ่ปู่พี่รอโอ้ชงจีจีสีลาลาแต่ยายก็กูว่าโอ้กูก็ตาโอ้ลูกนักกูลูกนั่งแต่เราบ่เนาะกูแต่ยายกูน้าเลยเราแต่เรากูจะนั่งแต่เราตาเราเนี่ยไม่สูงเชียงตัวเนี่ยตัวเนี่ยพี่ลาลาเลยแต่ยาวตีลาลาเลยตัวเนี่ยตัวพี่ลาลาตัวเนี่ยตัวพี่ลาลาบ้าเพียแต่พี่รอรู้ว่าที่ยายพี่ตัวไอ้ที่ยายพี่ตัวลูกเชียงแต่นอกจากยังไม่พี่เอางาเป็นลูกมิวสูงเชียงเป็นลูกมิวตียาไม่สูงอะไรมาเอาไว้ยาเช่นนั้นสิพี่นี่ด้วยลูกเช่นนั้นสิพี่นี่ด้วยแต่แค่กูงามาป่าเวงามาป่าเรอตีเนี่ยทว่าว่าตั้งตีบุษว่าตัวโตแค่เลยรู้จะพี่รอเราเทมาเลยพี่อ่ะกูเอ็ดีเล่าว่าแม่โอ้กูตะเคียวลูกปนอเตียดมาดีไอ้เสียเลยพี่อ่ะฮอดลุงโอ้เตียดีปนอติชานาบีรอเสียเลยพี่อ่ะเตียดีติชานาบีรอไอ้เตียดได้ไหมกูไอ้ลุงมือไม่ได้ยังไปกันยัดดีละยุ่งแน่นมาขนาดงาบ้าเชี่ยส่วนไอ้ลุงมือว่ากูยัดดีไปละไอ้กูจะเนี่ยเชิงนี่มาไม่ยัดดีไปไหนนะว่าปนอดีรู้เตียดทันสิเออเชิงลีมาบ่เนาะอะลุลงเชิงอ่ะพี่ลุบ่าลุบ่าญาละเชิงมาเตียก็ตุตบ่ตุส่องเหมือนสู่เราเนาะตะบี้รออย่างโหชงจีบาเลยพี่อ่ะตะบี้รอมาแล้วกูด้วยดิอะลุမျိုးชื่อแต่ด้วยจําไม่รู้ลิอะน่ะจําไม่รู้ตะบี้รอโหพอลิโหตึกแล้วไม่เผาะตัดดอลิโหโหเผาะจนน่ะเตียโหบ่อ้า
ထုတ်တဲ့အခါမှာပေါ့နော်ဟိုဟိုလှုပ်တက်တာမလှုပ်တက်တာဆရာလေးဘုရားပြောသလိုမျိုးပဲအဓိကကငါယုတ်ငါစိတ်ဆိုတဲ့ဟာကိုစွန့်ဖို့ ਆ ဖြစ်တဲ့ကြောင့်မလို့ဟိုဖာနီးမှညာနီးမှဟိုဘလို့မှညာလို့မှဆိုတာထက်ပေါ့နော်ကိုနားပို့ပြီးတော့နားလိုက်အောင်တရားတွေကိုနားယူပြီးတော့အဲ့ဒီအတိုင်းကိုကိုကနေပြီးတော့လိုက်ပြီးတော့ပေါ့နော်ရှုမဲ့ပွားများအားထုတ်မယ်ဆိုလို့ရှိရင်ပေါ့နော်ဝိရိယလေးနဲ့ထားပြီးတော့အဲ့လိုမျိုးအားထုတ်မယ်ဆိုလို့ရှိရင်တရားကတနေ့နေ့တစ်ချိန်ချိန်မှာပေါ့နော်သူ့သဘောသူဆောင်းလာပြီးတော့လေငါယုံငါစိတ်တွေကိုလည်းဒီကိုအားထုတ်နိုင်သလောက်ပေါ့နော်စွန့်နိုင်လာမယ်လို့တပည့်တော်ကတော့ယုံကြည်မိပါတယ်ဖေဟာနောက်ပြီးတော့ဒီနေရာနေပဲဆရာလေးဖေဟာရဲ့ကျေးဇူးတရားတွေကိုတပည့်တော်တကယ်ကိုပဲကြည်ညိုဒီစားအရင်ကိုဆရာလေးဖေဟာကိုလည်းကျေးဇူးတင်ပါတယ်ဆိုတော့ဒီနေရာကနေပြီးတော့တပည့်တော်ပြောရင်းနဲ့ညီကုန်းချုပ်ပါတယ်ဖေဟာဆိုင်ရတယ်အစည်းအညစ်ကိုလည်းပြပြပေးရတယ်နောက်တစ်ခုကဒီ
Thank you.
တပိတော်ရဲ့ပွဲဟာတော်ဝိမလာစာရီပါအားလုံးကတော့ဆရာလေးမကန်ကားလိုပဲခေါ်ကြပါတယ်တပိတော်ဟာဆရာလေးဖျားနဲ့တွေ့ခဲ့တာ2009-2010လောက်ကပါဆရာလေးဖျားလူဝတ်နဲ့တရားပြောနေတဲ့အချိန်ကလောက်ကလူချင်းတော့မတွေ့ခဲ့ပါဘူးဆရာလေးကအရင်ကတော့ဗုဒ္ဓဘာသာစစ်စစ်မဟုတ်ဘူးပေါ့နော်တတ်မှတ်ထားတဲ့ဗုဒ္ဓဘာသာတယောက်ပဲဖြစ်ခဲ့ပါတယ်အရင်ကဟိန္ဒူဘာသာဝင်ဂေါ်ခါလူမျိုးတယောက်ပါဘယ်လိုလို့ဗုဒ္ဓဘာသာဖြစ်သွားလဲဆိုတာလည်းပတ်သက်ပြီးတော့နည်းနည်းပြောပြချင်ပါတယ်ဆရာလေးငငယ်ကလေးကပဒါရေးကိုင်းဆိုင်ပါတယ်ဖရာတရားကိုင်းဆိုင်တဲ့အမျိုးနယ်တွေကပေါက်ဖွားလာတဲ့အတွက်ဖရာတရားရန်ကိုင်းဆိုင်ပါတယ်စိတ်ချမ်းသာခြင်းပါတယ်အဓိကဖရာတရားဘာလို့လောက်တာလဲဆိုစိတ်ချမ်းသာခြင်းလို့လောက်တာပါဒါပေမဲ့ကိုကိုကွယ်ခဲတဲ့ဖရာတရားစစ်မှန်သောတရားမဟုတ်တဲ့အတွက်စိတ်ချမ်းသာမှုကယာယီဖြစ်လိုက်ပြန်ပြောက်သွားလိုက်ယာယီဖြစ်လိုက်ပြန်ပြောက်သွားလိုက်မျိုးပဲဖြစ်ခဲ့ပါတယ်ဘယ်တော့မှမစစ်မှန်ခဲ့ပါဘူးတစ်ချိန်မှာဆရာလေးတို့ဟိန္ဒူဘာသာဝင်ကိုယ်ကွယ်တော်ဟာစီဝါရေးကချမ်းသာပါတယ်တစ်ချိန်မှာအကိုကဦးစီးတာမို့အကိုဦးစီးတဲ့စီဝါရေးကအကုန်လုံးပလုံတုံသွားပါတယ်အကိုကဦးစီးတာကုန်ပြုတ်ကျသွားတဲ့အချိန်မှာလူတွေရဲ့ဆက်ဆံရေးတွေကိုကြည့်ပြီးတော့ဆရာလေးတော်တော်စိတ်တက်ကျသွားပါတယ်ဆရာလေးရလူတွေကိုပတ်စံနဲ့မပေါင်းခဲ့ပါဘူးစိတ်တဘောဓာတ်နဲ့ပဲပေါင်းတင်ဆက်ဆံခဲ့ပါတယ်လူတွေအားလုံးစိတ်တဘောဓာတ်နဲ့ပဲပေါင်းတင်ဆက်ဆံခဲ့ပါတယ်ငငယ်ကလေးကတပ်ပြီးမဲ့ကိုမစီဝါရေးကြွားတဲ့အချိန်မှာလူတွေရဲ့ဆက်ဆံချက်ကတာလောကီတဘာဝပါအပြစ်ပြောတာမဟုတ်ပါဘူးလောကီမှာဖြစ်တတ်တဲ့တဘာဝပါစီဝါရေးလုံးဝပလုံတုံကြွားတဲ့အချိန်မှာစားစရာတော့မရှိတော့တဲ့အထီကိုရောက်သွားပါတယ်အဲ့တော့အကုသိုလ်ကံရိုက်တာတော့ကောင်းကောင်းနားလဲပါတယ်တို့မှာဒါပေမဲ့လူတွေကဘယ်လိုဆက်ဆံလဲဆိုတော့ပေးရမကမ်းရမကြောက်တဲ့အတွက်လဲလဲသွားကြတယ်တကယ်မိတ်ဆွေအရင်နေရာလဲလဲသွားတယ်ဟိုကိုကိုကဲတယ်ကိုကအားထားတာမိတ်ဆွေအစ်စ်မဟုတ်ကြပါလားပေါ့ကူညီရမယ့်နေရာမှာဒီလိုဒုက္ခရောက်တဲ့အချိန်မှာကူညီရမယ့်အချိန်မှာရှောင်ရှောင်ပြီးသွားကြပါလားဆိုပြီးတော်တော်လေးကိုလောကီလူသားတွေအားလုံးပေါ်မှာတော်တော်ခြုံငုံပြီးတော့ပေါ့တော်တော်လေးအများပေါ်မှာစိတ်ထိခိုက်သွားပါတယ်တော်တော်လေးကိုထိခိုက်သွားပါတယ်အဲ့ဒီအချိန်တုန်းကကျောင်းပြီးသွားပါပြီတက်တူကျောင်းကဲမစီနဲ့ဘွဲယူထားတာပါကျောင်းပြီးသွားတဲ့အချိန်မှာငငယ်တုန်းကလည်းတစ်ခေါက်အဖေးလက်ထက်တုန်းကလည်းစီဝါကြပူပါတယ်အဲ့တော့မသိနားမလဲတက်သေးပါဘူးငါးရက်အရွယ်ပဲရှိသေးတော့တိတ်မခံစားတက်ဘူးဒါပေမဲ့အဖေကဒုက္ခရောက်နေတာခံစားရတော့တစ်မျိုးခံစားရပါတယ်ဒုက္ခများပုံးနေရတာတို့ပါတို့အဲ့တလိုမျိုးတွေကြည့်ရတော့တော်တော်ခံစားဒါပေမဲ့ဘာမှနားမလဲဘာဖြစ်မှန်းကိုနားမလဲပါအကိုလက်ထက်တုန်းကကျတော့အကိုနဲ့တွန်းတွဲလှုပ်ခဲ့တဲ့အတွက်အသေးစိတ်နားလဲထားတဲ့အချိန်ကျတော့လူတွေကိုသဘောထားနဲ့ပေါင်းလာတော့ကိုယ်ကျတော့မှဩပတ်စံနဲ့ပေါင်းလာပါလားဆိုပြီးတော့မှစိတ်သုံးလာပါတယ်လူတွေနဲ့ပေါင်းတင်ရမှာတော်တော်လေးစိတ်သုံးလာပါတယ်ငါပတ်စံရှင်ဘယ်တော့မှဒါမျိုးမလုပ်ဘူးဆိုတာမျိုးဖြစ်လာပါတယ်မအရင်ချမ်းသာခြင်းခဲ့တယ်ဘာလို့ချမ်းသာခြင်းလာလဲဆိုတော့ပေးကမ်းခြင်းလာပါအများရဲ့ဒုက္ခကိုကူညီခြင်းနဲ့စိတ်ငငယ်ကလေးရရှိပါတယ်ဒါပေမဲ့မနိုင်ခဲ့ပါဘူးဘာလို့ဆိုရတဲ့ချမ်းသာတဘွားတနတ်စာတော့မလုံလောက်ပါဘူးဘလို့မှချမ်းသာမှဖြစ်တဲ့ကျွန်တော်စိတ်သုံးနေတဲ့အချိန်ကျတော့အញ្ញစီဝါလက်ကျစိတ်သက်ကျကြပြီးငိုပဲငိုနေတဲ့အချိန်ကျတော့အញ្ញမောင်လေးအငယ်ဆုံးကအခုတော့ဦးစင်းပေါ့နော်သူကတရားစပြီးတော့လုံနေစိတ်ဝင်စားတာငငယ်ကလေးကသူကတဘာဝတရားကိုစိတ်ဝင်စားသူကစပြီးတရားလုံနေနေဆရာလေးကငိုပဲငိုနေတာအိမ်မှာအဲ့ဒီချိန်မှာအမတရားလုံပါလားညံတလောက်ကောင်းတာဆိုပြီးတော့မှတရားလုံခိုင်းပါတယ်တရားလုံခိုင်းတယ်ဆိုတော့ဆရာလေးကဘလို့ဖြစ်သွားလဲဆိုမောင်လေးမပြောနဲ့ဆိုပြီးတော့နားအုပ်မိပါတယ်ဆရာလေးကခုနားလုံးဝမကြားပါဘူးနားလေးပါတယ်အဲ့ကြောင့်ဆောင်းပေါင်းနဲ့တရားနာရပါတယ်အဲ့နားလေးရချင်းအကြောင်းရင်းကိုလည်းပြောပြပါမယ်။ငကွားကြားပါတယ်။တရားစလုပ်တဲ့အချိန်မှနာကန်းသွားတာပါ။အကြောင်းအကျိုးတဘာဝတအားစမ်းကြဲပါတယ်။မောင်လေးကပြောတော့တရားလုပ်ပါလားမတဲ့ပြောတော့ဆရာလေးကနားတွေပိတ်လိုက်ပြီးမပြောနဲ့မောင်လေးလို့အမဘာနားမလဲခဲ့လို့လဲဟိန္ဒူဘာသာဝင်တော့ဟာလို့ပဏ္ဍိတ်တင်နားလဲတဲ့
Hari kau naik kereta, kau pion naik kereta, alam latin cabai naik kereta. Tapi macam dah asyik macam kebu, ubah tilari le, molen pa ku, sauti kereta. Tanjana ni kan na alih pasang yarum cendera, biro alih pasang piak tua ini senyap biasa. Pasang cendera lu tengger apa, pasang sinse cendera bo, yai cendera, ai cendera alih mew tengtaro, mampu ya, sama piak, am piak ni bo hendu pada pun nuah. Mati rabam silo le, aku boleh baca piawa macam mana? Nyesa piawa, belu tiga le sebab Hindu baca bunyinya. Nawa mamnya aku buat apa tiga raba? Ati mana barre? Piawa ni ada supi tersu ko buat belu tiga barre? Nyesa piawa tersu dera. Tunggu katutan nyesa piawa apa le mati kebabu? Tunggu kunan ni aja mati yana satu raba. Ari cintinya suap payah bari hoga le balok kira bama mati babu payah cawan ni bari tuan le payah kerore payah naik letrong amur naik letrong allah kuli bel lupa tuan cian tuan valiyo neng kampi tuan ora chandare pejen onlu tuan ge bari ni suap payah siya pula kerore mesun tuan siapa bama mesiu balu le cie tuan le cinta senjara eruma boda bata mahotuma sese mahotuma bano tapi lu le ni suap payah si cara bama matam bulu cie tuan cinta Tu kono nyata piah tu koro lain nama sejauh ini yang orang masuk dua re, tama yang orang masuk betul orang tak berat ya cincang atau deh lu cakap ro, oh bapa masih re piah siapa tahu ni amalnya supaya mama tahu, tapi mana tak kurang tahu suka barre, ini lu biasa cincang dah belum ni tu ya atau ni ni bawa ya bazi lu ro, ni ro supan ke barre, lu biasa sendiri ro jilai jangan jilai tangan tu ya. Tiny resin to Romeo Jean, to talk with say Chanda Raba, and say Chanda Rabu Login Rabono. Mamma, the art of Hambu Bureau, Lemakanga, Bureau, to talk, let's say that Johnny, that Chimpiatoro, Lemakananga. Mamma, Aruma, Chum Ted Pare, and a Chum the Yay Lajuro, not the Lajaro, Chum the Yapian Lajuro, Piampio Bare, a mare, the art of Palar, a massage, a dump piano, Mamma to a Chum the Yay Caprini Yaro, a look at Matuala to Totanaro. Ama atau palar, ni swapiaga le. Chanda asiku siapa ini foto tar, leting cina, kebata tingcara, lo piora cincara ma. Cagne ulle dua barre, mauli papiora, pian piopa pian piopa on lo piora. Chanda selo cala itu hau, to tole ku chanda dua raba, cabe caya dite. Ni swapia, chanda asiku siapa ini foto tar, mauli lo. Chanda ga asinne atu shira la lo pyoyin tan lan nebe kuma. Aku ra atu aku mi bhi surao. Ti lai tuare chincharo ma. Ku aku khere pata yiri bari po ma pato tole se na ji khe ya re. Jau tun khan ya re lo pyo. Jo mi bari ya jau tun na mo buturo ku nai le naam le lo. Ti lo vay ku kwe khe lo. Tati mi ru le kao ya kao nyong lan yo na po no. Alo ku. Tabi me kuwa ro ti lai bhi. Jau tun khan ya bhi. Tongsa kuna ni tiba lau ni ra le sura miyo pya twa baare. Ari chima le ting chine gabata tain sura maung liya pya pya baare. Sya liya bhaama ko machabu de baabu ari romati. Yau na le machabu bu. Nya swa phaya chincha ato pi neipan u. Sya pui phatok de neipan ti. Pada neipan saan dwa ra ti go. Dari pono kolong dipchip ya ti dwa raro. Yau na ti dwa raro. Poko tatwa maho ta ti dwa raro. Paso bhaama manna chabu baabu. Yau na sura zaga loo no. Nabu barre, naik ban sural le, atau apa pura kari mabe, papu barre, jangan apa mago mati babu, Hindu bata umma song-song nyong ni le, teraa siang kau mare, jola itu togo yong cita te, adalum nyu, tapi mes nyane le sesita pare, macam mana, le tinche ne kabat tein, le atinche le amare. Atinche sura jetualu, tincha sura jetualu ya rau ro na le tua barre. Atinche sura jetualu majabu sura na le tua barre. Tapi le tinche negwat atin sura bau solo mango mati lay pabu. Aku siale piochen, tangwe ganya, cie cie ya dua rau piochen awa. Tangwe ganya, kai ma dua re tu, tapi apa ma, mama mama jadi la nai nau, pio piochen awa. Malle atinche sura, te atinche sura re tu. Tinau mah, tonya bang, alam tiada lihat sih lah. Tetapi cerita, aje masih alia. Jitu alam ya usro, jichen, jitu chen lah barre. Ane lakle thang, pura lassa thang thang lay barre. Lassa thang thang pura mah, sapi jilai barre. Ku, se, ya, thang,
tang, teng, tang, gre, gra. Sally said to my pido abi, Sally at the door, let's say that chan in the chin, say down, at the inside a gong cut out chin in the chin, chitwara chinchara. Gre, gra, look chitwara to my Sally, jamatuaba, and bab chitwala soro, uru, aran, a shout shout pure. Ari my lamp, chantwara, go long, say alone, machine and bab. Tong yabang alone to yard is a ballo kera less of parmi chigera. The gabab alone. Nyan and mummy kebab, but love jarres, rabalo, manyan and mummy kebab. Adishima mummy up yam job yabare. The kebab yatau, kabata thing, a little china kabata thing, so the kebab yatau, but love jarres, rab job yame, so pirama, upama little coon, job yabare. Amar, upama ya tea, payashin, pretara upama di te, maka jibare. Do up your pia like the Upamaro, Nene, a tezali, your pia like daba, Sialiaro lamp, Chandabare, a little matto, little lamb, whatever. There were a chigi de mar, a moon in city, tell like barre. And out a nitriani, ma, the jane, does he you put up being a loon like bar, till like barre. Pampin nitriale lame, does he you put up being a pip like barre. Pampin nitriama, does he you like till like alone and nitriale rain lay rain, does he you put up your twilight art. De urea, moaning city, diloteo, a gigi. I did moaning city, gong nova, lay me, the tekapa, machepu. Allo, let ya lie. Parmi pires, or our jarro, soon lotus, or our running elite tarapo. Oh, Yampina lauka, and never paro, she wrote a lauta titarachima. At the lauk tekapa, chepo, at the lauk jarre. Late in China, Kabata thing parmi, chigere, lucha light at Chima, Nalonta, Anna, Dwabare, Makana in Dwaba, Palo, Macuma, La Prahita, Saitaka, Totole, Shire, a can she tarate. Totole, Nadabare, Leneca, Yabro, Mura, Lenya, Pop, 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 Chang, Mula, Pare, Munia, Loma, Jesser, and Munivara, Docale, Tia, Nira, Arichima. ถ้าปิรบาปิรอเมสวะพยาตุโกรอรายตั้วโซโลษิงเนี่ยเสียดิปิงกรามเมสวะพยาเนี่ยตุ่ยตุ่ยได้เฉยมาเด้ฉิตตาเด้อาจารย์ยังผิดเด้อโจโลจาติยังโกเด้อระตมะยาลောက်ติอฉินนี่อเป้อวะสิปิดาเด้อเอ้อราดอมมาตุจุตันไทตะโลวินยะอัญญาเลจุตันไทปูอตเวสิทธิ์ผิดไล่ตาเลติญชินเนี่ยกบะตะไต้ปาหมี่ผิดหลောက်เด้อ 20 จ่อกูมะคันมะยัดไหนอังคิปรมูแลจ่าร่มแต่งูงูแก่ยาบาระอะคุเสียเลรมากูโกไนปัจจตันวะบวตั่วจูซาเนระเมสวะพะยาจุตันไถ่เตอนิทาชีอะต้านเนโกวินิยะริละจุตันไถ่ปาเซสุเรภาวนาอูมะคันนังแก่บาบูเอริมาเมสวะพะยายะสินดุรจิปิรมาอะตะกงงูผิดแก่บาระอาโกกงอ้าวล่องอังโกตอตอกงงูราชัยจีตังงูงูแก่บาระ ยินนาแก่ราตลอดดาดีอติตยาดิบาลุไม่ติแค่ยาราเลยลุผิดแค่บาระไอ้นี่มาลุผิดยาราแล้วบะลောက်กั่นก้านเนี่ยบะลောက်จ๋าเลยบะลောက်ดุขะสิเลยสร้าอุปมาเนี่ยดิไลกั้นอุปมานี่เนี่ยอารมณ์ติจาบาระดาริไม่เปล่าฉินเนาะบาบุไลกั้นอุปมานี่บาริเนี่ยเปล่าไล่ตะฉินมาเสียเลยอ่ะตลอดเลยหัดติปิรมาชัยจีตังงูไล่ตาตะลาติติงูเว้งูบาระ อะไรอะไรที่ได้เฉยมาไอ้มาใส่ซ้อมแค่ๆดงๆสุดชาไล่ไปเลยอาจีจีเนี่ยใส่ซ้อมแค่ๆชาไล่ไปเลยบาลุบาลุชาไล่เลยสรุปเนี่ยสวาพยายามเสดนาวมาขันไหนเนาะบาบุเนี่ยตาวันนี้ตัดวาปมาชาไล่เต็มเนี่ยตาวบาลุมามาขันไหนเนี่ยด้วยดงๆชาไล่เต็มบาลุชาไล่สุดทีนี้ดีเฉยดีข้าก็ทราบไปแล้วเนี่ยสวาพยายามเปล่าละก็เลยลูกบาสบ้ามานามาทำเนาะบุสุดไปแล้ว ใส่ส่งแค่ๆชาไล่ตานี่นาเลตัวบาเรนาทูปุปุรบลุผิดตัวแล้วมติซาปิรมานาตะซาตะซาตะซาเนี่ยเลลาบาเรอ๋อตัวเอ๊ะจิมาลงแม้ลูกใส่ส่งแค่ๆชาไล่มานาเลตัวรอทัสเส้นงูยาบาเรลอตอตอกูอากุโดบาลากุกุกูอากุโดเดมาอีลูกเวคันอยู่ไล่ปาเรไอ้ดิโดมาซีว่าจาลูกอากุโดคันยาเรจามาตะยาลงแม้ลูกเปล่าราเรามา ลูกขึ้นไม่ยาบาล่ะสุปมาตาเรียกโกลงน้องมาละนาเลลาราโรอากุโดวินโลชินดะละฮอวินเน
กูดูตยาเลยเอลโลเวลายาเลยสุราวกังกังตีตัวบาร์เรนเอาไปเนาะอะกูดูว่าเกย์ส่งที่เว้นนะอะเรากูดูตยาเนี่ยเป็นไหนเนี่ยบัดตยาเนี่ยมันไหนบาบูกูดูอัพเชสส่งตยาเหรอที่พวกกูตัดว่ามาเอาตยาเนี่ยชิบชิบจะตัดตยาเนี่ยตีเด็ดอัดตีเลยเหรอกูดูอัพเชสส่งตยาปอนเนาะเอลโลส่งเชสเชสชาปีโรเลยน้าเลยตัวเหรอตีทาราตะคุว่ามุกเอาเสียเหรอพยาสาวตะคุเลี้ยว ตะขารวงสั่งทายเนี่ยพับผู้อะไรน้ากัดตยานะยังก็ขนาดเลยแต่รู้ว่าตยาลูกพ่อเสกุมีชีโร่อาจารย์ปอนะตัวบีน้ากัดตยานะมาคุณน้าเลี้ยวบีบรรลุลุน้ายารมาเลยสาวพัดเจ้าวาสนาเต็มมาป่าวตยานาลุชินาเลตัดเด็บจอบยาลุชินาเลตัดเด็บเจียงอาตาเลยบรรลุลุยามาเลยสงบเวงงูเนี่ยไอ้ตยาก็งูเวงงูส่งเชื่อเชื่อชาปีโรเลตยามันเล่าหนังเดียวตยาก็ เห็นเช่นยังไงไอ้มาเช็ดเจ้ายาบาร์เลยวัยวุฒิสักคงเล่ายาบาร์เลยไอ้ตัวเช็ดเจ้าอยู่เนี่ยเห็นเลี้ยเจ้ายังไงเนี่ยสิเลือดโลเลยเนี่ยต้องเลี้ยขมีดว่าร่าอาจารย์จีเบลุพี่มีดว่าบาร์เลยเดี๋ยวเลี้ยขลายตาบลาวมามาจ้าบาบุตาสักกันน้องมาจ้าบาบุเดี๋ยวเลี้ยขมีดว่าร่าวภาษากับพี่ลายตัวอาจารย์จีเบลเลยอันนี้มองเลยไอ้รู้ว่าไอ้มาสิเลยมองเลยแบบเช็ดอะไรอาจารย์จีเบลุพี่มีเลยปะ ล้านว่าเราบอกกูยูดว่ามันล้านนะวะเพราะว่ามันล้านส่งยายูมาแต่อันล้านมาเสียลิพยาเลยขนาดขนาดเจ้าว่าแต่บอกราชินไต่ใส่มาเลยเสียลิเลยยูมาไต่เจ้าเลยยังตัวลงมาเลยแต่คู่กูส่งยายส่งยาวอังพี่เช่นแต่เจ้าเจ้าตัวแต่เจ้าสิลูแต่ตัวเลยยูดว่ามันเจ้าลูกบ้าพี่ตาเลยแต่ขนาดเบี้ยเจ้าเราอาจารย์จีพี่มีเลยสุประมาณเลยตัวมีอะไรตัวตัวเลยน้ำเลยใช่ไหมอะไรแบบพี่เดือดรู้เรื่องอะไรไปเลยเดี๋ยวไปดู เดี๋ยวไปดูมันเจนนะผัวเราอยากตกคุกตกโตเลี้ยงลูกเลี้ยงเนี่ยแต่บ้านผมไม่ติดแต่ไม่อะไรอันนี้อ่ะใส่กันแล้วโตนี่เราบลาใส่นี่เลยเชิงปงสามีป่ะอ่ะพี่ล็อกก็ใส่กูมาเว้นสามีบลาใส่นี่เลยสุดาปงสามีป่ะน้องใส่บลาใส่โตนี่เราป่ะขนาดยาจีเลยป่ะน้องโอ้ล็อกกันจ้ะยาจีเลยใส่โตนี่ละอ่ะฉันบอกได้อะไรอันมาชาจีเวลุกจับเรื่องนี้ตอนนี้ขัดเอา ยังเสียงสั่นแต่เขาจะเลือกเลือดหรือเลือดไหลเนี่ยไอ้รู้ว่าอันยาจีเวอจ้าอันยาไอ้เจ็บเจ็บตัวเราซาปิดด้วยแค่เราวะเพราะว่าจีน่าจะรู้เรื่องยาสิทธิ์ไม่มายาสิไม่ทำเขาเป็นเนี่ยอันยาจีเจ้าเต็มมือเลยอันยิ่งเลยซาปิดชิบยาวนั้นมาตีได้บ้าบุชิบชิบเจ้าชิบเจ้าตรัสชิบเจ้าซาปิดตีไล่ตาสูเบิกตีไล่ตาสัตยาสารลงตัวมาสูน้ากับปุ่นไล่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 เพื่อจะมาปุ่นเนี่ยใช่ไหม นั่นจะติดทูทูปีนาเกี่ยวกับเรื่องตัวเองเรื่องจ้าบาร์นั่นจะติดทูทูปีนามาจ้ายาลูเสียลิพยาตันไอ้รู้ว่าเช่นตัวบาร์ตัวตัวเลยสุดหรอเทเรติตุ่มปีนาเกี่ยวกับเรื่องเสียรพยาเตียนนั่งสุดเจ้ยสุดหรอนั่นจะกลิบเชียวปีนาลูยาบาร์เสียลิพยาตันตัดตีเลยเรื่องอะคุมาตันเจ้าล่ะนั่นแหละ เราปูดอนาไลต์จะมาเสียลูกพี่อ่ะเนี่ยสิทธิ์ไม่มาเกรดตัดเต็งอาสาทุบปีชอบพี่อ่ะนี่เลยแต่บอสจะปีพี่อะไรจะมาอ๋ออะไรรู้มาตีลมไม่เดือพุ่นเนี่ยพี่อะไรอะไรแบบนี้เดือตัวไม่เดือพุ่นเนี่ยสุราลากูมาลาโรบูจะพี่อะไรตัวชิ้นชิ้นเลยน่าเลยตัวบาร์เรย์กันนี่จะยาลูกจะลูกชิ้นนั้นสิกะยังก็ทัดตันตัวบาร์เรย์ยังทัดตันตัวพี่เรามาซาพี่รอพี่เชียร์พี่น่าเลยเลยก็สามีชิวน่าพุ่นเนี่ยเชียร์มาโมลิมเป้าหน้าเมย
mana sem ni macam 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 macam. Selip ya time ni nizi macam atau kaya barai. Sapi belum macam macam taro kaya sama sih bu. Malu so selip ya ya seko kusat tua barai. Selip ya bapio le so tua sah atau sah pelai macam mana. Yo nanti kara tau kat sesal uti lai tam. Nyeri tau cepi lor. Tau dega balong na le so nama le na bu lo. Kecik tetap jawab aje, selit itu ah awat jawab aje. Dah lihat tipu, kau lihat ti lah yaran. Elu mampiam leh jawab, pasang jawab aje. Di tay hambo hambo lalu taro mahal fusurara ti lah tipu. Baru bapci lu dulu jawab aje. Ayah alung pompe soalnya pompe mere. Di amante ya gudar aje. Jawab cape mere sejada masilu sih. Lete cetau te, kono cepiro tetap long seyo mani so nang ni mere. Selip ya ya seda, elu jawab aje mas selip leh mieli. Tau jang jala barai. Tangan mere swap ya sih. Ya thare amui ni nepo, sun lu tete. Acem, payah ni.
ตัดพยาตยาลูกตัดลูกส่งลูกตัดเจ็ดชิ้นมาเว้ยอาศัยไปเลยเสียเลือดเลยอันนั้นเนี่ยอันนี้เราส่งลูกตัดเจ็ดเจ็ดเลยเรื่องอารมณ์ชิมาชิจ้าไปเลยอาการวัวตัวตายาวโจ้ซาไปเราเจ็ดเจ็ดอัตวาราสุราเลยน่าเลยลาไปเลยอะไรมาเสียเลือดพยาเสกุยานุ่งเปียกกุศลเอาเงาเลยโจ้ซาเมื่อตัวเราเกลี้ยตายาวเนี่ยเกลี้ยชาวลาอายุเอร์นู้สูดเกลี้ยชาวลาอายุเบี้ยชาไปเราตายางามเนี่ยเสร็จเนี่ยถ่ายเนี่ยเลยอ๋อเงาเลยอภิษีไป
ตัวเราเนี่ยเสียเลี้ยงเพียหอเรตยาเดียวตีฉันอะไรต่อคู่ลูกเว้ยที่นี่เลยเสียเลี้ยงเพียแต่พี่เราเปลี่ยวเจเนียหาเวชินตัวเราเว้ยอ่ะมาเสียเลี้ยงเพียหอเรตยาเดียวตีฉันอะไรต่อคู่ลูกเว้ยที่นี่เลยเสียเลี้ยงเพียแต่พี่เราเปลี่ยวเจเนียหาเวชินตัวเราเว้ยอ่ะปุ่นตาอ่ะขันตาอ่ะไตตาคู่ตีฉันเสียเปียบาร์เร่บ้ามันมันตีเรื่องลูกตาเดียวอ่ะคู่มาสับปีตยาหน้าเรามาสุดรอปลาไส้ปอ ป่าวแต่ยานะพัตตาปีบ้ามันตีโลชินปูปีก้าวหน้าเลยลาบาร์แต่เช็ดยอดแต่เช็ดเว้นนะแต่เช็ดยอดแต่เช็ดเว้นนะอารมณ์เช็ดตัวเราเสียเลี้ยงเพียเปียวแรงแต่เช็ดยอดแต่เช็ดเอ็ดแรงเว้นนะสิการเลยพลาดเพียนรอปีรอดเตรียมเปียวชนะแต่ยาวแต่ช้าอย่างนั้นดันดูทับปีอามันเท่ายาบาร์ดันดูทับปีอาท้องบัลลูมาแต่บอกใส่เต็มมีมายาหนังบูสุดเราอะคู่น้าเลยลาบาร์แต่รู้ว่าเสียเลี้ยงป่าแต่ยาวอัดทุกอัดทิ้งทากันบาร์ไอ้ชายานะเล่เมสุดเ
nak ku hee cepiroma. Nya mana saja cepiroma, mita sudah pesen yare. Mau lihat tu jam saya piyare, ami lihat tu sesaya itu syayare. Siwa pelong tom zeu ku mampau coba, nalla lau saima zeu mampau. Si alia wantara saima zeu mampau tu. Zaidari lain di time tua le masuk pula, jauh hari kempi tiada time mana, saima topa sanksi mana, aku eri saim le, jangan, asyik kau la babi, bajam le asal, horo ma aku doh jaita, tau siapa aku doh tiada, mita supaun pun tiada loko mana, alu anti, ni sopia homing cara tiada audio, na capi na atuk ke mana, pertama atuk tu orang tengah tengah nepo no. Sapiroari, akhanda, apunda, attaida ko sialipya, ati zaisyen mare. Na apunya cima, gawmi cungbi, kisah-kisah akong lopi dua bi, wujabusari ko saatau siari mare lopi dua bi. Ni aku na naik laut, akong lopi bi so, ayah rebuin piro ma, gawmi cung lai pare, gawmi cung piro, acuh sini lah piro, nausia ma cawlon lo ba. Adi cini ma nausia pasi ne, so ni swapya si, kentam mare, ni swapya jauh na napa kana ngapa, anam mare, tapi ro. Dia cengel, lulu cecek kelir, tayar naibya ze, supirama, jauh supirama, saya ko dohunom cahpiro, tayar naibare, tayau, ati saya naibare, bahu solo jenale, supi naibare, tayar, pun, tayar time, betul mama lalu ke bahu, tayar bahu solo jenale, supi solo je, ade pegu, nen naale anggu, cuaca lagi dia cema, dia akanda, apunda, atai taku. Jadi ni labarai, nale labarai, terasa ni pon, siapa dia? Jauh tu bawa, aci jauh tu bawa. Jadi orang aci jauh tu, tapi tu bawa mampau pau, uru jauh tu bawa tu bawa pau tawa. Tapi mem, ni nainnya suan si daro, kan tadi jang satu ni le, aci jauh sura lau tu bawa jauh tawa. Ada lau jauh ingu, long lau pare. Aci jauh tu zul nale bu, nau pan lau lai tu, tu kaya tawa pare. Aci jauh tu alam lau sejema bu, uru jauh nale bu suan, uru jauh pama mipi pini le, di. Ni nainnya suan sih, ada, aci jauh tu satu bi, bo, cah nainnya suan sih, aci jauh tu satu bi, ateka kan tadi jang, aci jauh tu satu bi lo, ada lau tu aci jauh kan niya ramu pabu, kain lo ya le, jale mahau pabu, udu jauh karo, a kainnya piolo ya badir, alu nala nain lo tu, aci masih alia sah pirama, atau ini, ari apun tak lele, at lo le niasi pun ini atau ni raba, tepin tepin siu, ayong jauh tu ari cincaro, tepin lo ti lai te. Tilaite ati leu, tapi mian lay pare, apun tak leba. Ayong ati pimpo mami siwa, jang dua raro, dulu cimi dua rapo no, cimi dua rapi mian, tilaite cincaro kope mian, apun dia meno, apun dia kutua tilaite cincaro. Pungenya apun lare, apun dia kutua tilaite cincaro, bahpi tolaso lenyu le topu da, danga mahu pulu piomi dua pare, tissa thai pare. Ari cai, ma koko koko, bauda bazar tayau supira kang kang kan junai dua barai. Bazar ni sup, negua bauda bazar, ni sup ya homing thalo, bauda bazar lu piolo, ma kupiam nang ke bahu, ma koko nang ke bahu, ko hindu bazar wingu be koko ke barai. Bauda bazar si bahu piora le sup, bauda sura niango piora ba,
Bada sura trusura gu piora bala sura tira chema. Boda bada ye enitara gu titua bare. Nyan lampo shaulushin, nyan tilushin, the bawat yao nalere. Nyan tilushin, boda bada to upshite, tamatare, boda bada mohoto woosupma. Satama luchitua piroma, payasima, she at the chapayasin dudu, a go long sumbra, miasa payasin dudu, tasu, wet tapuma sapi go quae cavare. Jane had a Kono se chale lo, yo tu le kono son lai pare, son ya ta ti re. Aman te ya si ape pola pare. Ama yo na so ara le ti la ta thai ang amo ho pure. Ama le che chang lo pare, ti ta te ta boli no, ai ti ta te ta bo sai pare. Apun te kli. Lo ma ba jin ya ma ma pa ba bu. A kan da a tai da ko se le pia pio do lo lo ma di apo re kong ma pa re ha po. Lo ma a lo ta bo sai te ni. Di gang ka chi le ma pa re ne. The site and Nilene Uruyo for a matamatemen, a chio colina, Tata chintite, you like a shishine, you like tava, Tata chintite, dapwine, pun like taga, say dap. Hello, you like tava. Tanaku tie light, a chio tatabo, a tight tatabo, Tanaku tie light, tie light or tantia mutate, tantia mua say dead. Tanaku tie light or dap at trapare, I tata tatter or say dead. To a Popian canza, matta, tubin, titate. Losam chette pare, the bocana, so be salipia, a tese canangaba, a hovare, horoma, the loa tese mohodi babu. Pinida, young and dama, a chan yam chette, a jomono, a ti yulomayabu, the game she would. Dago betan can hovare, every love the yali nevele, long love cabare. Sapi the yellow polo, a tese lemalu gababu. Jojin, a colon, the iron, very con petabro, say peta, len, I'm a solution. Celipia, Piodolo, Iona, say quebiroma, say comin, I'm using Namaho Pusra, but then let your meat wag about it. Everyone, Celipia, titted the wrong Namaho Pulu, Dinia, Matati Babu. Jonan, Lu, Webdinia Tapare, Kanangaba, Lu, Webdinia Tati Bari. I'm a little chetchan, Wabare. What would I young Ali? Jovia, me, Namaho Pu. I smut. Tetolewa petech ma bete ya malap tu pian nala ya bar be epo malam tu. Tita te tawa ngamahau babu re alu lepo. Soro oh tita te tawa dau ngalau ni ragu lula ti lai te cincaro. Ari atia ari ati la ti lai te tongsa te pom say tongdua. Nama bahaji ji yau nam beti lo yaro di apun da beti lo yaro re. Thamen sama sepi thamen le kula le thamen lo ti lo ma yaro di apun da yau nam. Aduan jauh nan lo tirapo no, cawung pi jauh nan ni ata gerapo. Apun dia kumnya ne jauh nan lo tamate. Atin apun dia kumnya ne jauh nan apun dia sura tu bahasa itu niu jauh apa jauh nan sura ati lepo jauh nan ati le ne. Tuala tu sura jauh nan lo bahasa cici cici le tak kupi tak kuci lai ta jauh nan lo berti lo yaro le. Ba ma apo ti lo miao aman ti lo aman cok. Song dua barre, amat tilu gu mayaro, amam betilu yara, tong ya ti jong nam betilu ya barre. Di bim bahmat tilu mayaro, muntu dua barre, tetole muncat dua barre, di jong nam cawchen. Mat tilu bima seyad malle mesiu, seyali piane phone le mesiya di bahu. Bahmat taya be sanai ne, ko patiko ayam be lawu, aje ma jong nam sanai le laro. Mat kita dua le so, nego tengah ngane lawu kira cincang. Tole lela ni rekana kuwa, jauhan lu le ti layo, ngamahu pu, poko tetua mahu pu surali le, ti layo tungsa tebolong si tungne amini le jao, po patwa layta san ete, amyaji ten thare lu datu jauhne tuware nego le ni dia, ete lau ti po tuara ti tuar layto, teja di lau si chanda bala, jauhan le ti rama, ide lau si chanda in. Nyeswa phya, pyo gara lo yin yao ta neipan ti tiya yino. Pyo pa siya rao mashi lao am chanda maave sura ati le phya pira ma. To to le dita yao, song khan tai anthi, choza bo sai le phya la pira ma. Sa pira ma, siya phya ba ho le so, ari rwa yi. Chip yip jata ta yao nan lo la tai moho di pao, pao kyan chow kya mu lo ba ho ba re. Pau tiya malah so pau pihon cok pihon mugo ti per, pilu sih ada botai amlo, te ada tamadri le, tamadri go botai amlo, te ada, te biru ale, tamadri bayale so sapi walo le pau pihon cok pihon mugo, le apun dekani, jom nanti lai te, jom nanggu bay pau pihon cok pihon mugo, cipi cete te bosi le le kenal sapi ti dua le cincar le pau pihon cok pihon mugo sura ti lo, sapi di pau pihon cok pihon mugo botai am jozam eh so pirama.
kuda ti jali piala lanyo ne atain tau shau choza la ba de tapi me tanga nga ne choza mi ga ba de a sai mi khe ba de ta a wa sai mi khe de twe aku a long taya chin chan choza a thon nu de tu ro sin a long ko pyo pya chin na ka a ma sai se chin ba bu lo jali piya a so a le pyo twa ba de a sai lo shin a shain lon pi ro ma a yong nau pe pa twa ba de aku jali ya dukkha le a ra be a shain lon lon pi ro a yong nau cha cha sai ko a ta law ti tbo sai ang myin khe ba ye ne pya twa ba de ho ro ma tong ye law yong nan na so pya chin ga ra pya lo ra ma ya ga ra ma tat nai lo lut cha lai taw ma pya twa bi me a thau lo ro e se ya ga ba de e se se le na di phaw pyan chauk pya mu a lai tin ga le phi phi pya tat tat tbo shi de lakkhana a tai ne chou da ni da aku chain ma cha ro tot tor le dukkha yauk twa da pya twa ro a sai mi twa de a lo a sai ya twa a yong nau ba pyan pyan cha wa da thap thap pi a sai nyin ni de phan chin na sauk kan chin ne a tai phan phan pi ro ma sauk kan pi ro lou chin ne a chin a ta la ro sa le phya aku nga so ra phit chin lo ra ma phit ma ni bu so de ta khon na pyan pi ro ma ba lo ma nga so ra phit nga be phit ni da pyan pi ro ma nga be pyan pyan phit ni lo hot do ho ro ma nga ma hot bu ti de aku pyan pyan nga phit de so pi ro ma kileta ta chain na ta chain ma tu ra wo le ti la ba de twa ti pi lo shin nyan phit tong da nyan phit pi ma phit pi no kileta pyan phit twa ba de kileta to to ko kaok chit ba de so ra wo ti twa ba de a chain ma di nga wo belo swin ma le so yin yo yo le tabawa cha cha na swin lai ba de khu a ro patthama ro san chin lai ba de nga so ra tabawa ma phit chin lo ra ma phit ma ni bu so ra ta chain ne sait ko ya aw swin ba de pi lo tabaw sa yan belo pyan chi le so lo shin nyasi aji yong ne asin da ne tai ta nyin sei pwin na le belo lo nga myin ne lo phit la da le a ri nga be ya pa la da le a lo le tong tat chi lai pa le a lo tong tat chi da chin cha lo nga be ya la da le so lut ma tha lai pa u be ga la da le so de a tai lai chi lai pa de be ga la da lo chi lai do a po a wei sa ma shi de nga u a shi lut da a wei sa de a khu sia le phaya ho ba de ma shi de nga u shi go ma shi ba u nga nyin sei phit da nga myin ne de cha sei phit de nga cha de lut ba de nga cha de so kya a wei sa u twa da ba myin myin ne sei man ti lo shin tamari phit ba de nyin ne sei phit nyin ne sei phit da wo ti pe lai ba ti de sei phit ti de sei cha de sei phit cha de sei phit de tai a khu sei 13 myo pyo ba de sei 6 myo ti na ma 13 myo so long pa win ba de ai tha ma de 13 myo so long no sia le ma chin ge ba bu 6 myo wo be lut khe da ba nyin sei cha sei nan sei sa sei thi sei ti sei ti sei tha ma chan na lobha sei dosa sei moha sei a kong long pa lo 13 sei phit twa da ba a ta law thi am ti sia ma lo ba bu 6 sei law ko ti lai na ma ya ba bi so pi lo ma sei ko a kong long pai phit ba da tu nyi ya ko yu ba de sei ko yu da chin ma le nyin sei nan sei cha sei sa sei thi sei a ni ne ma yu ba ne sei a ni ne ta khu de ne yu ba de a ri ma ja phit pi ta khu pyo chin na ri yau nan lo ti twa de chei ma tot tor le po wa de chin ma mya ye de pyan taw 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 cha pi ma di ni ro sia le phaya ko phong set do me sia ma le lo kho ba de a ri ma sia ma le lo di ni ro phong set do me ko lou ta hou la ma hou la po ma ma set twa lo ya me so pi ra ma phong set chin phong set pho pa san na ma ne su ya ba de ma ne su pi ro di ni ro ta ya shao chi me po so pi ro ma အဲ့တော့မှဖုန်းနံပါတ်ကိုခုတက်ထီအောင်အလွတ်ရပါတယ်9964986ဖုန်းနံပါတ်ကိုအချိန်ချင်းရွတ်ဆိုလိုက်ဖုန်းသွားဆက်မလုပ်လိုက်တုံးနေတာနဲ့မဆက်နိုင်လိုက်မားတယ်လို့ပြောလို့ရှိရင်စင်းရဲမှာကြောက်လွန်းလို့မားတယ်လို့အပြောမခံဒီမှာမှန်နေချမ်းသာနေတယ်စင်းရဲမားတယ်လို့ပြောလိုက်ရင်စင်းရဲမှာကြောက်လွန်းလို့မဆက်နိုင်ဘူးပြန်ခောက်လာလိုက်ပြန်သွားလိုက်ပြန်ခောက်လာလိုက်နဲ့ငါခောက်6ခောက်လိုက်ချီတော့ချတော့လို့ရင်းနဲ့နောက်ဆုံးကြတော့စိတ်ဆုံးဖြတ်ချက်ချပြီးတော့တုံတုံကဲမိုင်းလည်းမပါစေအမပြင်လိုက်မယ်ဆိုတဲ့ပုံစံမျိုးနဲ့သွားပြီးတော့ဖုံးဆက်လိုက်တော့မနဲ့အစောပိုင်းအားတယ်လို့တိလိုက်တော့ရွှေဆိုင်ထိုင်နေတဲ့မနဲ့အစောပိုင်းဆိုရင်အားတယ်ဆိုတော့ရွှေဆိုင်ထိုင်နေတဲ့အချိန်မှာဖုံးဆက်လိုက်ပါတယ်ဖုံးဆက်တော့ကျမလေးလို့ဖောက်ပြန်ချုပ်ပြမှုဆိုတာအခုပဲစိတ်တမျိုးအခုပဲစိတ်တမျိုးအခုပဲစိတ်တမျိုးအဲ့ဒါကိုပြောတာလားဆိုတော့ဟုတ်တယ်အမတဲ့အဲ့လိုပြောပါတယ်အဲ့တော့ယောက်နံအပွန်းတက်ကိုနားလဲတာကိုမေးလာဘလို့လုတ်လဲအမဆိုပြီးမေးပါတယ်အဲ့ချိန်မှာတပည့်တော်ကဗာပြောလိုက်လဲဆိုရင်ညင်စိတ်နံစိတ်ခြားစိတ်ဆရာမလေးပြောတဲ့အတိုင်းပဲလုတ်ခဲ့ပါတယ်လို့ခန္ဓာ၅ပါးအမြင်နဲ့ကြည့်ခဲ့ပါတယ်အပွန်းတက်အမြင်နဲ့ကြည့်ခဲ့ပါတယ်အပေါ်ပါမှမပါပါဘူးခေါင်းခါချီလဲလဲမပါပါဘူးအယိုးကျော်အသွေးသားလဲမပါပါဘူးအကြည်ယုတ်ကတတိနဲ့အစားထိုးနေတဲ့အကြည်ယုတ်ကလေးအကြည်ယုတ်ဆိုတာကတော့အဲ့တလောက်အကြားလောက်မှာပဲထားလိုက်ပါတယ်
ลาลาไต่ไล่ลุญญ์ไล่ตะสอกระไต่ปิโลอยู่ไล่ตาบาญญ์ไล่ปิสอดาเนี่ยญญ์ไส้ไต่ปิตัวบิอปွင့်แต่โลอยู่ไล่ตาบาได้ย้ายได้ย้ายอยู่ไล่ตาบาปิสอบปามาได้ย้ายก็เลยอยู่ไล่ตาลั่วๆเลยอยู่ไล่ตาบาไอ้ตัว อะหลอๆๆไล่ตัวเสียเลยพะยะอย่างก้าวเนะเดะบะโลอยู่ไล่เลยสอไส้โกโลญินไส้นันไส้จ้าไส้ซ้าไส้ตีไส้อะเพ็มมะแพ้ช้าเบ้เนะโลไส้ตะคู่เดะอะนีเนะบုံทุบไล่ปาเดบုံทุบเดะสอราตูญีหยาโกบုံทุบตาบามะตูญีเดะหาริโอซ้นไล่ปาเดญินเนนันเนจ้าเดซ้าเดสอราอายุงนี่บามะตูญีบาบุซ้นไล่ปาเด ไส้กูไม่เว้นซ่าหรอกบ่าวไส้เว้นซ่าหรอกไส้ตะคู่เลยติตะแต่ตะบออปွင့်แต่กะเลยเอ้อล่ะเลโกเว้ยไส้เว้นซ่าหรอกบ่าแน่มากกูไม่แลหน่ายหลอกตะอองทีไส้เว้นซ่าไล่ตาตลอดเลยฉันตาเราอย่าเห็นนะไก่ซ้อมที่ตั้วบ่ไส้ซ้อมเพชะชะฉะทาบาเดอ้าไส้ลุลอลอเซเนเนดุขะยอกนี่บาเดเวทนาริตะอ้าตะปาเดอ้าไส้เวทนาริเน้นกันตะปาเดบะโลมะผิดชินลุไม่ยาบาวเดียตั่วอ้าไส้มุไม่ไส้ลุละไม่ยาบาวงอฮาผิดตั้วตะปาเดอ้าไ
เลเลนั่นเนี่ยทายาบาร์เลยอายาโกเล่นไหนเนี่ยตัดติมโยเนี่ยตัวเองยาไหนบาร์เลยสุดเลยสอนอาลีเปย์เชมาร์เลยอาลงกูอาลงตะคุบโยตะบิดอันนี้เนี่ยเสียลีพยาวเจสุสัตย์อันนี้เนี่ยดีตยาบ่เอามาอาลงกูตะคุบโยเชนากาตยาอาทงนี่เลยตัวเองอาลงกูโยเชนาตั้งไหนซงอาลงนี่บาวจีไปเป็นไต่เก้ามาลูกเชปาร์เลยวารุนกาลาอาทงลูกใส่ตัดต่อเนียบาร์เลย ขันซาเช่นเนี่ยเปียบเปียรับว่าด้วยจงนะขันซาเช่นจะด้วยจงทาร์เรด้วยจงมีอะไรดีนี่เปียบเปียรับว่าตรงละลงวิจิไปมาบ้าสักคำว่ายันเสียลิมาเข้าบ้าบุพงนี่ละไปทาร์เจจิมาเลยเสียลิพยาโหรงว่าบาเปียเลยสระเฟซบุ๊กจีเรลูเรตยามไม่ยาบุเรลั่นพี่อันดวารุเฟซบุ๊กสระบ้ามันเอามาตีบ้าบุคุดเด็ดที่เสียลิชิมาฟงเนี่ยมาเฟซบุ๊กมาชีบ้าบุไก่เนี่ยมาไก่บ้าบุใส่เล่มาเว้นซาบ้าบุเสียลิสเว้นซาละพี่เปียตัดแต่ยาวนั่นจะชกสมุนในบ
ตบิดอจูซาตุลุอะเมียแลจูซานั่นจาบาซีตันตยาวุสินเยมาลุเหมี่ยวนั่นจาบาซีลุกกีนั่นจาบาซีเอญิงจาบาซีเมตตาปูบาเด้ Shoki Thurosin Bao, Celia, Diniagani, Lisa, no consapare. Celipia, Dini, Hodare, Diarima,
ဆရာလေးကဘလိုမျိုးနဲ့ညံပွင့်တဲ့ပုံစံလေးတွေရှိလဲဆိုတာကိုဘောနော်ဆရာလေးတို့တောက်လျှောက်သွားတဲ့ပုံလေးတွေကိုပြောပြတာပါဘောအဓိကကဆရာလေးတို့ကဘောနော်ထင်နေတာကကိုကစိတ်တွေပဲရှုနေတယ်လို့ထင်နေကြတာပေါ့နော်အမှန်တော့အာယုန်နဲ့စိတ်ကိုမကွဲသေးပါဘူးအဲ့ဒါကိုဆရာလေးကတော့ဘလိုမျိုးနဲ့ကွဲသွားတယ်ဆိုရင်ဒီနေ့ဆရာလေးဖျားဟောတယ်လို့ပဲเนาะဟိုပါပေါ့တခုခုပေါ့เนาะတခုခုဟိုပေါ့ဒီတခုခုပေါ်လာပြီဆိုရင်ဆရာလေးကစုံစဉ်းစားလိုက်တာပေါ်လာတယ်ဆိုတာသိသွားတာပေါ့เนาะသိဖို့အတွက်ကလည်းဘာရှိရမလဲဆိုတော့အခုဒီဆရာလေးဖျားပြောလို့အခန်းအတိုက်အပွင့်ပုံစံပေါ့ဒါမဲ့ဆရာလေးကတော့ရိုးရိုးလေးပြောကြည့်တာပါเนาะသိပြီဆိုတဲ့ကသိเสียတခုရှိလို့သိရတာပေါ့เนาะအဲ့ဆိုရင်တေးကြတာကဆရာလေးဖျားကအခုအာယုံနဲ့စိတ်ကိုတွဲဖြုတ်တာဒီလိုရင်းဆိုတာကိုဆရာလေးကလုံးဝလက်ခံတယ်။ဘာလို့ဆိုအခုစိတ်တည်းလို့ထင်ပြီးတော့စိတ်ဖက်တည်းဖြုတ်ဖြုတ်ပြီးနောက်ပြီးဆိုကိုကအဲ့စိတ်လို့ထင်တာရအာယုံဖြည့်နေပြီးတော့အာယုံဆိုလည်းမပြုတ်ဘူးစိတ်ဆိုလည်းမပြုတ်ဘူးပေါ့နော်။တေးသေးချာချာတိရမှာကတိပြီဆိုတဲ့ကဆရာလေးပြောကြတာလူသေးဟူကြည့်လူသေးတွေမှာအာယုံနေဘလောက်ရှိရှိအဲ့လူသေးမသိနိုင်ဘူးလေ။တီဗီဆိုတဲ့ကတိတဲ့စိတ်ပဲပေါ်နေတာပေါ့ဒါပေမဲ့ဆရာလေးတို့ကအခုနောက်ပိုင်းဆိုရင်ဟိုတရားတော်တော်များများမှာအာယုန်နေပေါ်တယ်အာယုန်နေပေါ်တယ် ਨੇ ပြောနေတာအမှန်မှန်ကအာယုန်ကဖြစ်ပြီးပြတ်သွားပြီ ਨੇ အာယုန်ဆိုတာကဒီတိတဲ့သဘောသာမရှိရင်အာယုန်ဆိုတာဘာအာယုန်ညာအာယုန်ဆိုတာဖြစ်ပြောပြလို့မရနိုင်ဘူးလူစဉ်းစားကြည့်ပါဥပမာပေါ့အာယုန်နေဘလောက်ရှိရှိအဲ့ဒီလူတယောက်မှာပေါ့နော်ဒီဆရာလေးဖျားပြောသလိုအခမ်းပေါ့နော်အကြည်ရုပ်တွေမရှိဘူးဆိုအဲ့ဒီလူတော့ကအာယုန်နေရဘလို့မှပေါ်စရာမရှိဘူးဒါပေမဲ့အာယုန်ဘက်ကလည်းကြည့်ရင်သူ့ဘက်သူအချိန်မရွေးပေါ့နော်တစ်ဆက်ကမှအချိန်ကိုတစ်ဆက်ကမှဂရေပေါင်းများစွာအနေနဲ့ဖြစ်ပြီးပြည့်နေတယ်လို့ဒီဘက်ကအကြည်ရုပ်ကလည်းတစ်ဆက်ကမှဂရေပေါင်းများစွာနဲ့ဖြစ်ပြီးပြည့်နေတယ်ဆိုတာကတော့ရိုးရိုးလေးလက်ခံလို့ရတယ်ဒါဆိုရင်ဘာဖြစ်လို့စိတ်တည်းရပြောင်းပြောင်းနေလဲဆိုဆရာလေးကဘလို့ကြည့်လိုက်လဲဆိုတော့အတိတ်တစ်ခုပေါ်ပြီဆိုတဲ့ကအာယုံတစ်ခုကိုအဲ့အာယုံကိုတည်တဲ့စိတ်ပေါ်တယ်လို့ပဲသွားတာအာယုံကိုလည်းဖြုတ်တာမဟုတ်ဘူးစိတ်ကြီးကိုလည်းသွားတာမဟုတ်ဘူးအတိတ်တစ်ခုပေါ်ပြီဆိုအာယုံကိုတည်တဲ့စိတ်ဖြစ်ပြီးပြတ်သွားတယ်ဆိုတာမျိုးနဲ့ဆရာလေးကသွားတာရှင်းရှင်းလေးစဉ်းစားကြည့်နော်အာယုံကိုတည်တဲ့စိတ်ဖြစ်တာလားအာယုံကိုတည်နေတာလားအဲ့ဒါဆိုရှင်းရှင်းလေးစဉ်းစားကြည့်လိုက်နော်အာယုံကိုတည်တာလားအာယုံကိုတည်တဲ့စိတ်ဖြစ်တာလားတွေးကြည့်ရင်စိတ်နဲ့အာယုံ꿰လို့ရတယ်နော်သဘောကဆရာလေးတို့ကဟောပေါ်နော်ဆရာတို့ဆရာလေးဘက်လက္ခဏာကပြောတယ်ရုပ်ကဘာမှမတည်တတ်ဘူးပြောတယ်နော်မတည်ဘဲနဲ့သူကဖောက်ပြန်တာတည်နေတာကဗာလေစိတ်ကအဲ့ဆိုတော့ဥမာဆရာလေးတို့ပါနဲ့တူလဲဆိုရင်ဒါနဲ့အနိကဆုံးလောကီဥပမာနဲ့ပြောတာပေါ့နော်ဆရာလေးတို့ထမင်းရတာတွေခံပြီးစားကြတယ်ဆိုရင်ဗဇက်ပေါ့နော်ရှာကနေပြီးတော့စိတ်ထဲမှာအမလီစားလို့ကောင်းလိုက်တာစောင်းလို့ကောင်းလိုက်တာဆိုမျိုးချလိုက်တာသဘောကိုပြောတာနော်ဒါဥပမာလေးပေးတာရောက်သွားတော့ဘယ်ရောက်သွားလဲဆိုအစာအိမ်ရောက်သွားကမှအဲ့အစာအိမ်ကသူချိုးတာလည်းမသိဘူးချင်တာလည်းမသိဘူးသူ့မှာဘာဖြစ်လဲဒုက္ခရောက်သွားအဲ့မှာဆရာလေးကအဲ့ဒီမှာသူကစဉ်းစားတာစားလိုက်တာကဗဇက်အဲ့ဘဇက်ကလည်းစားပြီးတော့သူကလည်းသူ့စိတ်သူ့မှာပါလေကောင်းတယ်ကောင်းတယ်လို့သူ့မှာမဖြစ်တော့ခဏခဏစားဖို့အတွက်ကြိုးစားတယ်ပြောချင်တာစိတ်ကပဲဆရာလေးဖျားတခါမျိုးပု္ပ္ပစာဟိုဟာဗောတရားတော်မှာပြောဘူးလေရေခဲမှုကိုစားနေတယ်ဆိုပြီးတော့ဒါကိုကရေခဲမှုစားရတာအမှန်တကယ်ကဘယ်ရဖြစ်နေလဲစိတ်ကပဲဒီရေခဲမှုကိုစားတယ်ဆိုပြီးတော့စိတ်တွေဖြစ်နေတာနော်ဟုတ်လားအဲ့ဒီအာယုံကိုတည်တဲ့စိတ်တွေဖြစ်နေတာဟုတ်လားမဟုတ်လားဆရာလူတော့မတိတဲ့အခါကျတော့ဒီပါဇက်ထဲဟိုသာတူပီးတူတွန့်နေတာဗာလဲရေခဲမုတ်တည်းဦးတစ်ခါကိုက်လိုက်ကိုက်လိုက်ကောင်းနေစုကိုက်လိုက်ကောင်းနေစုကိုက်လိုက်အမှန်မှန်ကဒီကိုက်နေရတဲ့ရှာကလည်းသူသားတကယ်သားဟိုဟာပြည့်စုံမယ်ဆိုသူထတ်စားစရာမလိုတလို့ဥပမာဆိုဆရာလူတော့မုတ်တစ်ခုခုစားလိုက်လို့တစ်ခုတစ်စွန်းလေးစားလိုက်ပြီးတော့ပြည့်စုံသွားတယ်ဆိုတာမရှိဘူးเนาะဘာလို့လဲထက်ထက်ပြီးတော့ခံစားကျင်နေအဲ့မှာနေဆရာလေးနားလေလိုက်တကယ်တကယ်ကဗဇက်ကသာစားတယ်ပြောပြီးတော့သူကလည်းထထပြီးစားပြီးတော့ရောက်သွားတဲ့ဘိုက်ကြီးကလည်းသူ့ခင်ဗျာချိုးတဲ့ခြင်းနဲ့လည်းမသိပဲနဲ့စားလိုက်တဲ့အစာရဲ့
makau ni tu ma, apa sih ni ale, baik na, alu apa sih tu lupa no, selalu tu aja na, ayong ne seka, dua biru tuara, di ayong mesi bela sek pilu miau, tapi ne ayong ale, pipirane, pia tuare, seka ale, eri ayong guti re seka ale, si pipia tuare, nak cha, selalu tu cha biru, apa sih ni apa sih dress biru, tenira ayong jiri apa sih ni re tena. Ayong ni pun ni ramu, ayong a, di baka tiga deh tu boleh dah mesti, ayong di, selebihnya tu boleh pula, lude luli, di baka ni tiga deh tu boleh si luda, lude itu ya mahuk deh tu ajang selebih rumah, kanza mata piupin sesuatu, suvi selebihnya piore, karena ngapa di pun ni a, mahuk deh mula di, aro piore na ayong surali yuk dia a, yuk dia a, atau apa piung me pun naik biro. Tegar-tegar tanda leni raga, yuk ayungu tuah biro leni lu, sealip siap jore tanda si mabiapu. Anajang sealip siapa guci ma, ayung ne si ku, kuai si jenile. Balu kuai si jenile su di biro dua di menja nansa, tiada niaman tiada, kuai lu jare bono, di tiada tu bono, di cobiak tuah re si ka. No, ayong ni ne Jesus juga lagi dia kama. Erau, ayong ni ne lumba temene. Eri ayong ule gua bapil le, seilu temene. Ero belu le amle so yen. Siari guna kabel lupa. Dechain dezeke siari tuan nai nai. Dechain dezeke, dezeka ayong ube tiade sura kama. Yang kama ara. Baso, eri ayong ale. Tersakang keribang mian soalnya pelu dah sialiru ale, di baga seka ayong masih berosik dok mampu, tapi ne lenia marga sekpeku lenia, pasu seka cilai ni, aku tak kuti le suri, nak tak kuti bisuria, nak tak ayong tak kune, tidak de tapo, eh nak tak ayong tak kugu, tidak de, nak tak sek tak kubora soal, luar luar ni no, di cahsi saji. Hotel malah, atali asal siapa lu? Lu taji yang cara lu biar ni ani, tuir alih sini, ramai tiba kuah balai cara hau beli, live lor, siapa show? Aik cara lu tini resing mana, tuir segili tu kuwen doa bi, balu le suin, tuah le, si alih siapa biar le, tuir siapa, ayong temayong upo biro, tuir siapa ayong huti le seg poni ramu ye milai. Jemila, saya lupa. Cara lu tin, eh cara nak gua dah usah ulai ni lah. Saya lupa tu pagi lepas biar ni, she use we say, say tu cukup pun. Saya lupa biar orang ni, gua gua tu je yang tu, ada segun nak ni like dah ni. Cara segun belu pipi belu biar dia suruh an ni like tu. Emang gua dah cara lu, ti like dia cuma bono. Cara ayam lu, ti dia segun pipi dia cuma, eh cara lu ni segun walai dah, umi jemila. Ajang saya lihat siapa guru dari kelas ini sokap, lubang ni lem ni soye. Ti lai bisuran ni, ayam udah jadi dua belas, bahama jujur. Tali si kusora, bahapo bo, si kusobi bahati ya tiya, araga ayam gu, ti jadi dua belas, ayam gu ti jadi dua belas, tuahin ani nak bisu. Saya lihat biore, jazika, mesirobe, jazike ayam gu, ti de, jare luti, si pore suraya, cina syasha pelar. Mano, pasatin dulu bono. Lom cuci di bene, angyang ane tenyau, macam lumia. Angyangu yoga tbo, naya tbo. Yoga, mati jape fakjan ni de. Ayong apa mama mati bu, ti de suria segeli. Rasu insya Allah ruat segpaku balu lelweli macam ni ayam. Ha, raa ayong la segila, elu gue gue zaman lu. Ti bi suria, ayong mudau. Eri ayam udah sih besu rau ye ye tinjau cahaya ame aku luaraya belusane ayam ni be ponira ayam ni be ponira sura itu jauh ayam ni be pobi ayam ni be pianira sura itu jauh siali piap jore ayam ni siku siali aku biarano ayam ma beu no ayam ale ati ati satu me ek ayam udah deh segale ati ati ponira tapi ne siali rule amaga ayam gu Tiada deh tu bono, ayam gua tini deh pergi kulai, tapi deh ni apa deh, nampak senja naya dariu memiang cime rumah aku, senja naya dari ha, kuat cici macici, turu vale pianira, tapi ni turu gua
Pono makau mu, turu jira makau mu, subra suwe ne pshuk da mu no. Turu baku le ra te, dibe sik baku le me. Le lai do sik di pia da ga le, ti ja le pa lu le. Ayong piang ni lu bo, ayong li pia ni lu, sik di ya le. Demyo bi piang bi ro, ti ni ara be so ro, siya li pia ku di ni pio do are. Ayong ne, sik, duwe so na. Lekan la, siya li pio ra hu. อะไรส่วนเสียลีรัวอายุนี่สิบเดียบแต่หน้าเตยมาละอายุเนี่ยสิบนักขู่ด้วยวิสนะบาลูเลยอายุไม่ใช่เวลาเราสิกรรมบ่าวดาบินเนี่ยตันเดียเปียผู้บ่าวตันเดียเสียลีพี่หูจะประกาศเลยฮอร์เรลีตันเดียสิตันเดียสิกับเป็นมาพิเศษว่าเสียลีพี่ขนาดขนาดฮอร์เรลีเสียลีพี่เอ็ปปิญญาดีเลยพียงตัวมาสู้ลูกเสียลีอารอนาเลยเด็กบ่เนาะจะก็มาเสียลีรีเลยเสียลีพี่เอ็ปปิญญากูเตียงเดียว ผ่านในดูแลสูงยิ่งเป็นเก่าจริงเลยมาต้องเนี่ยมาพิจารณาบ่เนาะเตรียมเนี่ยเดียวการซื้อเช่นมันดูดีดียิ่งเป็นบ่มาต้องแต่ดันดูยาวเลยอ่ะเราเสียลีอาตั้งหนังสงเสียลีพี่เอ๋ปิญญาดีมาพิจารณาว่าสูเสียลีพี่เอ๋ปิญญาดีพิสูงเนี่ยที่ช้าปนุญญาหนุ่ยยิ่งตัวกงลงตัวจงเหวี่ยงตัวพิจารณาเสียลีอาจารย์สิ่งพิโรพิจารณาเสียลีรูปปงมาดูดูญาลีดูดูตัวเรื่องคำว่าเสียลีบรรลุตัวเลยสูเรื่องปงพิจารณาบ่เนาะ อ๋อเสียลิบอยู่ร้านตะโพปักละอ๋ออายุนี่พี่นี่ร้านละสิ่งที่พี่นี่ร้านละอายุงูตีเรศสิ่งที่พี่นี่ร้านถ้าพี่เนี่ยอายุงูหลุดเลยมาละมาหูบ้าไปรู้เอริอายุงดาไม่ใช่สิ่งกันเลยเอริอายุงูนิ่งลงไม่เอาถ้าพี่เนี่ยเอริอายุนี่อะไรพี่ยังตัวหลุดไปเจ้าอายุงูตีเรศสิ่งที่เลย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 พี่ยังตัวหลุดไปเจ
ตีเด็ดด้วยล่ะสกิลลงเร็วจริงเนาะอายุงกูตีเด็ดเซ็กซ์สุดเลยด้วยจังเสียลิพยานคุณลงเชิดตัวละตีเด็ดเด็ดตัวตีเด็ดเด็ดตัวสุยอายุมาบาร์เราพิจารณาเนาะกูเสียลิพยานเอาไปห่อเนี่ยละก็อายุงกูตีเด็ดเด็ดเซ็กเด็ดเอลุตัวเองตัวเองอย่างนี้เอาไปบลูพิจารณาเลยสุดเลยกูนึกว่าไอ้ยันติงกูเลยสกิลอายุสกิลเปลี่ยนตีเราไม่ตีเรากูนึกว่าพิจารณาอะไรติดอะ เสียลูกพี่พี่น้องกูไล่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 พี่พี่กูมีเนี่ยมีเนี่ยพอสุดละค่ะมาโน่ไอพี่พี่กูมีเนี่ยสิเกะอายุงกูตีเรศพี่ตาพี่จำได้ไหมเนาะพี่พี่ติวมีเนี่ยมีเนี่ยสูบีโร่พี่พี่ติวไล่ตาไล่ตาอามันจะเกะอ่ะไอพี่พี่กูมีไล่เดอายุงกูตีเรศพี่ตาสุรมาไอเสียลูกพี่เอ๋ว่าสมบูตินี่เลยตีบุษณ์ในสุเรพกูเลยตัว เนี่ยฮะเด็กพี่พี่เลยพี่รอไม่พี่ไม่เปียดเตะอัดติงกระตะไปกูเลยเลยเนี่ยสุรากาเลยไอ้เนี่ยเอาอย่างลูกตัวหลอนหูหนอกูบอกกูไปปอนอซาเจชิงอ่ะสามวยอังบูไปปอนองานเนี่ยงานอัดติงกระตะพอเยอะจังนะติงคาราลีไปรอชูบิฮูไปรอเล่มเลยสุดเด็ดมีวัดดุยเรศเลยล้มว่าไม่เชื่อเป็นเนี่ยพ่อบอกบอกไปรู้เลยไอ้ปอนไล่เดศิกาไปพี่เลยไอ้อายุงกู ตีเรศนักเสียลิพยาก็ไอเส้นนี้เราบอกนักเสียลิพยาโจทย์ทว่าตัวเรื่องมาเสียลิพยาเบื่อตัวเลยสิ่งอุ้มอยู่ตัวไอ้เราไอ้ชิวมุนเสียเราอย่ารอตัวเราไอ้สิกูเป็นตัวเล่าบอกนักตัวกูตัวนี้เนี่ยบอกย้อนนี่เช่นตัวทักกันในยาเลยกูปาตีนี่เลยไอ้มาเสียลิพยาตัวเบาๆกูปาตีนี่เลยสิไอ้ลูกพี่ดาริวไล่ดีเลยใส่จีบเช่นนี้เลยสิไอ้ไม่เสียลิพยากูเบื่อแล้วเนี่ยทัดเจอเลยเนาะ เอาล่ะอายุงูตีเรศพี่เด้อไอ้มาตัวเยอะชาเลยเด้อค่ะมากูว่าหนูกูว่าไล่หน้าบ่มาสุขพี่เด้อตีเลยไล่นี่เด้อใช่ไหมกูบ่าวตีนี่เลยสุดเลยสิเลยจีเลยไอ้พี่เด้อตีไล่นี่เรศพี่ตัวตีไล่ได้ไอ้มาเนี่ยเสียลิกูนักกับพี่เด้อรู้อายุอาศัยไล่เด้อสุดเลยไล่เด้อเสียลิกไอ้รู้ว่ารู้ตัวไอ้เนี่ยแบบพี่เลยสุดจริงเนี่ยตรงบ่เนาะสิสิสิช่วย เสียตัวเลยสิ่งมาบอกท้าวรถดิเนี่ยบอกว่าดิกูดิสิกูนิสิกเนี่ยจีเรดิสิกูนิสิกดิรู้ว่าตัวน้าพ่อตัวเนี่ยนายแทงเลยดิกูนี่กูจุกูนี่กูเส้นสายดิกูนี่กูจุกูเป็นโอเคสิบ้าพี่ตัวเลยสิดิจิกาชกเตะอายุงูนักการนี่ก็รู้พี่ตัวเลยสิตัวกูไรเมย์ดิล่ะดิสิกจีชกดาวดิเนี่ยสิกามีเนื้อลูกอยู่ไรดามาเตยเจ้ามาบลูพี่ตัวเลยสิ ที่สิกาชกตัวเราเนี่ยนี่สิกาลิ
Karet chuk dua biru, tawar, tong sei jia, tunggu tu, ni sei lutian ware. Tuh bapla, sei li biru de tuh bapla. Ajang sei li sei pia biru de. Sei ke chuk dua de aung, ku bapu sei di shun ni lutian de, so arau biru. Sei li pian biru biame no, eri usau sei li garo, mien dua bine, sei li e po biru de po man nian lu shin no, sei li lu nam le ra shin no, sei li nian lu po no. Pujian naga seli roti ni tin ni tuan ni re tuan ni ani seli ati segi dahu ni segi apa sih dia seli rule elu beti nali hodam lah ti segi cuk dahu ni segi kat dia lakukan lah ti berchange je ti segi cuk dahu ni segi kat dia ti segi cuk dahu ni segi kat dia ni daya mabul pun leso ti segi cuk dahu ni segi koko koko ni segi lutan lagi dah amano ti segi cuk dahu ti lagi deh segi kat kare cuk wala tuah ti ti segi Jisik cukdau, ti leh lusur leh sikit, tu bahaya cukdau leh. Mesti leh, ada jang siali piah piah leh, timur leh sikit so ada gula. Aisyah ma, nak tung lu betalai bala, tung sikit apa leh boh, tu gua tu belu tian doa leh. Jisik cukdau, ti dah ngabe, tung me so leh kama. Ani nyong leh ni leh boh, ha aku, ti lu piatap piatau, ti leh so leh haiya leh. Mano ayong uti segi pina, wo masih ya cuk dua leh segi ayong uti leh segi pina so ngaku ngatung leh biolum ya lo, tuh apa lah? Tung nak mau doa bene, konsi ko lau doa pina lau bi, bo, tapi ne siap biro, tin ne lom ne bi, tuh apa lah? Ani mana si alia bahpi bah, di segi surai ya, no, pina ni ne dah telak dah bo no. Yoga le pinjaman ini terlalu. Di segi jarak pinjaman ini terpukai ni. Segi jarak ni kangkai mian si le lutinya le no. Mian apa segu segi ni pinjaman tapi lo mian sebab dia apa ni ada puma. Di segi di le segi lo pinjaman ada ni ada. Aman dek saya lihat apa itu lo ngada lutin lo ngada lukun nak maya itu lo. Segi lo apa itu gua sanjeng ni benar di segi segi lo ram. Pukul masih walau lesu, saya suai pukul dua rupiah, saya di alam pukul dua, saya lihat pukul jenah, degil lagi, saya lihat pukul pukul orang, nak dulu saya lihat ru, saya lihat pukul apa malu bi, dong kuen dong ne, aik tak beli saya lihat pukul mana, dong kuen ne dong ne soalnya kama dong ni ya, ni jiu jain ni, apa, balai sahuri balik pukul jadi apa no, aik cuma tak beli ni dong ala kama, aik dong kuen me, apa ni dong tu kute teti lah. Saya lihat orang naik lelaki, dong tu kulit lebih suram ni, tiba kali dong tu kulit tetua biru, ay dong balu balik dah, kuih balik dah, tahu apa bla? Ay cing ma mau bawa mari, ay dong nak kuah apa tetua le? Tu kuih ni tu kulit tetua biru, kuah tetua le, sesi mau apa tetua dulu be, siali juga di ayung o tiada tetua bawa, ay ayung o tiada tetua bawa dong kuih dong me, saya lihat orang tahu apa bla? Nak khusus lama, ajo, dapat nepsi, dapat jepe, jomna, dapat nepsi, kanang apa, dapat nepsi so, ajo dapat lebih bela. Eri ro, dah soin, segi aja ni je lah. Di siap je tuar leh hati je so le segi aja ni je so la ya, bapse tuar le, bapse mana, bapse le, eri je tuar le ayungu, ti le, nauta, segi tepe so biro tuar a. Hello, li atali tuar le kama, saya li piap biore. Ti ti je, nyan nyan je, like dah, luai mato apa la, luai deh no, luai la, ni ni luai, luji ingu, tapi ye lau beluji, luai wah biro, siapa pihak bahu pion ni lah, tu ab segelung ni li, tapi tu ke tuan tuan ni kama, sombuti ti bo som suraya, lomau, sonorabo, pasu segjau ma, di segjip sedeh la, loba segjip sedeh, doa segjip sedeh, tapi ni luienga, ayun ni se. Kau yang cium ni, ayun ni, poni re lu tira semua meja pene, ayun ku tira se suvi tuan nain yan, ayu ayu lipe tuan, si ali piau, siung cire, nak tu kuah tak khusir apa no, si ali ma, ay si ali piau pure haru, tuir kacang, ay tuir ayu bawa matai, ha, balik, ay tuir agal lek naru tuir dia, luhye mungkin, ay lek naru cipiro. So ya ma, ajar tu bos saya ame lupa orang kama. Tui ni ramai umur no. Tui ni ramai tu bos saya dah siap lupa jam. Kali jangan ni, dia out time tui ni ramai. Yang ni nolong dah rega lekan ane tula lu siap lupa lu cino. Time tui ni ramai pinale, aral kiri tadi lah. Dia out tui ni ramai, tui ni ramai.
တွေးစရာအာယုံကိုသိတဲ့သဘောတွေပေါ့သူများအကြောင်းကိုတွေးနေတာလေတွေးစရာအာယုံကိုသိတာပဲကိုကသာတံမိုးထားပြီးတရားကိုတွေးနေတာရတာကိကုသိုလ်တွေရတယ်လို့ပြောနေတာနည်းနည်းလေးလွဲသွားတယ်ဟုတ်လားဟုတ်လားတူတူပဲလေတွေးနေတာလေတရားကိုတွေးနေတာနဲ့သူများအကြောင်းကိုတွေးနေတာကတွေးစရာအာယုံကိုသိရတဲ့သဘောပဲလို့ဖြတ်ချလိုက်ရတာတရားတွေကိုတွေးနေနေဆရာလေးအဲ့လိုစဉ်းစားတရားတွေကိုတွေးနေတာရဲ့တခါတလေကျရင်ရင်းနေနှလုံးနဲ့ရနေပေါ့နော်ဆရာလေးဖျားလို့လို့လက်ခံနေတာနဲ့မတူဘူးဆိုရင်ချင်းတရားကိုတွေးနေတာဘာလို့နာလဲအဲ့တရားကိုတွေးနေတဲ့အာယုံကိုသိတဲ့သဘောတွေပေါ်နေတာပဲဆိုပြီးညာလှဲသွားတာဟုတ်လားရှင်းရှင်းလေးနော်နောက်တစ်ခုဆရာလေးကအဲ့အလုတ်ဆွဲကိုကြတော့အဲ့တော့ဆရာတော်သဘောဝဆရာတော်အဲ့တော့ဟောတာကအဖြစ်ဆွဲအတိဆွဲအလုတ်ဆွဲပေါ့အဖြစ်ဆွဲတွေကိုဆွနိုင်တယ်အတိဆွဲကိုဆွနိုင်တယ်အလုတ်ဆွဲမှာအခုဆရာလေးဖျားကပြောလိုက်တာတော့ခန္ဓာ၅ပါးနဲ့သွားတာပိုကောင်းတာပေါ့နော်အဲ့အချိန်မှာဘာသွားသိလဲဆိုအဲ့တော့ဆရာလေးတို့ကဓမ္မယုံကြီးရှိတာပေါ့နော်ဓမ္မယုံကြီးရှိတဲ့အခါမှာဆရာလေးတို့ကသွားနေတဲ့ခြေလမ်းတိုင်းမှာဆရာလေးကကြည့်လိုက်တာပါအဲ့တော့ဒီလိုပေါ့နော်ဘာလုံနာလဲတရားကိုနော်အားကျုံမန်တဲ့အထုံမဆိုတဲ့စစ်ကြည့်ပေါ်နောက်သွားရှိနေတယ်ဟဲ့ငါတရားသွားလို့မလို့တော့အဲ့လိုမျိုးဖြစ်လိုက်တာပေါ့တရားငါဖြုတ်မယ်ဆိုပြီးအခုကျစားငါကတရားသွားမလို့ခြိလန်းနိုင်ခြိလန်းနိုင်မှာမန်နေပါနေတာဒါဆိုဒီတစ်ချီမှာဆရာလေးဖျားကိုသိချာနားထောင်မယ်အဲ့တော့ဆရာလေးကလိုဝဲလေးနဲ့ဟောပေးတယ်လေသိချာနားထောင်ရင်သိချာလုံမယ်ဆိုတဲ့စစ်ကြည့်ကခြိလန်းနိုင်မှာပါနေတော့သွားရှိနေတယ်ဟာဇော်ကြီးပဲဆိုနောက်တော့ကထိုင်ခံနေကြတော့လေလေဟိုကြည့်ဒီကြည့်ပေါ်တော့အဲ့ဒါကြည့်နေတဲ့အချိန်မှာကိုယ်ပြန်ကြည့်အဘာကြည့်တာလဲပေါ့ဘာကြည့်တာလဲဆိုတော့ကိုထိုင်ဖို့အဆင်ပြေရဲ့လားဆိုဟာငါကငါဖြုတ်မယ်ဆိုပြီးကငါကောင်းမှုတွေလုပ်နေတာပဲဆိုတော့စိတ်တွေကိုရိပ်မိလာတာပေါ့နော်ထိုင်မယ်ဆိုရင်လည်းတော်တော်နဲ့မထိုင်သေးဘူးရွှေဒီရွှေခုခုဒီခုလုံနေအဲ့ဒါဘာလုံနာလဲဆိုတော့အော်ငါတရားအထုတဲ့အခါမှာအနောက်အရှင်မဖြစ်အောင်ဟာသွားပြီပဲဆိုအဲ့မှာလုံးဝနားလည်ပါတယ်စိတ်แท้မှာပေါ့เนาะဒီလောက်ပေါ့เนาะငါဖြုတ်မယ်ဆိုပြီးတော့ငါကငါဖြုတ်နေပြီပဲဆိုအခါမှာသူအခြေခံလေးတွေဆရာလေးကပြောပြတာပါเนาะဟိုရမ်းကြီးဆရာလေးတော်လို့တက်လို့မဟုတ်ပါဘူးတကယ်တော့ဆရာလေးဖျားရဲ့စကလုံးတိုင်းပေါ်မှာမှန်မှန်ကန်ကန်လေးပေါ့သဘောပေါက်ဖို့ဆရာလေးခဏခဏပြောတော့သဘောစိုက်ဖို့လိုတယ်ဆိုတာအဲ့ဒါလေအဲ့တော့ဆရာလေးတို့ကနောက်တော့ဘယ်လိုဖြစ်လာလဲဆိုအခါမှာဆရာလေးဖျားပြောတဲ့စကားတိုင်းကိုဘဝင်ထဲမှာခုနကလို့ရွတ်နေတာမျိုးတွေးနေတာမျိုးမဟုတ်ဘဲနဲ့ယင်နဲ့နှလုံးနဲ့အောင်တရားကိုလက်ခံလာတယ်နော်လက်ခံပြီးတော့နောက်ပြီးဆုံးသင်္ခါရတွေဘက်ကနေဟဲ့လားသင်္ခါရတွေကိုကုံဆုံးရမယ်ဆိုရင်ဆရာလေးဖျားရုပ်နံနိဗ္ဗာန်လို့ပြောတဲ့အခါမှာရုပ်ကိုလည်းဆွဲနေမယ်နေစိတ်ကိုလည်းဆွဲနေမယ်အစိတ်ဆွဲကြီးပဲဖြုတ်ပြီးရုပ်ဆွဲကြီးကြမယ်ဆိုလည်းဘယ်ဟိုဘက်လှဲတော်မလဲဆိုလည်းစိတ်အဲ့တော့နိဗ္ဗာန်ရုပ်နံကလွှဲရင်တဲ့အဲဘာဟုတ်တယ်ယုံနာကလွင်နိဗ္ဗာန်မရှိတယ်ဆိုတော့အခုနိဗ္ဗာန်နဲ့လွဲနေတာငါယုံနာမရှိနေလို့ပေါ့ဆိုပြီးတော့ယူလိုက်တယ်ဟုတ်လားဘာဖြစ်လို့နိဗ္ဗာန်ကရှိရတာနဲ့လွဲနေလဲဆိုရင်သိကြတယ်ယုံနာပဲဖြစ်နေတယ်ဒါဆိုရင်ဆရာလေးဟောတဲ့တရားတိုင်းမှာယုံနာရဲ့သဘာဝပြောနေပြီလေအဲ့ဆိုအဲ့ဒီယုံနာတွေကိုအချိန်တိုင်းတွေးတာမဟုတ်ဘူးနော်ပိုင်းခြားလာနိုင်မယ်ဆိုရင်နိဗ္ဗာန်ကမလွဲတော့ဘူးဆရာလေးပြောချင်တာဆရာလေးအဲ့လိုခံယူလိုက်တာပေါ့နော်အဲ့တော့ယုံနံကိုတိတယ်ဆိုပြီးတော့ယုံနံကိုပဲရမ်းကြီးပေါ့နော်တိအောင်ကတော့လောက်ရတယ်ဆိုတော့ဆရာလေးကဘာနဲ့တွေ့တွေ့ွားလဲဆိုတော့ဟိုစိတ်နံကိုရှုတယ်ဆိုပြီးနဲ့ရုပ်ကသဘောလေးတွေလည်းဆရာလေးကတွေ့တွေ့ွားတယ်အမှပေါ့ဆရာလေးဖျားကတိမ်ငွေ့တဲ့စိတ်တွေကိုရှုရမယ်ဆိုတာမှလူတွေကဟာဟာတိမ်ငွေ့တဲ့စိတ်ကရှာရမှလားဖြစ်တဲ့ခါမှာဆရာလေးကျတော့ဘလို့ယူလိုက်လဲဆိုတော့ဒီကြောက်ခဲကြီးတစ်ခဲကိုပေါ့နော်ကြည့်လိုက်ရင်ကြောက်ခဲကြီးလိုမြင်တယ်ပေါ့ဒါပေမဲ့ကြည့်မယ်ဆိုအဲ့ကြောက်ခဲအမုံလေးတွေအများကြီးစုမှကြောက်ခဲကြီးဖြစ်တယ်ဆိုအဲ့တကယ်ဆိုရင်ဆရာလေးကလည်းစိတ်ကြီးပေါ့နော်ဟိုမှာစိတ်ကြီးတစ်ခုလို့ဒါယူလိုက်တယ်အဲ့စိတ်ကြီးစိတ်လိုယူလိုက်တဲ့ဟာကအဲ့ဒီလိုသဘောတူတဲ့စိတ်လေးတွေအများကြီးပေါင်းလိုက်တော့မှစိတ်ကကို့အနေနဲ့ကို့ရဲ့ဟိုပေါ့နော်ပါရမီဉာဏ်အနေနဲ့ကထင်ရှားတာလေဟုတ်လားမဟုတ်လားသိမ်မွေးတဲ့စိတ်ကိုပဲအရင်လှမ်းမြင်လို့ရဟုတ်တယ်မလားဒီသိမ်မွေးတဲ့စိတ်ကိုမရောက်ခင်ကကိုကဒီငကိုဒီမြင်နေတဲ့စိတ်ကြီးကိုခွဲပလိုက်တာသဘောပေါက်လားဝင်းနေတယ်အဲ့မှာအဲ့ဒါဘယ်လိုဖြစ်လို့ကွဲသွားလဲဆိုတော့အဲ့မှာအဲ့တော့ကလည်းအဲ့လိုပဲဆရာလေးဖျားကတရားဟောတဲ့အချိန်မှာဒီအိတ်ချင်တဲ့စိတ်ကိုရှုခိုင်းတာပေါ့အဲ့အချိန်မှာဆရာလေးတို့လည်းသွားနေတယ်ဘာကြီးပေါ်လာလဲဆိုအိတ်ချင်တဲ့စိတ်ဆိုတော့အလုံးတစ်လုံးပေါ့အဲ့လိုမျိုးပေါ့ပြညတ်နေနေပြောတာတိလိုက်တယ်နောက်တစ်လုံးထပ်တက်တယ်အိတ်ချင်နေနောက်တစ်လုံးထပ်ချက်
ไอ้มาเสียเลยไล่ไล่เนี่ยเราไปส่งตัวตีละที่ไอ้เชนเนลูมาตีเขยไอ้เชนเนลสกิลเลอร์เนี่ยยาสู้พี่เรามาปงอ่ะลูไอ้เชนเนลสไลบัวร่าไอ้เราคุเสียเลยพี่อาก้าพี่อาเมียเปลี่ยนหลานเนี่ยขามาแต่มือเรื่องสกิลเลอร์อยู่ยิ่งมีเรื่องยิ่งมีอันด้วยกูคุปอเรื่องสิกาตะคู่เรื่องมอบุปอไอ้ลุงอยู่ตัวสกิลเลอร์เมียเมียสุราคันอยู่ไรด่ะด้วยไรด่ะมองไอ้ลูกคันอยู่เปล่าตัวอะไรกันมาชีสิงนักศึกษาเลยเนาะนักศึกษาวิสุเรียชีสิงมีชีระตีจ่าเลยตีจ่าเลยสุราตัวอะไรกันมาไอ้ตีมวยเลยสิกูตัวเมียนะตีมวยเลยสิกูบลูเมียนเลยสู้ตีมวยเลยสิงเนี่ยกูเนี่ยเตะเลยมันรู้เนาะเนี่ยตีมวยเราง่ายตีเลยลุงมุกไอ้ที่ตีมวยเลยสิไม่ชีโรมาแต่พอเปล่าลำตีเนาะไอ้ตีมวยเลยสิไม่ชีโรมาไอ้ตีมวยเลยสิพิจารณาโรมาโอ้ดีสิกเลียงามตีเลยงาไอ้หนูว่ามันตีเกเรตีมือเรศิลิบาลาสุดยิ่งเลยว่ะอโรเซลิพยาไม่เนียนผู้ยังบอกว่าตีมือเรศิติบอมาตุเซเนตูเรเซลิพยาพิโอราลีตุเตตุเซเนตูตีมือเรศิกเลียริโอคุณก้าเซลิรูตัวที่ก้าไก่ก้าไปหาเราเซลิพยาก้างาตูพิโอราตักว่าบนตักกาดีที่ลูเลสานเนี่ยพิโอเร่ปกุตัดว่ามิชิวงามิชิวสุราสุนดลูดีกับว่าเสียเลียจารอไข่เนี่ยเนี่ยเร่ชินีเร่ลูลงว่ามาอยู่รอละอยู่ลูเล่ไม่ยารู้สุราเฮมิลาเร่เราตุกหัวอายุนี่เว็บชินีรามาหุบเนี่ยอายุงูตีเร่สิกติพิพิโรส่งดีเอริสิกมโนอันนี่เว่ตัวลิเมบอบลูตัวมเลสุยดีจีโยกปนมโนจีโยกฮาริยาวุฒุลุเลขอมาปนเรารู้กว่าดีขันดีปนธรรมายุเนี่ยนักขุปองบรอทับยายเนี่ยชกตัวเรียกมาอภูมิสุราราวปอกุยมีอาเวทับยายเนี่ยชกดาวาลาลุญยังอาแต่วันตัวลุเชียนดีปนพี่กูเล่มาสวยพี่กูเล่มาสวยเวเน่น่าเลเร่ยังปอดวาลิเม่เพราะฉะนั้นปนดีเป็นติงคาราลีปมาตีมวยซงส่วนตัวไหนกูลุกเสียมลูบุกเสียรอยเล็บย้อนเนาะว่าบ่เชี่ยขายสูบย้อนย้อนหัวบ่เนาะน่าเล่นมุญยันยินตันไหลยินตันไหลเพราะเนาะจริงจังมาถูกอะไรคุณก็รู้จอริชามีพิบลงหัวลงเอากูกูนี่เนี่ยพิบลงนี่อะไรกงลงหูส่วนมาเนี่ยอะไรตัวพี่ตีตีดีจุลงหูเรียมหูเป็นเนี่ยที่จะเผาหูเป็นที่ที่อายุหูที่จะจะตบหูนี่เนี่ยเว้ยส่วนตัวเราบ่มพิจารณาเลยเสียเลยพิจารณาพิจารณาสุราเลยไอพิจารณาอายุหูที่จะเสพพิจารณาที่จะสุรากาเลยที่จะหาหูที่จะอายุหูที่จะที่จะจะตบหูพอดูพิจารณาเลยเสียเลยพิจารณาก็เสียเลยพิจารณาพิจารณาเลยสุราคู่กูอยู่ร้านเลยอะไรหาอะไรอายุหูเว้ยที่จะสิ่งที่ตัวเราเป็นสุริยามันเนี่ยสมามยาลายสุเนลูกก็ยังรู้ว่าเราคือว่าสุเนสุริปงวันนี่สมลูจันไรเดสมลูเรามาสมูเรามาตัวเชนี่ไม่เป็นพอแต่บอกว่าเป็นสุเกมข้อวบนี่เนี่ยงานเนี่ยมข้อวสุลูกว่าตัวข้อมลูเราจันเนี่ยตัวเล่ตัวอะไรไอ้ตัวบอกละกว่าตัวกายพิโรเรามายังรู้ว่าเราไกลมีสุเนี่ยส่วนเมลูเราไม่เจอเนี่ยส่วนเสียไม่ชีลาไปด้วยเนี่ยไอ้มาเนี่ยบาปชีลาเลยสุราคมันยาเลยลาบุที่ตีนี่อะไรอายุปอมาอยู่สิปอมาว่าด้วยบุจนยังจริงจริงส่วนได้ลาเลยเนี่ยเสียลีบอย่างน่ะเสียลีพยาบอเรอายุสวยสิสวยอายุกูเลยไม่ชีบุลูบอหน้ามุกเนาะตูดีเลยแต่สักกะตัวเองลงเนี่ยเปลี่ยนเปลี่ยนเปลี่ยนนี่เด้เราบอกจียกันเลยก็ตัวจีเลยจียกันเลยเปลี่ยนนี่ได้อะโอ้โหกองน่ะกองลงเปลี่ยนนี่จ้าเลยหาตรงกูอะไรเป้าบีเปลี่ยนตัวได้แต่แกแต่บ่าวเดียเนาะเส้นสายจีบ้ามากกูไม่จ้าเนี่ยจังเสียรออินอ่ะหัวเลยบ้ามาไม่พูดบ้ามาไม่พูดหัวเลยเนาะพี่ยงลี่ยูสงสกลงนี่ตัวสวักขอรับบ่ได้เป็นเนี่ยเสียลีดูกาแต่แกเปลี่ยนแต่บ่าวเนี่ยกูเนี่ยจริงเสียกูจีอะคุณก็บอกเราสวยจีเรลูจารอใช่มีอะไรกูยังเต็มหัวใจเลยเดียกูรู้บ่ว่ามั้งทุกคู่ไม่เพี้ยมันนี่ลูกตัดเด็กจริงสิอะไรกูใช่มีหลายอะไรเต็มหัวใจเราบอกเฮ้ยสาเต็งคาราลูกอยู่อะไรอ่ะ
อวิชามันติมูจังได้ที่ติงคาราพิลลูมัวพิเศษนี่ล่ะเข้าล่ะอวิชาเขาว่าพิวามีสุรัสเซียดีรู้ยังที่กับปานเนี่ยบาริยาริมหูมันติมูอัจฉริยะมูอะไรอุสารียาที่สิทธิ์เทมาเวียมยาสูพิเศษนี่ล่ะไอ้ยากันเลยติมูเรศกิลีเดียที่ตัวเราเข้ามาก็สกุลที่รู้มีอยู่ในรู้เรามาอยู่ได้แต่บอลีพิเศษนี่รู้เราพิเศษมันดี ยันติงเว้ยว่าสุเซียลีพี่อะไรหูตาบ้าหัวเนาะมีเนี่ยนี่จ้าฮะล่ะไม่มีเงินดาวบ่เนาะเซียลีรัวมูยวารามีเนี่ยมีเนี่ยดูยี่สิบมีเนี่ยแล้วมันไอ้ยังกูเต็มวาร์เลยมูยี่ปักลีรูฮาร์ลีมูมูมาลีเดียวไม่มีมูบ่ไอ้จ้าบ้านเนี่ยจีจ้าเลยสุยังกูเทียนชาเลยจีรูมันบลูรีจีจ้าตุลุ่มอยู่บ่ดิยันเนี่ยจ้ายันเนี่ยตัวบ้าล่ะ อ๋อสิจีอะไรแต่สิเทมบุเอติลูสิจีแต่สิพิพุตัวตุ่นเนี่ยลารู้สิกลีริอันนี้อะไรอ่ะสิอายุสิติติลีริบ่สิติติลีริอ่ะปงพอไล่เด็กมาโกโก้วันนี้เราสิจีวันนี้เราอายุยุติเราสิพิเดลูยูราอุติบิลาอ๋อเต็มวิเราสิพักกุตัวเมสุเอ็มที่ยกกุตัวเดลู ดูเนี่ยเทเนี่ยสิจีพี่เนี่ยรำมึงเนี่ยที่สิกลีลูทิ้งชาลาบุด้วยไอ้ลูทบ่ติอายุติดดาไอ้ลูชกชกชกยาวกรอนเอาไปตัวทำไมอยู่นี่เนี่ยจียกกันเลยติดมโนจียกติดเนี่ยสาธุบีพี่เนี่ยได้ติอ๋อตัวอะไรตัวอะไรพี่นี่เรศรักอยู่ว่าละสิอายุติดสิติอายุติดสิอายุอะไรติสิไอ้อายุติเรศรักเลยติอายุอะไรติไอ้อายุติเรศรักเลยติติสุรากาลี ยุ่นนี่สิฮัมลูเบนไม่ลงได้เลยเอาเล็กขนาดเล็กขนาดละไอ้เล็กขนาดมูอาเก้าหนึ่งเก้าหลาดแล้วติงมือเรศดิวปูปูมีอะไรดูเซียลีอาเซียลีพี่อาบิโอเร่ไอ้รัวบิโอรันลีเซียลีดีมาเดียมาตรงนี้เราอัดทุกเคราะห์มาเซียลีพี่อาบิญญาดีอาเก้าหนึ่งว่าบ่เนาะว่าเร่ขันจะขันเนื้อเวมเอสเวนเนี่ยมีเพื่อนอะไรเนาะ มีเพื่อนเลยเล่นด้วยกูเล่นมีโซเชียลด้วยเลยรู้ว่าไม่รู้ไอ้รู้ว่าเบญญาอาบาพี่เจมันมีอยู่ละอาบารู้จังเลยที่มีคลุกคลิ้วซาฟคนไหนเลยแต่แกรู้ด้วยไอ้มีคลุกกูมันเพื่อนมันมีมูถ้าก็เซลิพี่อาเปียวเนี่ยนะกูเซลิรู้แต่ยาอาทูนี่เลยกูรู้จีเลยที่รู้ชื่อเลยสุดที่ก้าวไปเลยมันตีดีลูกแกงะแต่หัวใจตระหนักกันยังพี่เจไอ้จังที่เสกุมมาสวยหรอไอ้ลูกเล่นมีอยู่สองเพื่อน เขาเดิมล่ะที่เสกอ่ะที่อายุที่จะเดือดบ่สุดเลยที่เสกเอามีขั้นลงลงไปเลยตีมีอะไรตัวเสียลิพยาเลยขนาดขนาดเยอะเลยที่ลุงยูเจ้าเนี่ยเดียวจีเร็วนะเสกตียาอัดทุกเดือนสุดเสียลิลุลุกไม่ยานเองเลยอ่ะเจ้าจูมีเนี่ยสุดเลยเนี่ยมาข้าวเอาสารที่ขั้นเนี่ยมากูไปเลี้ยงชีวิตเสียลิรู้ว่ากูไปส่วนกูไปศึกษาอ่ะ กูเป็นจริงจังอาทุกเดือนปุ่นเนี่ยที่ยาวอาทุกเดือนนะโมบูลุบจ้ะจังนะทั้งหมดเราไม่ได้เนาะแต่วิชาตระหนักกันทักบ้างหูจ้าที่บอกว่ามาที่บอกว่าเราบอกว่าคุณพี่นี่สูนี่มีนี่เรื่องที่ยาวไปรู้ที่เรียนรู้ที่เรื่องงาไปรู้น่าเลยตัววิสพี่นี่ละมันเนาะมาห้องตีบุเนาะไปเลยแต่วิชาตระหนักกันทักบ้างรู้แต่ที่พี่ปนี่อะไรสิ ที่ได้แต่บอกเลยดีจังนะที่คนยานี่ละเนาะถ้าเกิดลูกมีตีตัวอะไรลูกเดียวก็แต่ยาตัวใหญ่เลยมันตีบุลูกเยอะอะไรเสียเลี้ยรถติดน้ำเลยกัวรอนยานี่มารอเชียนนะบ่เนาะเสียเลี้ยเปลี่ยวเลยสักการ์เนี่ยเสียเลี้ยเปลี่ยวเลยสักการ์มันเนี่ยเช็คสับปีรอนน่าเลยไม่รู้รถที่มาเลยรถเปลี่ยวเชียนน่ะก็สิจิโอเลยสวยๆมีตาเปลี่ยวแต่ยาจะคุกจะเคลื่อนลูกดอมีสวยๆสิมยูรีมันวิ่งสิจะน่าเปลี่ยวนะวะ เราเนาซงอ่ะเสียเลียพี่จะน่าที่อายุงก็สิ่งเนี้ยนะเนาซงที่เอาอายุงกูตีเรศสุราเล็กขันตัวไหนนะเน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 รอดพี่พี่รอวิลาเราเนาะอายุเนี่ยอายุไล่นี่เรศกันนี่สิกพักกูจะเล็กสักกูอายุงกูตีเรศแต่พ่อแม่พี่นี่เรศสุรานี่เราไปส่งไอ้ตีเรศแต่พ่อว่าทัดตีนังวะไอ้ฮับออกมาว่าทัดส่วนส่วนละไหนนะทัดตีลาเราทัดส่วนละไหนนะ อะไรกูเสียลิพยาตรงนั้นเลยสมบูรณ์ที่ที่บูสมสุราไอ้ตัวบูสุราเชื่อลำดีเนาะเสียลิยาจารุลูกว่าราคาพี่ว่าราคาเราจะเสียลิพยาอย่างกูจีนอยู่เลยสุราลูริวลูก
si ni aku siap jora. Saya lihat dia atuk dia kama. Saya lihat dia yang ciro di laut ciri tuali. Saya lihat dulu siapa pun orang yang ni laut ciri ni dia siapa atuk orang yang mau saya lihat orang tepat side dalam yang nak kajar. Tuan mian nak kajar tu mian upian jua kajar tu macam pemain. Ajang saya lihat jaro ku nale dalam lipo no. Saya lihat le lu aje di siware. Tapi ne saya lihat ku mati atau kasar yogi liriu. Pon saya lihat bahu pion ni rale lu di sini poma. Saya lihat ke pinjat itu tombiro. Saya lihat mabian mabuah mabion cemau kalau saya lihat ya pinjat dia pisum ne. Ro lu ada sih saya lihat lu ada pono. Ubiyo jenaga, oh, janji, pono, tiaw, atuk ni deh, lu tiaw lu, sejama mata si jenawa, boh, seli, elu boh, seli piane tu ada tau shoka lu, lu di jam boh, niara pono, inang siema sulam niara kama, ku di lu niu di di sya thaya ramu pono, tapi ni ni siema ro di tiya. Nelayan tu yang ada, baru tu. Siali ruga, eh, tiga ni mah baju lu, bawa di sirale, suraga. Nelayan tu yang ni raya, awak zahir cek nelayan tu yang tarau, no. Elo siali ruga piang biro, awak zahu piang piang ni ame. Elaga le, cuma yang nama tua, elari keng mah, elajungji nama. Di segi bodamia, pono di ayung ni boma. Pin ni dengan segitiga, dema yang mah ayam ni ni pin ni terlalu le. Saya lulu di nyawa piye tiari ibuma, no di aman tiari ibuma, nelayan tuin ni deh hagale, dema yang mah apa pin ni le, tuah le dema yang mah tuah suni mah, gua apa pin lale, tapi piye tadi piang lama, hula, ay amari ani di baka saya lulu piye dulu, boh sensem piye, bono sekarang malah dah mau bono sekolah nanti lalu lalu bami alaji apa pin. Tamayong malay, ati-ati satu lara pung ni dia, ngolong hodoh, piang mara beli. Rau lekan ni ni tu jang, bodiah atau yang, bono, tiga ni madia atau dari luria be macam tu lah, pih ni nabeli. Kalau tu ye tamayong marga, tu ye tamayong nama bono, tamayong marga, poni me ayong ni apa pih ni le, tiga tu pih ni be poni luli. Ada jang gua dia atau ni dia kamale, show no, masihu. Ale mesone, ya luk telau, ya luk desu ragaro, memang kengkang. Saya lipsha ye, dia ni de tabori ne aro, pih ni aman o. Asuhin saya liya, saya li ruhu, apa no, mita puja naga, kaci tu ma ale jolwan neng masih, dia u aduk de cima, leku do cim. Lemian do ati ne, di lue-lue gugu, atuk nanja basi. Kuna piyotohari de mawa na di libe ni yungne suri tabo di yama da pipi piyate yungne ngu suyin suyin ni da lao ma pipi piyate libe mpaku leri nye pipu alen wini mebo di ni yama nale da yama ga pipi piyate yungne ngu we soka mi jini piyayin le dao we dui ni mebo na tabi me dao be lu le me yao pipi piyate yungne ngu me shi wu lu le be lu me yao ti cha bao to chang ke ante bambu ni ti te shui ra ro ju to po ane ne ti cha bao to a sa to vi chou ni le wo ero di pi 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 te yo na ta po go sun kwa te ma pi ma pi te ni ma ta po bako le re nyan pi po atro cha ro pe bako saang bi ya le su di pi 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 te si si te te yo ta po ye ma shi ro mu chou piang mu bako saang bi vi yo
Apa yang aku sampai lewe pelawa, na, nasi pihon sih sih pihon bida, nasi pohon sih di cobi da sore. Mesin ku cobi apa aku sampai biro. Mesin macam mana dia lu, adik kau nak kalle, tapi mesin betap dia de, amat dia awal dari se, adik di sini ni ni cem bawa macam, dari se tersem di sini ni, pihsi cem apa, pihbi dia de jauh nengu sun kuat de, macam pihbi dia de ni apa aku leh ni, pihsi naik bu, uti naik leh mebo, no, di ni ama, asun napa sih de, asun napa sih de so, ajuh nama sih de, jauh nama dia me, dia nama degan mana so ye ne, dia nengu, pihsi asih ubi sokai tarik atau cak. Ada yang nenggu be, yang nenggani belum yang doa, cuci cuci yang nenggani belum yang naik doa bukan? Tapi me, tapi nak tapi asalnya cara yang nengga, masih bu, yang nengga masih bu sobi bebiayan le, nak tapi asalnya tapi yang doa me, dekero, ada yang nak kulongu. Hei nak kulong apa memang ubeh pelu amawa na, agak jauh nengu masih ulur lor lama pelu meyau, dah adik acang tepan puni di tujuh tersayang acang tujuh, pempuni di tujuh garo di jauh neng tabo garo di jawa masih agani adik cibi di jawa satu bicho ni rabe, di jawa tu apa bibian ni rabe, tapi me tepan kaca oleh rabe si de jauh be dia mesuwi doro jauh dia mesuka yang, elo di apa bibian di jauh neng perlu semua le sure amnya macaro. Jadi negu kerja apa no, amnya siapa lagi sih? Mesti mudah ku surang bagan di sana sura itu. Belum mesti mudah ku surang itu pertama mesti mua, mesti yang kani sih lari tapoli, jauhnya nanti tapoli yang ah, ani ni pasti ni je mesti u. Jauh zaman nanti zaman tetap ani ni dah, ada mesti u boh biasa nak, ada tapoh masau ni je, ane ada tapoh ani ni dah. Tapi begini lah, dah. Bukan terus masih buang tu jauh zaman masih buang sura. Begini masih buang sura. Pernah tak boleh sahaja amian ni, ajaran pelajar mana? Nampak kuat jalan balik tu. Di bukan terus hari hari tu sedang je. Pernah juga tak boleh ha. Naku dekat le sini ni ramah bu. Aku mah. Ada adik aje, adik kau juga kene. Awak sahaja nak cakap adik pempu lain lu dah. Lama masih agani, aku mah adik si lah. Negeri sini ni lejo, sini ni le sesura, bapa masih be. Aku mah cakap adik pempu lain lu dah. Lama masih agani, aku mah adik si lah. Lalu aku ajar apa lagi? Lama masih agani adik si lah. Betul mah biar macam betul macam cemune. Abi biar tu hari sura di. Masih muda aku surang bagan ini ciri kamu, pihbi pihde, jauh nangku songkuare, pihbi pihde, ni memang aku lelinya, pihnai bu, tayai udin nai bo, alway biar mesuaino, pihbi pihde jauh nangku songkuare, pihbi pihde ni memang tabo bagu, lelinya pihbu address lah, di pihbi pihde, si si de tayu tabo je, masih romu cop jamu bagu, sang pihbi cia, erau me pensong ciri lupa rawan, pensong ciri ni amale. Negeri yang sini ni lejo, sini ni lese, ni nejiaro mahupu. Aku mah masih agani, aku mah ada silare. Cang de cang piare, aju ada ane ne. Masih muncup jamu bagu sang baby jiara. Masih agani, aku mah ada silare. Cang de cang piare, aju ada ane ne. Masih do muncup jamu bagu sang baby jiro madalin. Pipi piade, sisi de tejo tapoh songkuade. Macam macam piade ni benda tapoh bagu lelinya piade nama bo. Dan yang bijoin, pipi piade sisi de tejo tapoh je. Ani sadoka anda dalak kanal aman tiji apa? Sisi de tejo tapoh soyo sonai mata. Macam macam piade ni benda tapoh bagu lelinya piade ti udin nama bo. No, ekajaro. Tahu masih bulu lepel, lu meyah dulu. Tahu, tahu sihir, tahu sihir itu sihir, sihir itu sihir. Tiada mesuwi oleh sokan yang meyah ubah. Masih agan si lari. Ajang ati jam siar, ajo ati amienne. Masih ramu cop jamu pakai sang baby tiada dulu. Ti ni le ati kunai kalle pipi pade. Sihir itu sihir, tahu pipi pade terca. Ati ati jenjen jenjen mawa macam. Masih agan ati si lari. Masih ramu jam menteri setas semio. Tinaya lebo, no tiri ni ama. Mesti agani ati sila ade, acang ati acang siari, acu ati amine. Mesti romu cobia mu bagu sang baby cima da. Pipi pade jono sungkua ade, pipi pade ni membagu lelinya pima. Di ni ama sone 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 sekalung tua raga. Mesti romu pima mati bene, masone ibu no. Mesti romu pima tinaya le, asyik mu sumbi da pje tua bare.
ဟုတ်ဆုံးဖို့အတွက်တည်တယ်အတိကိုပြန်ဆုံးတယ်ဆိုတဲ့သဘောတရားကမရှိတာပြတ်တာပဲတည်နိုင်တယ်လို့အတိကိုနိုင်ကလည်းထပ်မရှိမဲ့ထပ်ပြန်မဲ့ထပ်တည်ခြင်းအပြင်ဆုံးဖို့အတွက်ပဲတည်ပြီးအတိကိုပါပြန်ဆုံးတယ်ဆိုတဲ့အဉာဏ်ဖြစ်စေရမှာပါအချင်းပြပါပြီ